အလိုအားလုံးပဲမင်္ဂလာပါတက်တက်မီရီ channel ကနေជួសសួរပါတယ်ဒီ channel လေးကစိတ်ပိုင်းဆိုင်ရာအကြောင်းအရာလေးတွေကိုညွှန်ပြပေးနေတဲ့ channel ဖြစ်ပါတယ်ဒါကြောင့်စိတ်ပိုင်းဆိုင်ရာအကြောင်းအရာလေးတွေကိုစိတ်ဝင်စားတယ်ဆိုလို့ရှင်တော့ဒီ channel လေးကို subscribe လုပ်ထားလိုက်ပါနော်ဒီနေ့ဖတ်ပြမယ့်စာအုပ်လေးကတော့မီရီရေးသားထုတ်ဝေထားတဲ့စာအုပ်ဖြစ်တဲ့လူငယ်များထန်တို့ဆိုတဲ့စာအုပ်ပဲဖြစ်ပါတယ်ကဲစာလိုက်ကြရအောင်နော်တတိပိချက်ဤစာအုပ်သည်မူပိုင်ခွင့်ပိုင်ရှင်ရှိသောစာအုပ်ဖြစ်ပါသည်မူပိုင်ခွင့်ပိုင်ရှင်ထံမှခွင့်ပြုချက်ရယူပြီးမှသာတဆင့်ဖော်ပြရန်အတိပေးအပ်ပါသည်စာအုပ်အညွှန်းရေးသားရန်အတွက်ခွင့်ပြုချက်တောင်းရန်မလိုပါအမစာလူငယ်တွေရဲ့ဘဝဟာစိတ်ဖြစ်စီမှုအတော်လေးများပါတယ်ဘဝကိုကိုယ်တိုင်စတင်လျှောက်လှမ်းရတဲ့အချိန်အနာဂတ်ကိုကိုယ်တိုင်စတဲ့ဖန်တီးရတဲ့အချိန်အလုတ်အကိုင်းအချစ်ရည်ပေါင်းတင်းဆက်ဆက်ရည်တွေကတဆင့်မိမိရဲ့တည်ရှိမှုမိမိရဲ့တန်ဖိုးကိုစတဲ့ရှာဖွေရတဲ့အချိန်ဒီလိုအချိန်မှာဝေဝါးမှုတွေစိတ်သက်သာမှုတွေလမ်းပျောက်သလိုခံစားရမှုတွေဖြစ်ပေါ်လာတတ်လေရှိပါတယ်ကျမကိုယ်တိုင်ကလည်းကြော်ဖြတ်လာခဲ့ရသူတစ်ယောက်ဖြစ်တဲ့အလျောင်းကျမကြုံတွေ့ခဲ့ရတဲ့တွေ့အကြုံတွေ ကျမလိုအပ်နေတဲ့အချိန်မှာကြားသိလိုက်ရတဲ့စကားတွေ ကျမတင်ယူရရှိခဲ့တဲ့သင်ခန်းစာတွေ ဒါတွေကိုပြန်လည်မျှဝေခြင်းအားဖြင့်လူငယ်တွေကိုစိတ်ခွန်အားပေးလိုတဲ့ရည်ရွယ်ချက်နဲ့ဒီစာအုပ်ကိုရေးသားလိုက်တာပါ တခါတည်းမှာကျမတို့တွေဟာအများကြီးမလိုအပ်ပါဘူး စကားတခွန်းထဲနဲ့တင်လုံလောက်သွားပြီကျမတို့ကိုရှစ်ဆက်သွားစေနိုင်ပါတယ်တီစာအုပ်ရဲ့မာတိကကိုဖွင့်လိုက်ပါတင့်ကိုစိတ်ဝင်စားစေတဲ့ခေါင်းစဉ်ကိုတွေ့ရင်အဲ့ဒီစာမျက်နှာကိုဖွင့်ပြီးဖတ်ကြည့်ပါတင်လိုအပ်နေတဲ့စကားတခွန်းကအဲ့ဒီမှာရှိကောင်းရှိနေပါမယ်တက်တက်မေရီ Letter 1 Benia Ubrida တို့ချင်းရတူရေးမင်းအနေနဲ့အခုချိန်မှာရှစ်ဆက်ရမဲ့လမ်းအတွက်စန်တဝါဝါဖြစ်နေပြီးလမ်းပြောက်တလို့ခံစားနေရလားဒီလိုဖြစ်နေတာမင်းတယောက်တည်းမဟုတ်ပါဘူးငါလည်းလမ်းပြောက်တလို့ခံစားခဲ့ရဖူးတယ်ရှစ်ဆက်ရမဲ့လမ်းအတွက်စန်တဝါဝါဖြစ်ခဲ့ဖူးတယ်အဲ့ဒီချိန်မှာငါကိုရှစ်ဆက်ဖို့တွန်းအားပေးခဲ့တာကဒီပီနီယာဥပဒေတာလေးပေါ့ပီနီယာဥပဒေတာဆိုတာဘာလဲညဖက်တွေမှာကားမောင်းရဲ့ကားရဲ့ရှိမီကငါတို့ကိုပီနီယာလောက်အထိပဲမီးမောင်းထိုးပြနိုင်တာတဲ့ငါတို့က82မှရှိခရီကိုဆက်မြင်နိုင်မှာအလားတူပဲဘဝမှာလည်းဘသူကမှအနက်ကလန်းကိုရှင်းလင်းစွာကြုံမြင်ကြရတာမဟုတ်ပါဘူးကိုရှောက်မဲ့အနက်ကခရီလန်းကိုမြင်လာစေနိုင်မဲ့တခုထဲတော့နီးလန်းက80ဒူနီချင်ပါပဲမာတင်လူဒကင်းကလည်းဒီလိုမိတ်ဆို့ခဲ့ဘူးတယ် You don't have to see the whole staircase just take the first step လေကအောင်တစ်ခုလုံးကိုမြင်မြင်ဖို့မလိုဘူးပထမခြေလမ်းကိုလမ်းလိုက်ဖို့ပဲလိုတယ်ဒါကြောင့်ချက်ရတူရေမင်းအနေနဲ့လဲဟိုးအဝေးကြီးကိုဒွေးမိုက်မနေပဲအခုလက်ရှိအချိန်မှာကိုလှုပ်လှုပ်ရတာတွေကိုလှုပ်ဆရာရှိတာတွေကိုအရင်လှုပ်လိုက်စမ်းပါမင်းသားယုံယုံကြည်ကြည်နဲ့ရှေ့ကိုရဲတင်းစွာဆက်တိုးနေတွေ့တော့လမ်းကမပွင့်လာစရာအကြောင်းမရှိပါဘူးရှစ်ဆက်တိုးဖို့တွန့်ဆုတ်လာတိုင်းဒီပေးနေရဥပဒေတာလေးကိုတတိယလိုက်ပါနော်မင်းရဲ့မိတ်ဆွေတက်တက်မေရီ Letter 2အလုတ်ရဲ့တန်ဖိုးတို့ချစ်ရတူရေမင်းအနေနဲ့အခုချိန်မှာဘယ်အရာဘော်ကူမှစိတ်အားထက်တန်မှုမရှိဘူးဘာအလုံးမှမလုပ်ချင်ဘူးဖြစ်နေလားမင်းရဲ့ကောင်းထဲမှာလဲဒီလိုအတွေးမျိုးတွေမကြာခဏဖြစ်ပေါ်လာနေလေရှိလားတည်ရင်လဲဘာမှယူတွန်းလို့မရမယ်အတူတူဘာလို့စူးစမ်းပြီးရှာဖွေနေတော့မှလဲဆိုပြီးတော့ပေါ့တည်တော့အလုပ်တွေစူးစမ်းလောက်ကင်နေကြတဲ့သူတွေကတနေ့တည်ရမှာကိုမတိကြလို့လားတည်ရင်ဘာမှယူတော်လို့မရဘူးဆိုတာကို
မတိကျလို့ဒီလောက်ထိစူးစမ်းရှာဖွေနေကြတာလားငါတော့အဲ့လိုမထင်ပါဘူးကိုတိထားသူတို့တခြားသူတွေလည်းတိပေမှာပေါ့ဒါဆိုရင်တိတိလျက်နဲ့အလုပ်တွေကိုပါလို့အဲ့လောက်ထိစူးစမ်းလုပ်နေကြသေးတာလဲအသက်ရှင်တန်ဖို့အတွက်လားတစ်ထက်ပို့မယ်ထင်တယ်တတောင်တတနေနိုင်ဖို့အတွက်လားတစ်ထက်လည်းပို့မယ်ထင်တယ်အောင်မြင်ကြောကြားဖို့လားတိထက်မကဘူးလို့ထင်တယ်တကယ်လို့အသက်ရှင်တန်ဖို့တသောက်တသာနေနိုင်ဖို့အောင်မြင်ကြောကြားဖို့အတွက်ပဲဆိုရင်အောင်မြင်ချမ်းသာနေတဲ့သူတွေကဘဲကလာပြီးအလုပ်တွေလုပ်နေကြအောင်တော့မှလဲကပအချမ်းသာဆုံးစင်းမှဝင်နေတဲ့ပုပ်ပူတွေတော့အလုပ်တွေဆက်လုပ်နေကြတော့ပဲဆိုတော့ကိုငါတို့မြင်တွေ့နေကြရတာပဲလေအလုပ်ကတစ်ထက်လေးနဲ့တဲ့အရာတွေကိုဘေးနိုင်လို့ဖြစ်မှာပေါ့အလုတ်ကငါတို့ကိုဘာတွေဘေးနိုင်လို့လဲငါစဉ်းစားမိတော့ကတော့အလုတ်ကငါတို့ကိုကုကုကုပြန်ပြီးစိန်ခေါ်စီတယ်ကုကုကုထိုးဖောက်ကြော်လွှားစီတယ်ကုကုကုပြန်စိန်ခေါ်ရတာတွေကုကုကုထိုးဖောက်ကြော်လွှားရတာတွေကငါတို့ကိုတတတတဖြစ်တဲ့ရေလို့တော့မခံစားရစီပါဘူးဒါပေမဲ့ဒါကိုစဉ်းစားကြည့်ပါတကယ်လို့ကိုယ့်ရဲ့လုံနိုင်စွမ်းအပေါ်မှာကိုပြန်ပြီးစိန်ခေါ်နိုင်တယ်ကိုကုကုထိုးဖောက်ကြော်လွားအောင်လှုပ်ဆောင်နိုင်တယ်ဆိုရင်ငါတို့ရဲ့ကိုကုကုယုံကြည်မှုကပိုတိုးလာမယ်ပြီးတော့အလောက်ကတစ်ဆင့်တန်ဖိုးတွေဖန်တီးလာနိုင်မယ်အဲ့ဒီကနေတခြားအကျိုးကျေးဇူးတွေလည်းအများကြီးဆက်ဖြစ်လာမှာဒါကလည်းအောင်မြင်လာလေအလုပ်တွေကိုပိုလုပ်ချင်လာရတဲ့အကြောင်းရင်းဖြစ်မဲ့ထင်တယ်။ငါကတော့အလုပ်ကိုဘလို့မြင်လဲဆိုတော့ငါတို့ကိုမတည်ခင်မှာအကောင်းဆုံးရှင်သန်သွားစေနိုင်တဲ့ကြားခံနဲ့လို့ပဲမြင်မိတယ်။ဒါကြောင့်အလုပ်လုပ်ရတာကိုငါသဘောကျတယ်။ကိုကုကိုပြန်စင်ခေါ်ရတဲ့အခါထိုးဖောက်ကြော်လွှားရတဲ့အခါတွေမှာဆိုရင်စိတ်တွင်ရုန်းကန်ရမှုတွေတော့ရှိတာပေါ့။ဒါပေမဲ့ဒါတွေကပဲငါကိုပူကောင်းတဲ့ငါဖြစ်လာစေခဲ့တာပဲလေချင်းရတူရဲ့မင်းရဲ့အထဲမှာလဲပူကောင်းတဲ့မင်းရှိနေပါတယ်သူ့ကိုပေါ်ထွက်လာခွင့်ပေးလိုက်ပါမင်းမှာလုံနိုင်စွမ်းတွေဖန်တီးနိုင်စွမ်းတွေရှိပါတယ်တနေ့မှာတေးရမယ့်အတူတူမတေးခင်မှာအလုပ်တွေလုပ်ခြင်းအားဖြင့်တန်ဖိုးတွေအများကြီးဖန်တီးပြီးအကောင်းဆုံးရှင်တန်ခဲ့ကြရအောင်လေမင်းရဲ့မိတ်ဆွေတသက်မေရီလက်တာ3ကွန်ဖော့ဆောင်ရဲ့အန်ဒီယေတို့ချစ်ရသူကြီးလူအတော်များများဟာဘဝမှာဒီလိုခံစားချက်မျိုးဖြစ်ပေါ်လာတတ်တယ်နေတိုင်းတူညီတဲ့လူတွေနဲ့တွေ့နေရတယ်တူညီတဲ့စကားတွေပြောနေရတယ်တူညီတဲ့အလုပ်တွေလုပ်နေရတယ်ကြာလာတော့ပြင်းရစ်လာတယ်စိတ်ဝင်စားမှုညှော်နေလာတယ်အရာအားလုံးကကောင်းမွန်အဆင်ပြေနေပြီမဲ့ဘဝအပေါ်မှာစိတ်အားထက်တန်မှုမရှိဘူးဖြစ်လာတယ်ဘာပဲလှုပ်လှုပ်တက်တက်ကြွကြွမရှိဘူးဒီလိုဖြစ်နေပြီဆိုရင်ငါတို့ဟာ comfort zone လို့ခေါ်တဲ့တက်တောင့်တက်တာဖြစ်စေတဲ့ zone မှာကြာရောက်နေပါပြီဒီ zone မှာကြာရောက်နေပြီဆိုရင်ရက်တက်နေခြင်းကငါတို့ရဲ့ပုံမှန်အနေအထားတရက်လို့ဖြစ်နေပြီပြောင်းလဲမှုတွေလှုပ်ချင်စိတ်မရှိဘူးနှိမ့်ဆသူဝအလုပ်တွေကကိုယ့်ရဲ့စိတ်အားထက်တန်မှုကိုတိုက်စားနေပြီတဖြည်းဖြည်းနဲ့လေးလံထိုင်မိုင်းလာတယ်တတောင့်တတောင့်ဆုံးမှရှိနေပြီဆိုရင်ငါတို့တွေဟာရောင်ရဲတင်းတိမ်လွယ်လာကြတယ်ဘာစိတ်ဖြစ်စီမှုမှမလိုချင်ဘူးဘာစိုးရိမ်ပူပန်မှုမှမရှိချင်ကြဘူးတချို့ကပြောတယ်လူအတော်များများဟာအသက်ငယ်ငယ်ရွယ်ရွယ်နဲ့ဦးနေကြပြီတဲ့ဆိုလိုချင်တာကတော့လူအများစုဟာတက်တောင့်တက်တာဖြစ်စေတဲ့မိစ္ဆသူဝအလုံးမှာပဲဂိမ်းအောင်နေတာကြာလာတော့အသက်အစမ်းတွေအပေါ်မှာစိတ်ဝင်စားမှုမရှိတော့ဘူးစိတ်ကူးအိမ်မက်တွေမရှိတော့ဘူးကိုယ့်ရဲ့လုံနိုင်ရေးရှိမှုတွေအလားအလာရှိမှုတွေကိုစူးစမ်းလို့စိတ်မရှိတော့ဘူးဒီလိုပုံပြင်လေးတစ်ပုဒ်ရှိတယ်ဖားတကောင်ကိုပွက်ပွက်ဆူနေတဲ့ရင်းနှွေးအိုးထဲကိုပြစ်ထက်လိုက်မယ်ဆိုရင်ဖားဟာချက်ချင်းက
không thua là bà đấy đấy. Đa bì mẹ, dì nguy nguy lì thế mà bè, thế thà lại mẹ xù yên. Phá hà, tất tăng tất tăng xì đề lộ khăn xa nhà đề ở đây. Ô thế mà bè, xa nì nì bà đấy. Bì mà, à bù chèng gù, tì phì phì, miên tình tòa mẹ. Dì nguy yên, à bù chèng gà, xếp mẹ tì gửi gù, yào là đà rong. Phá hà, dì nguy thế mà, xa nì nì đông bè đấy. Dì yê à bù chèng, miên tên là rà nè anh nhá. Phá hà, bố bù bì, á yên chê nè là đếm. Yên nguy yè à bù chèng gà, gố xe tì gửi gà nì, tì à tì gửi gù, yào tòa đè à khá mà. Phá hà, ảnh đì yè gà nì, yông trần nài xoè, mì xì rò bà bù. Bò bò xù là đè, dì thè mà bè. Đi phì phì nè, ạ tật xông xông tòa bà lì đò đè. Đi bông biên lì gà, ngà rô gù, bà bió bà nì đà lè. Tất tông tất tà xông gà, ngà rô gù, tất tông tất tà phì xì bì mè. Bùa nè bà tà bì, à mà khen chè mà bì nài bà bù. Đà à bì, ngà rô gù, nguy thuê xoà, tà lại nài đè. Đà chào, xin tên nì đuôi đò, cú cú cú, xin khó mô ạ tịt rì. Bán tài ạ tịt rì, tâm mẹ bì nì à mà phía bì, tất tông tất tà xông gà nì, mà phía không thuê nì à mà phía đè. Đà mà, cú yè ạ lâu lâu nài đè, xoán yì rì, bà tà nà phía xế nài đè, xoán yì rì gà, xin xe mẹ phía, đô tà là mà phía bì, bó hoa ạ bò mà, nhò linh chạ rì, yì chè mù rì, bù xì là mà phía đè. Tao đà Spencer Johnson dì đà thà đè, Who Move My Cheese. Ngā tēng kē gu bidu shē lai lē su dē sā o mā, hi lū sā gā tkōn shī dē. Bā wā hā, bē du bē wā yē a lū sāntā a liao, tītī nī mā mā hō bā bū. Piao lē mū hā, a chē mū yu jā yau lā nāi bā dē. Tā bī mē, piao lē mū gu a piu tbō sāo sā, yīn sāi mē su yē, piao lē mū hā, tēng gu, bō mō gāo mūn dē tēng kē gu, dui shī sī bā lē mē. Bā wā hā, nā gu gā rē gā tī ngī nī rā mā hō bā bū. Cô gà, xài chí tình hình ngô chúi nì lục chứ xì. Đã chá tù gù, áp chất tình nhí thoa nì lục chứ xì. Đà mà mà hâu, cô gù bây lòng bì, Amandia gà nì thấp dì nì lục chứ xì. Bố hoa yè bèo lè mù rì gà, sắp chân nì ông mà bà bè. Đà khu thè đò Amandia gà, ngà đô đà rì hà, bèo lè mù mì xì đè nì ạ thà ông mà, ẩm nhé xin đà nì nài mà mà hâu bú xù đè ạ chà bà bè. Đi lù xù mà rò, biao lê mù cha yao la mẹ yẹ gu, sao nì mẹ sa, gu gu đai gà sa bì, biao lê mù gu, sa đình lai đà gà, bù mà gong bì bù la. Tất tà sông gà nì, lén thay chén su đà, gu bù wà gu, a khu chè chén, a lâu sông biao lê bia yà mẹ su đà mù, mà hô bà bù. Gu nây xin lâu nì cha a lâu đùi ạp yên, gu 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 xin khó mù ạ tịt đùi, bán tài ạ tịt đùi, tâm mẹ bì đà mù. Tên yu lê la mù đùi, lâu sông đà mù. Tên yêu lê là thả ra rùi gù, lết rùi ở đông cha ra mưu. À xa xì đà rùi gù, lâu sông chén gà lê, gù gù gù, tất tông tất tà sông thè, lâu hoa mà cha nhau tỏa ông, lâu sông bí nì đà rùi bà bè. Chê à rùi yì, ngà rùi yè ông nào gà, tù lết khẳng yà xì nì cha, à chạc lết rùi thè cho lùm bì, à chạc à lết tít rùi, lết khẳng yà đê à khá mà xù yên, à xa bà rùi mà bài mà, nghen xè mù rùi, xì là tất đê. Xa mà lâu chân đò đê xì rùi, chết là tất đê. Đà hà, ngà râu ông nào yè, bông mạng, tông kiện tâm mù bà. Đi lù gà là mà xù yè, anh ấy nghe á sai thô phù đọ lù bà mê, xuế xì phù đọ lù bà mê. Lẹ mì xò bè, xà lâu tòa phù đọ lù bà mê. Ông nào gà, chân tà yà là bì xù yè, tây bì, á sai thô xìa mù lù rò bà bù. Đi lù ní á phía nè, ngà râu yè, tất tông tất tà xong yè, nè nà mê gù, mập yè, chè thuyền bì đoà lù yà bà đê. Kè, chè hà đù yè. Cô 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 tất tông tất tà xông mà nì nì đà chào là bì lộ khăn xa mì yè phá kì lì yè bông bình cô tất đi yà lại bà nó tất tông tất tà xông gà ngà đô cô nguy thuê xoa tất lại nài bà đê mì yè mì xùi tất tà mì rì Letter 4 A tây bè xì đè bò à cô phò xong nài xì mẹ xây nì đà bò thà chào yè Đô Chia đủ yê, đi nây đó, ở đây bè xì đẹp bóa gù, phó sông la xì nài mẹp, xây nì tà bò thà chào yê cháu, mình gù nhà vui bì chân bà rè. Đà gù, yêu sư khe đẹp đủ gà rò, Victor Frank lô khó rè, xây bì nhà xin chì bò. Victor Frank yê cháu gù, mình gà thù chà rè xù đè xà ông mà, ngà phó bia khe phù đè. Đi nì à mà lè,
ချက်ပြီးအကျဉ်းချုပ်ဖော်ပြပါမယ်ဗစ်တာဖရန့်ခာဂျူးလူမျိုးတယောက်ပါလူရကဘာစစ်တုံးကနာစီတွေရဲ့ဖန်စီငင်းပန်းတပ်ဖြတ်မှုတွေကြောင့်ဗစ်တာဖရန့်ဟာဖာခင်မိခင်အကိုနဲ့စနီးတဲ့တို့ကိုဆုံးရှုံးလိုက်ရတယ်သူတို့မိသားစုမှာအသက်ရှင်လျက်ကြံရစ်ခဲ့သူဆိုလို့သူနဲ့သူညီမပဲရှိပါတယ်မင်းစဉ်းစားကြည့်ပါဗစ်တာဖရန့်ဟာနာစီတပ်သားတွေရဲ့နှိပ်စက်ငင်းပန်းမှုကိုနနစ်ကြောခံခဲ့ရတယ်အချင်းစခန်းကနေလွတ်မြောက်လာခဲ့ပြန်တော့လဲသူချစ်ခင်ရတဲ့မိသားစုဝင်တွေကမရှိတော့ဘူးဒီလိုအခြေအနေမျိုးနဲ့သာကြုံရရင်မင်းကဘလို့ဖြစ်မလဲတော့မသိဘူးငါသားစုစိတ်သက်ချုံချုံကျသွားပြီးဘဝအပေါ်မှာလက်လျှော့လိုက်မိမယ်ထင်တယ်ဒါပေမဲ့ဗစ်တာဖရန့်ကတော့ပြိုလဲမသွားတဲ့အပြင်စိတ်သက်ပိုင်းဆိုင်ရာမှာပူပြီးအားကောင်းလာခဲ့တယ်ဘဝကသူ့မှာရှိတဲ့အရာအလုံးကိုလူယူသွားပြီးသူ့ဘဝကိုအတိတ်ပဲမဲ့သွားအောင်လှုပ်ဆောင်လိုက်ပေမဲ့အတိတ်ပဲမဲ့တဲ့ဘဝကိုအတိတ်ပဲပြန်ရှိလာအောင်သူပြန်လှုပ်ဆောင်တယ်သူ့ရဲ့ခံယူချက်ကတော့ရိုးရှင်းတယ်ဘဝရဲ့အနက်အတိတ်ပဲဆိုတာကိုယ်တိုင်ဖွင့်ဆိုရမယ်လို့သူခံယူထားတယ်သူ့ရဲ့ခံယူချက်ကရိုးရှင်းတယ်ဘဝရဲ့အနက်အတိတ်ပဲဆိုတာကိုယ်တိုင်ဖွင့်ဆိုရမယ်လို့သူခံယူထားတယ်ဒါကြောင့်သူ့ကိုယ်သူဒါမကဘဝအပေါ်မှာညောလင်းချက်မဲ့နေတဲ့သူမြောက်များစွာကိုပါအတိတ်ပဲရှိရှိရှင်းတန်းလာနိုင်အောင်ကူညီပေးနိုင်တဲ့သူတယောက်ဖြစ်လာခဲ့ပါတယ်အတိတ်ပဲရှိတဲ့ဘဝကိုဖော်ဆောင်နိုင်စေမဲ့စိတ်နေသဘောထား6ရက်တွေကတော့1 self awareness မိမိကိုယ်ကိုသတိရှိမှုသိရှိမှု self awareness ရှိဖို့ဘာကြောင့်လိုအပ်လဲဘာဖြစ်လို့လဲဆိုတော့ self awareness မရှိတဲ့သူတယောက်ဟာကိုယ့်ရဲ့အာသာချက်အားနည်းချက်တွေကိုတိမပြုတ်မိဘူးကိုကြုံတွေ့နေရတဲ့အခြေအနေကိုမသိဘူးကိုပါတွေ့လှုပ်လှုပ်ရလဲဆိုတာကိုမသိဘူး self awareness မရှိတဲ့သူတယောက်ဟာကိုအတွေးနဲ့စိတ်ခံစားချက်တွေထဲကိုအလွယ်တကူကြာရောက်သွားနိုင်တယ်ပြင်ပရဲ့လွမ်းမိုးမှုကိုအလွယ်တကူခံရနိုင်တယ် self awareness ရှိလာရင်တော့ကိုကိုကိုရောအခြေအနေတွေကိုပါတိပြုတ်မိနိုင်စွမ်းရှိလာမှာဖြစ်ပြီးပိုကောင်းတဲ့ရွေးချယ်မှုတွေဆုံးဖြတ်ချက်တွေကိုချက်မှတ်လာနိုင်မှာဖြစ်တယ် self awareness မှာ internal self awareness နဲ့ external self awareness ဆိုပြီးတော့ရှိပါတယ် internal self awareness ဆိုတာကတော့ကိုယ့်အကြောင်းကိုသိတဲ့အပိုင်းပေါ့ external self awareness ဆိုတာကတော့အပြင်ကလူတွေကိုယ့်ကိုဘယ်လိုမြင်လဲဆိုတာကိုသိရှိတဲ့အပိုင်းပေါ့ internal self awareness ရောexternal self awareness ပါနေနေတဲ့အချိန်မှာဆိုရင်ငါတို့ဟာစိတ်ကားလို့ခေါ်တဲ့ရှာဖွေနေစဲအစ်စ်မှာပဲရှိနေပါလိမ့်မယ် internal self awareness နေပြီး external self awareness မြင်တယ်ဆိုရင်ငါတို့ဟာတခြားလူရဲ့အကြိုက်ကိုလိုက်ဆောင်တတ်လိရှိတဲ့ဖရီစာလို့ခေါ်တဲ့လူရှင်တော်လို့လူစားမျိုးမှပါနေလိမ့်မယ် internal self awareness မြင်ပြီး external self awareness နေတယ်ဆိုရင်ငါတို့ဟာကိုကိုကိုပဲစမ်းစစ်လွန်နေတတ်ပြီးတခြားသူရဲ့အမြင်မှာကိုကဘလို့ရှိလဲဆိုတာကိုအတိပြုမိနံစွမ်းနဲတဲ့ introspector ထဲမှာပါဝင်နေပါတယ် internal self awareness ရော external self awareness ပါမြင်တယ်ဆိုရင်တော့ aware လို့ခေါ်တဲ့တတိနဲ့အတိရှိသူဖြစ်လာပါပြီကဲချစ်ရသူရေတာကိုကြည့်ပြီးမင်းကိုမင်းရောပဲအထဲမှာပါနေတယ်လို့မြင်မိလေငါကတော့အရင်တုန်းကဆိုတခြားလူတွေရဲ့အမြင်ကိုပဲတအားကြီးစိုက်နေတတ်တဲ့ဖရီစာဆိုတဲ့လူရှင်တော်ထဲမှာပါခဲ့တယ်အခုတော့ introspectors ကိုကိုကိုစမ်းစစ်လေးရှိသူထဲမှာပါဝင်နေပြီး aware တတိနဲ့သိရှိသူအဆင့်ကိုရောက်ရှိနိုင်ဖို့ကြိုးစားနေတယ်ပေါ့ဒါဆိုရင် self awareness ကိုအားကောင်းလာအောင်ဘလို့လှုပ်ဆောင်ရမလဲကိုယ့်ရဲ့အာသာချက်တွေအားနည်းချက်တွေကိုချရည်ကြည့်ပါပြီးရင်ကိုနဲ့ရင်းနှီးခင်မင်တဲ့လူကြီးသူမတွေဆရာသမားတွေတငယ်ချင်းတွေကိုသူတို့မြင်မိတဲ့ကိုယ့်ရဲ့အာသာချက်တွေအားနည်းချက်တွေကဘာတွေရှိလဲဆိုတာကိုမေးကြည့်ပါကိုကိုကိုမြင်တဲ့အမြင်နဲ့တခြားလူတွေကိုကိုမြင်နေတဲ့အမြင်ကကံ့ညီမှုရှိလား၊ကွဲလွဲမှုတွေရှိလားဆိုတာကိုနိုင်ရှင်ကြည့်ပါ
ကိုယ့်ရဲ့အတွေးတွေစိတ်ခံစားချက်တွေကိုပိုမိုသတိပြုမိလာနိုင်အောင်ကိုကိုကိုမကြခဏစမ်းစစ်ကြည့်ပါစိတ်ပိုင်းဆိုင်ရာစာအုပ်တွေဖတ်ခြင်း psycho desk စိတ်ပိုင်းဆိုင်ရာမေးခွန်းတွေဖြေဆိုကြည့်ခြင်းတွေလောက်ဆောင်ပါဒီအလစ်အချက်လေးတွေကကိုယ့်ရဲ့ self awareness ကိုပိုမိုအားကောင်းလာအောင်လောက်ဆောင်ပေးနိုင်ပါတယ် self awareness ပိုမိုအားကောင်းလာတာနဲ့အမျှကိုယ့်ရဲ့စိတ်ကလည်းပိုမိုတည်ကြည်လာတယ်ဆိုတာကိုမြင်တွေ့လာရပါလိမ့်မယ်လွတ်လပ်မှုနဲ့တာဝန်ယူမှုဗစ်တာဖရန့်ခ်ပြောခဲ့ဖူးတဲ့နာမည်ကြီးစကားတစ်ခုရှိတယ် Everything can be taken from a man but one thing the lust of the human freedoms to choose one's attitude in any given set of circumstances to choose one's own way ဗစ်တာဖရန့်ခ်လူတယောက်ထံမှာအရာအားလုံးကိုလူယူနိုင်တော်လဲထိုသူဤစစ်မှန်သောလွတ်လပ်မှုကိုလူယူနိုင်မည်မဟုတ်ပေ။ဤသည်ကမိတို့တော်အခြေအနေမျိုးကိုရောက်သွားစေကမူထိုအခြေအနေကိုမိတို့ပြန်လည်တုံ့ပြန်မည်နည်းဟုတော်ထိုသူဤစိတ်နှင့်တဘောထားပင်သည်ဗစ်တာဖရန့်ခ်ဗစ်တာဖရန့်ခ်ရဲ့ခံယူချက်ကဘလို့ရှိလဲဆိုတော့လူတိုင်းမှာစစ်မှန်တဲ့လွတ်လပ်မှုဆိုတာရှိတယ်။အဲ့ဒီလွတ်လပ်မှုကိုဘသူကမှကိုယ်စီကနေလူယူသွားလို့မရဘူးအဲ့ဒါကတော့ဘလို့အခြေအနေမျိုးကိုပဲရောက်သွားပါစီအဲ့ဒီအခြေအနေကိုကိုဘလို့ပြန်တုံ့ပြန်မလဲဆိုတော့ကိုရဲ့စိတ်နေသဘောထားပါပဲချက်အတူရေရက်လက်ကဖြစ်ရက်အပေါ်မှာမူတည်ပြီးဖြစ်တည်လာတာမဟုတ်ပါဘူးရက်လက်ကဖြစ်ရက်အပေါ်မှာကိုဘလို့တုံ့ပြန်မလဲဆိုတော့အပေါ်မှာမူတည်ပြီးဖြစ်လာတာပါဒါကြောင့်ဘလို့အခြေအနေမျိုးကိုပဲရောက်သွားပါစေကို့မှာလွတ်လပ်တဲ့ရွေးချယ်မှုရှိတယ်ဆိုတာကိုမမိတ်လိုက်ပါနဲ့ကို့ရဲ့ရွေးချယ်မှုကပဲနောက်ဆက်ဖြစ်လာမယ့်အကျိုးဆက်ကိုဆုံးဖြတ်ပေးသွားမှာပါလွတ်လပ်မှုနဲ့အတူတွဲပါလာတာကတော့တာဝန်ယူမှုပါပဲလူတွေကလွတ်လပ်မှုကိုလိုချင်ကြပေမဲ့ကို့ရွေးချယ်မှုကနေဖြစ်ပေါ်လာတဲ့အကျိုးဆက်ကိုတော့တာဝန်မယူချင်ကြဘူးတာဝန်ယူတော်ဝန်ခံရမှာကိုကြောက်တဲ့အထွက်ကြောင့်ရွေးချယ်မှုတွေမလုပ်ရဲချဘူးကိုရွေးချယ်နိုင်တဲ့လမ်းကမားသွားရင်ကိုတော်ဝန်မယူနိုင်မှာကိုစိုးရိမ်ပြီးတခြားလူရွေးပေးတဲ့လမ်းကိုပဲလက်ခံလိုက်တတ်တယ်အဲ့ဒီလမ်းကိုကိုတဘောမကျဘူးဆိုရင်တောင်မှပေါ့အ ਨੇ ဆုံးတော့နောက်နောက်မှတခုခုဖြစ်လာရင်ကိုရွေးချယ်မှုအပေါ်ကိုတော်ဝန်ယူစရာမလိုပဲဒီလိုဖြစ်ရချင်းဟာဘသူဘဲဝကြောင့်ပါဆိုပြီးအပြစ်ဆိုလို့ရသည်တည်းလေချဲရတူရေတာဝန်ယူရမှာကိုကြောက်ချင်းကငါတို့ရဲ့ရွေးချယ်နိုင်ခွင့်နဲ့ပဲကိုကျင်းသွားစေပါတယ်ဘဝကိုသူများစီမံရအတိုင်းပဲရေလိုက်ငါလိုက်နေထိုင်သွားမဲ့စိတ်ကိုဖြစ်လာစေနိုင်တယ်ဒါကြောင့်တာဝန်ယူတာဝန်ခံတဲ့စိတ်ကိုလက်ကျင့်ပြောထောင်ပေးပါကိုခံစားချက်ကိုကိုတာဝန်ယူတဲ့သူဖြစ်အောင်ကိုရွေးချယ်မှုကိုကိုတာဝန်ယူတဲ့သူဖြစ်အောင်ကိုယ်ဘဝကိုကိုယ်တာဝန်ယူတဲ့သူဖြစ်အောင်လှုပ်ဆောင်ပါတခြားသူပြောလို့ငါလှုပ်ရတာဆိုတဲ့စကားအတုံးအနုံထက်ငါလှုပ်ဆောင်ချက်တိုင်းငါရွေးချယ်မှုတိုင်းကိုငါတာဝန်ယူတယ်ဆိုတဲ့စကားကိုပြောရတဲ့သူဖြစ်အောင်လှုပ်ဆောင်ပါကိုရွေးချယ်မှုတိုင်းအတွက်ကိုတာဝန်ယူလာနိုင်တာနဲ့အမျှငါတို့မှလွတ်လပ်မှုတွေပုံမှုများလာမယ်ကိုဘဝကလည်းအတိတ်ပဲပူပူရှိလာပါလိမ့်မယ်3မိမိရဲ့ယက်တိမှုကိုရှာဖွေခြင်းနဲ့အတိတ်ပဲရှိတဲ့ပေါင်းတင်ဆက်ဆံရေးကိုပြီးဆောင်ခြင်းချရတူရေငါတို့ရဲ့ဘဝကိုရုပ်ရှင်ကားတကားလို့နောက်ပြန်ရစ်ချင်မယ်ဆိုရင်ငါတို့ကြုံတွေ့ခဲ့ရတဲ့ဖြစ်ရတွေကအများကြီးပါပဲနော်ပျော်ရွှင်ရတဲ့ဖြစ်ရတွေရှိတယ်လို့နာကျင်ရတဲ့ဖြစ်ရတွေလည်းရှိတယ်ကောင်းမွန်တဲ့ဖြစ်ရမျိုးရက်တန့်ထားလိုက်ခြင်းတည်းဆိုပြီးလှုပ်လှုပ်မရတလို့ကိုယ်ရင်မဆိုင်ချင်တဲ့ဖြစ်ရမှုကြော်လိုက်ချင်တယ်လို့လည်းလုံးလုံးမရပါဘူးငါတို့အားလုံးကစီးစင်းလှုပ်ခတ်နေတဲ့ဘဝရဲ့လိုင်းလုံးချမ်းမှာကို့ရက်တီမှုကိုကိုကိုတိုင်မပြတ်ရှာဖွေနေကြရတာတွေပါပဲရက်တီမှုရှိနေမှာငါတို့ဟာဘဝလိုင်းလုံးမှာစီးမျောမပါသွားမှလीမိမိရဲ့ရက်တီမှုကိုရှာဖွေနေတဲ့တစ်ချိန်ထဲမှာအသိပဲရှိတဲ့ဘောင်းတင်ဆက်ဆက်ရေးကိုလည်းတိဆောက်ရမှာဖြစ်တဲ့ချင်ရူကြီးဒီလူဘဝကိုဖြတ်တန်းနေတဲ့အချိန်မှာငါတို့ရဲ့ဘဝကိုပိုပြီးအသိပဲရှိလာအောင်
လှုပ်ဆောင်ပေးတဲ့အရာတွေထဲမှာအသိပဲရှိတဲ့ဘောင်းတင်းဆက်ဆံရေးတွေလည်းပါပါတယ်ဒီမှာသတိပြုရမယ့်အချက်တစ်ချက်ကတော့အပေါင်းအသင်းများတိုင်းအသိပဲရှိတဲ့ဘောင်းတင်းဆက်ဆံရေးဖြစ်ချင်မှဖြစ်ပါမယ်မနုဿပေဒပညာရှင်တယောက်ဖြစ်တဲ့ Robin Dunbar ကလူတွေရဲ့ဘောင်းတင်းဆက်ဆံရေးနဲ့ပတ်သက်ပြီးစမ်းစစ်မှုတစ်ရက်ပြုကြည့်ဖူးတယ်လူတယောက်ဟာအကျိုးရှိတဲ့ဘောင်းတင်းဆက်ဆံရေးကိုအများဆုံးလူအယောက်150နဲ့ပဲဒီစောင့်နိုင်တာတဲ့တိထက်များသွားလေအချင်းချင်းကြားမှရှိတဲ့ဆက်ဆံရေးကပေါ့သွားလေပါပဲတဲ့ Robin Dunbar ရဲ့အိလာသုံးသက်ချက်အရာလူတယောက်မှာအရင်နီးဆုံးမိတ်ဆွေက3ယောက်ကနေ5ယောက်လောက်ပဲရှိတယ်ဒါတွေကကိုယ့်ရဲ့အကောင်းဆုံးမိတ်ဆွေတွေပေါ့မိတ်ဆွေကောင်းက12ယောက်ကနေ15ယောက်လောက်အထိပဲရှိတယ်ဒီလူတွေရဲ့ဆုံးပါသွားမှုဟာကိုကိုနာကျင်မှုတွေဖြစ်စေတယ်။တာမန်မိတ်ဆွေက50ဝန်းကျင်လောက်ရှိပြီးအချင်းချင်းကတယောက်ကိုတယောက်ရံဖန်ရံခါတတိယလေးရှိတယ်။ကျန်တာတွေကတော့ဒီအတိုင်းတယောက်ကိုတယောက်တိတယ်ဆိုတဲ့အစင်မှာပဲရှိကြတဲ့သူတွေပေါ့။အချင်းချင်းစကားသိပ်ပြောလို့မရှိဘူး။ဒါမှမဟုတ်လုံးဝအဆက်အသွယ်မရှိကြတော့ဘူး။ဒါကြောင့်အကျိုးမရှိတဲ့ဘောင်းတင်းဆက်ဆံရေးတွေအပေါ်မှာအချင်းဖြုံးတီးတာထက်ဆိုင်ရင်ကို့အချိုးကိုလိုလားတဲ့သူကို့ကိုတကယ်ချစ်ခင်တဲ့သူတွေနဲ့အတိတ်ပဲရှိတဲ့ပေါင်းတင်ဆက်ဆံရေးတွေအီဆောက်ချင်းကတာကို့ဘဝကိုတာ၍အတိတ်ပဲရှိလာစေနိုင်ပါတယ်၄ဘဝအတိတ်ပဲမိမိရဲ့တန်ဖိုးနဲ့ရှင်သန်နေရတဲ့ရည်ရွယ်ချက်တွေကိုရှာဖွေခြင်းဘဝရဲ့အတိတ်ပဲကဘာလဲလို့မင်းငါကိုမေးလာရင်စာရွက်အလွတ်တရွက်ပဲငါမင်းကိုပြန်ပေးပါလိမ့်မယ်ဆိုလိုချင်တာကတော့ကို့ဘဝရဲ့အသိပဲကိုကိုတိုင်တမန်ရမှာပါအတွေးအခေါ်ပညာရှင်တယောက်ပြောခဲ့ဖို့တဲ့စကားတခွန်းရှိတယ်အဲ့ဒါကတော့ဘဝဆိုတာဘာမှအသိပဲမရှိဘူးအဲ့ဒါကိုလက်ခံလိုက်ရင်ကို့ဘဝမှာအသိပဲတွေအများကြီးဖန်တီးလာနိုင်မှာပါတဲ့ဒီစကားကစဉ်းစားကြည့်လေနည်းနည်းလေးပါပဲချရသူရေမင်းရဲ့ဘဝကိုအသိပဲရှိလာအောင်အတိတ်ကလှုပ်ဆောင်ပေးနိုင်မဲ့သူကမင်းကိုတိုင်ပါပဲမင်းဘဝရဲ့အသိပဲကိုမင်းကိုတိုင်ပဲသတ်မှတ်ပေးရမှာပါနော်မိမိရဲ့တန်ဖိုးချရသူရဲ့မင်းရဲ့တန်ဖိုးကိုဘာတွေနဲ့တိုင်းတာနေမိလဲငွေကြေးနဲ့လားပညာအရေးအချင်းနဲ့လားအလုပ်နဲ့လားရာထူးကုန်ပကာတနာတွေနဲ့လားကောင်းမွန်တဲ့ကိုကျင့်တရားတွေနဲ့လားဒါဆိုရင်ငွေကြေးမရှိတဲ့သူတွေကတန်ဖိုးမရှိတော့ဘူးလားပညာအရေးအချင်းနဲတဲ့သူတွေကတန်ဖိုးမရှိတော့ဘူးလားအလုပ်မလုပ်နိုင်တဲ့သူတွေကတန်ဖိုးမရှိတော့ဘူးလားရာထူးနှိမ့်တဲ့သူတွေကတန်ဖိုးမရှိတော့ဘူးလားကောင်းမွန်တဲ့ကိုကျင့်တရားမရှိတဲ့သူတွေကတန်ဖိုးမရှိတော့ဘူးလားအရင်ကဆိုငါ့ကငါအလုပ်တွေနဲ့တန်ဖိုးဖြတ်လိရှိတယ်ငါရဲ့တန်ဖိုးကငါလုပ်နိုင်တဲ့အလုပ်တွေအပေါ်မှာငူတည်နေတယ်ပေါ့အလုပ်ပြီးမြောက်တဲ့အခါကောင်းမွန်တဲ့ရလက်တွေရလာတဲ့အခါမျိုးမှဆိုရင်ငါကငါတန်ဖိုးရှိလာတယ်လို့ခံစားရတယ်။ကိုတက်မှတ်ထားတဲ့အတိုင်းအလောက်မပြေးနိုင်တဲ့အခါမျိုးတွေမှဆိုရင်ကိုကိုကိုသဘောမကျတော့ဘူး။စိတ်တွေပူလောင်နေတတ်တယ်။ကိုတန်ဖိုးရော့ချသွားသလိုခံစားရတယ်။ဒီလိုတွေဖြစ်ပတ်များလာတော့စဉ်းစားလာတယ်။ငါတန်ဖိုးကဘာလို့အလောက်ထိရင်းရင်လွယ်နေတာလဲဆိုပြီးတော့ပေါ့။အလောက်နဲ့ကိုကိုကိုတန်ဖိုးချက်နေတာရောမန္တလာဆိုပြီးတော့ပေါ့ချင်းရသူရေတကယ်တမ်းတော့ငါတို့ရဲ့တီးရှိနေမှုကတန်ဖိုးဖြတ်လို့မရတဲ့တန်ဖိုးတစ်ခုပါပဲငါတို့ရဲ့စစ်မှန်တဲ့တန်ဖိုးကငါတို့အထဲမှာရှိနေပါတယ်ကိုယ့်ရဲ့တန်ဖိုးကိုကိုယ့်ရဲ့တီးရှိမှုအပေါ်မှာတီးဆောက်ထားနိုင်မှတာအပြင်ကအကြောင်းအရာတွေရင်းရင်သွားရင်လေကိုကခိုင်မာစွာဆက်လက်ရပ်တည်နေနိုင်မှာပါနော်မဟုတ်ဘူးဆိုရင်ရင်းရင်သွားတဲ့အရာနဲ့အတူကိုပါဘာသွားနိုင်ပါတယ်ချရသူရေမင်းဟာမွေးကလေးကတန်ဖိုးရှိပြီးသားလူတယောက်ပါမင်းရဲ့တန်ဖိုးကိုမင်းအပေါ်မှာပဲတည်ဆောက်ပါတန်ဖိုးတွေရှိလို့မင်းရှိလာတာမဟုတ်ပါဘူးမင်းရှိလို့တန်ဖိုးတွေဆိုတာဖြစ်လာတာပါငါစိုးရင်ပူပန်မှုဆိုတာဘဝရဲ့တစိတ်တစ်ပိုင်းပါချရသူရေဘဝမှာရှင်သန်နေတွေ့တော့ငါတို့တွေဟာစိုးရိမ်ပူပန်မှုတွေနဲ့ကြုံတွေ့နေရမှာပါပဲ
所以不问母哈，阿罗古酒店变色木里，家规木里，酒厂阿头木里，楼上铺，拉要中阿边里的，阿地也楼当，表楼也巴的。古的酷酷古，所以你比所以，把叫所以你来苏大古苏三七吧，古楼也没阿楼古，没比的楼，所以你打啦，的长度对一转，所以你打啦，古爸妈楼楼面的给啥转？所以你打了啊！新闻到明明的对上前说的啥欧嘛，一路表达了是的。老家起码给啥东西被是来的，对，过给啥，那对面给啥，东皮鞋也给啥，对到七二六一，过给啥准备过所以吧，过过所以是的，一样描述个，过到燕山皮鞋那样，所以我的个也表多比。姑姑对面不是的不忘姑也是拉西麻烦哦。瞧地前的安内要别端木姑能让端他前。亲爱的人我明姑没空的苦没门哦。这个楼东那边的新亚的门所以没你呢把对楼前来。你没空干你明天亚拉的这个罢了。龙开的安内东干我姑啊你没空没开铺的，哎，这钱东家，我不马上变家那样的一单个，可以对娘娘出钱的数的一单不？哎，你老板，本来的老可以对娘娘出的，我出去的可以对他嘛？啊，西藏皮生个多，越南、柬埔寨呢、泰国，等眼前对呢都实在可以出去的，可以生宝贝。啊，苦变生啥来引导？啊，买的呀，包娘算呢，我姑。永选心里动画呗。啊，请个多嘉宾老板，我讲啊，这个楼东那边在新亚罗买宿营，没你呢，把对楼前来宿的没空过，便没记到，没打宿对过，请不必承认，啊，没呢都便你承认的。一提东家罗，我还养过嘛，啊，老老你的，我啥地个讲东嘛，一提路结果加了亚罗，便你也被要要，请没有。你也没有老年的，老没有古板，老成了的。那里十三大台无敌比九三人，第六呢？古钱嘛数，钱没有，你也没有老年的，老没有古，我也是拉开的。哎妈嘞，店里那皮包，龙开的拉阿奶奶讲，我讲啊，你没空太没几遍的。这个楼东那边在新亚罗没输赢，没阿奶奶把对老成了。那里钱嘛？我变亚拉的皮卡，我等有累了，他没打对过，等来得了，娘娘娘为开钱的的，哎的皮股加了亚罗，娘为母的留的排骨，阿不塞拉的，第三爷你的钱嘛嘞，我讲啊，第没空他没记的，这个楼东那边的新亚罗没输赢，没阿奶奶把对留钱嘞，变加亚的皮卡嘟嘟巴呗，等来得了，娘为母的娘娘。楼开钱的不，你为目的楼大个，阿呆阿大的苦要哪样？我店家也没皮个，阳光阳光难办的。其他都一，我都得对家里，每盘腊皮苏大呢，地恰大的苦白吃的。哎，大个罗，等你家人地家也没苏大把呗。地前地下个，我都也懒得干嘛，也心里把的。大伯们，如阿娘苏个大姑没了你的家的。阿钱也得的，阿钱是得的，老板没有你的家的。路眼里的要是的，这一道都是风味来的，都配送别的。阿里的店铺家也多，都没有那样吃多的。没那家的阿皮呢，都风标开的的，不老老皮送多少嘞？阿婆他家呢，这点啥生意钱嘛？你家年大吃吃多皮，少图家那也家呢？刚提多了，送多大的，都有这么样批多的。阿皮呢？阿米讲，阿得几年皮毛？阿皮呢？阿米古，阿钱不比钱的数的少有，都嘛是你家家皮的。大皮妹，阿老对，没别事情大家的讲，得拍马嘞。阿钱是把地的里路，对你米大家的讲讲。阿钱对，虽然你看米的薄，阿苦的阿龙老家多巴皮。亲爱的爷，地前的阿奶要别端木个，我都试过哟，我都吃得肚里试过吧。
ချိန်မရွေးရောက်ရှိလာနိုင်ပါတယ်ဒါကိုနှလုံးတွင်းထားလိုက်တဲ့အခါမှာဆိုရင်ငါတို့ကိုဥစားပေးရမယ့်အရာတွေကိုပုံမြင်လာစေတယ်ဘဝကိုလည်းအသိပဲရှိရှိရှင်သန်စေချင်လာတယ်တကယ်လို့သုံးလပဲအသက်ရှင်ရတော့မယ်ဆိုရင်မင်းအနေနဲ့ဘာတွေလုပ်ချင်လဲလို့ကိုကိုကိုပြန်မေးကြည့်တဲ့အခါမှာဆိုရင်ငါတို့ရဲ့စိတ်မှာတကယ်လုပ်ချင်နေတဲ့အရာတွေကပေါ်လာတတ်ပါတယ်ကိုလုပ်ချင်တဲ့အရာတွေပေါ်လာတဲ့အခါမှာဆိုရင်ကိုလက်ရှိလုပ်နေတဲ့အလုပ်တွေအားလုံးကိုပြစ်ချပြီးကိုစိတ်ကပေါ်လာတာကိုချက်ချင်းထားလို့ရမယ်ဆိုတာမျိုးတော့မဟုတ်ပါဘူးကိုလုပ်နေတဲ့အလုပ်တွေကိုပုံမှန်အတိုင်းမူမပြတ်လုပ်နေရင်နဲ့ကိုစိတ်ကပေါ်လာတဲ့အရာကိုအကောင်အထည်ဖော်နိုင်အောင်တဖြည်းဖြည်းနဲ့လှုပ်ဆောင်သွားလို့ရတယ်။ဒါဆိုရင်ဒီချင်းတရားကကိုစီကိုတကယ်ရောက်လာခဲ့တယ်ဆိုရင်တောင်မှကို့အတွက်နောင်တဆိုတာတိတ်ရှိမှမဟုတ်တော့ဘူးလေ။ကဲချေရတူရေတကယ်လို့သုံးလပဲအသက်ရှင်ရတော့မယ်ဆိုရင်မင်းအနေနဲ့ဘာတွေလှုပ်ချင်လဲ။မင်းရဲ့မိတ်ဆွေအတက်မီရီLetter 5ရေးပြဆောင်မှုထက်စင်စက်မပြတ်တိုးတက်နေမှုအတွက်ဂျိုးပန်ပါတို့ချစ်ရသူရေဒီနေ့တော့ငါတို့တွေ perfectionism လို့ခေါ်တဲ့အကောင်းဆုံးကိုမရအရယူချင်တဲ့စိတ်အကြောင်းကိုပြောကြရအောင် perfectionism စိတ်ရှိတဲ့သူဟာဘာပဲလှုပ်လှုပ်အကောင်းဆုံးလှုပ်ချင်တယ်ရေးပြဆောင်မှကြိုက်တယ်ဒီစိတ်ဟာငါတို့ကိုအလုပ်ကိုအကောင်းဆုံးလုပ်စေနိုင်ပြီမဲ့တစ်ဖက်မှာလည်းအလုပ်တွေနောက်နေသွားတာမျိုးတွေလုပ်ပြီးနေပြီမဲ့ကိုလှုပ်လိုက်တဲ့အလုပ်အပေါ်မှာစိတ်တိုင်းမကြတာတွေကိုအရေးအချင်းအပေါ်တန်တရားဖြစ်နေမိတာတွေသူများဝေဖန်မှာကိုကြောက်တဲ့အတွက်ကြောင့်ကိုလှုပ်ပြီးနေတာလေးတွေကိုလူရှိချမပြရဲတာတွေအဆရှိတာတွေလည်းဖြစ်လာစေနိုင်ပါတယ်ငါလည်း perfectionism စိတ်ရှိတဲ့သူတယောက်လို့ပြောလို့ရတယ်ကိုလှုပ်တဲ့အလုပ်ကိုခောက်တုံခောက်ပြန်အကျဉ်းချင်းစစ်ဆေးတာတွေကိုတတ်နိုင်တဲ့လောက်အကောင်းဆုံးလှုပ်ထားပြီးမယ်မပြည့်စုံသေးဘူးမလုံလောက်သေးဘူးမကောင်းသေးဘူးလို့တန်တရာဖြစ်တတ်လေးရှိတာတွေလှုပ်ပြီးပြီမယ်မကောင်းသေးဘူးလို့ထင်ပြီးတစ်ထက်ပိုကောင်းလာမှပဲလူတွေကိုချပြသွားမှာပါလေလို့တွေးနေတတ်လေးရှိတာတွေအဆရှိတာတွေနဲ့တပွဲလဲလဲတွန့်ဆုတ်တွန့်ဆုတ်ဖြစ်နေတတ်တယ်တခန်တလီမှာကိုကိုတိုင်တောင်ကိုကိုကိုစိတ်မရှိတော့ဘူးဒီလိုအချိန်မျိုးမှာဆိုငါကငါဒီလိုမိခွန်မျိုးတွေမိပြီးကိုကိုကိုတွန်းအားပေးတတ်ပါတယ်အမေမင်းအခုသုံးနေတဲ့ဖုန်းကမင်းဟိုးအရင်ကသုံးခဲ့တဲ့ဖုန်းနဲ့တူလားဖြေဘယ်တူမလဲငါဆက်ဆက်ချင်းသုံးခဲ့တဲ့ဖုန်းကဖုန်းခေါ်လို့ရရုံကလွဲပြီးဘာမှလုပ်လို့မရတဲ့ကီးပတ်ဖုန်းလေးမင်းမင်းအခုတောင်းနေတဲ့ Facebook ကရောအရင် Facebook နဲ့တူလားဖြေဘယ်သူတော့မလဲ Facebook စထွက်ကစားတုန်းကဆိုရင်ပုံတွေတင်လိုက်တိုင်းဝါနေတာ live လွှင့်လို့ရတာတွေ story တင်လို့ရတာတွေလည်းမရှိဘူးမင်းဒီတော့ဖုန်းတီထွင်တဲ့သူတွေ Facebook ကိုတီထွင်ခဲ့တဲ့သူတွေကလုံးဝပြီးပြည့်စုံပြီဆိုတဲ့အဆင့်ကိုရောက်မှသူတို့ရဲ့ထောက်ကုံကိုချပြမယ်ဆိုရင်ဒီနေ့ဒီအချိန်မှာငါတို့တွေဖုန်းတို့Facebook တို့ကိုတုံးနိုင်ချအောင်မယ်လို့ထင်လားဖြေတိတ်ဆိတ်နေရက်ချရသူရေဒီနောက်ပိုင်းမှာငါတတိပြုံးမိလာတာတခုရှိတယ်အဲ့ဒါကတော့ဘယ်အရာမှတကယ့်ပြီးပြည့်စုံပြီးဆိုတာမရှိဘူးအားလုံးကကောင်းတစ်ထပ်ပိုကောင်းလာအောင်လှုပ်ဆောင်နေကြတာတွေပဲရှိတယ်ဒီကနေ့မှာပြီးပြည့်စုံတယ်လို့သတ်မှတ်ခံထားရတဲ့အရာကလည်းနောက်နေ့မှာပြီးပြည့်စုံခြင်းမှပြီးပြည့်စုံပါတော့မယ်ငါကိုတင့်မြင်လာတဲ့အခါမှာငါကိုငါလဲကိုလှုပ်တဲ့အလုပ်ကိုပြီးပြည့်စုံရမယ်လို့တအားမတောင်းဆိုတော့ဘူးကိုတတ်နိုင်တဲ့လောက်အကောင်းဆုံးလုပ်မယ်လူအချက်တွေရှိလာရင်ဖြစ်ဆက်ပြီးကောင်းတစ်ထက်ပိုကောင်းအောင်လှုပ်ဆောင်သွားမယ်ဆိုတဲ့စိတ်ကိုပဲမွေးထားလိုက်တော့တယ် perfectionism အကောင်းဆုံးကိုမရအရယူချင်တဲ့စိတ်ကိုအနှဲငယ်ရှော့ချလိုက်တဲ့အခါမှာကိုရဲ့စိတ်နှလုံးကအများကြီးကျေပြန့်လာတာကိုတွေ့ရတယ်အမားတွေကလည်းလက်ခံလာနိုင်ပြီးအမားတွေကနေသင်ခန်းစာယူပြီးပို့ပို့ကောင်းအောင်လုပ်သွားမယ်ဆိုတဲ့စိတ်ကိုလည်းထ
Pashi Lanide. Gay Chia Duye, Mimane, Perfectionism, Account Songo, Maya Ya Yuchinde Say, Pipola Ye, Me Ku Leshi Donide, Lekain Fone, Facebook Go, Pianjiba. Be Ya Gama, Bibi Song Jara Mahobu Sudago, Priyaba, Alonga, Ubu Gang Ong, Lo Song Nijada Ribe Sudago, Tadi Yalaibano. Strive for continuous improvement instead of perfection. King Collins. Bibi Somute, Sensa Mabiet, Dutan Nimu Adwek, Jubamba. King Collins. Miye Maisui, Tatem Miri. Letter 6. Akaung Songu, Myolin Tadru. Aso Song Adwele, Binsen Taba. 2. Chia Duye. Ngaru Dui Kali. Paribe Lolo, Gaunde Yella Yapugube, Myolin Tata Jade, Om Yamugube, Myoman Tata Jade, Gaunde Yella Gu, Luchindaga, Mare Ye Ludom Hobabu, Dabi Mem, Nado Myolin Tadru, Pimala Ye, Tabi, Myolin Ye Dodado, Tabi, Majusa Ye Dodado, Chitwa Tabare, Masinsa Jide, Nado Gu, Om Yamusi, Mayonai Ong, Suetare Ayariga, ပါတွေလဲဆိုတာကိုပေါ့တစ်အချက်ကကြာရှုံးသွားမှာကိုကြောက်လို့နှစ်အချက်ကအောင်မြင်ပြီးပြန်ကြာရှုံးသွားမှာကိုကြောက်လို့ကိုမျောလင့်ထားသလိုဖြစ်မလာတဲ့အခါမှာခန်းစားရတဲ့ရှုံးနိုင်တဲ့နာကျင်မှုဟာအတော်ခံရခဲ့ပါတယ်မျောလင့်ချက်ကြီးခဲ့လीနာကျင်ရလीပဲပေါ့ဒီလိုနဲ့လူအများစုဟာရှုံးနိုင်တဲ့နာကျင်မှုကိုရင်မဆိုင်ချင်လို့ရှစ်ဆက်မတိုးဖို့ ကြွေးချက်လိုက်တတ်ကြတယ်။ဘာမှမမျှော်လင့်ချင်တော့ဘူး။ဘာမှမနာကျင်ရတော့ဘူးလေ။ဒါပေမဲ့တစ်ဖက်မှာလည်းငါတို့ရဲ့ဘဝကရက်တက်နေတဲ့ရည်တည်အိုင်လိုပဲစီးဆင်းမှုမရှိတော့ဘူး။ဘဝအပေါ်မှာစိတ်အားထက်ထက်မှုတွေညှော်နေလာမယ်။ရှစ်ဆက်တို့ဖို့တွန်းဆုတ်လာမယ်။တစ်ခုခုကိုရယူချင်ပေမဲ့မရယူရဲတော့ဘူး။ဒီတော့ဘဝအပေါ်မှာ အမမျောလင့်တော်တာကအဖြေကောင်းတစ်ခုလားလူတွေမမျောလင့်ချင်ကြရတော့တဲ့အကြောင်းရင်းကကိုမျောလင့်ထားသလိုဖြစ်မလာမှာကိုစိုးရိမ်တဲ့စိတ်ကြောင့်လေလူအများစုကအောင်မြင်မှုနဲ့ပတ်သက်လာရင်အကောင်းဖက်ကိုပဲမျောလင့်ထားတတ်ကြတယ်အောင်မြင်မှုနဲ့အငြင်းတွန့်တွဲပါလာတတ်တဲ့ကြာရှုံးမှုကိုတော့ထက်သွင်းစဉ်းစားလို့မရှိဘူးကမ္ဘာအချမ်းသာဆုံးစင်းမှာပါတဲ့ Donald Trump မြဲပြောလို့ရှိတဲ့စကားတစ်ခွန်းရှိတယ်။စီးပွားရေးလုပ်ရင်အမျက်ရှိသလိုအရှုံးလည်းရှိမှာပဲတဲ့။Donald Trump ဟာ ဒေါ်လာ 4 ဘီလီယံလောက်အထိအကျွေးတင်ခဲ့ဖူးတဲ့တဲ့။သူ့ကိုမလန့်ပြန့်ထူထလာနိုင်စေခဲ့တာကတော့ကြာရှုံးမှုကိုမကြောက်တဲ့သူ့ရဲ့စိတ်ပါပဲ။ကြာရှုံးမှုဆိုတာအောင်မြင်ရေးလမ်းကိုသွားနေတဲ့အချိန်မှာကြုံတွေ့ရမယ်ဖြစ်စဉ်ပဲလို့သူခံယူထားလို့ပဲ။ချစ်ရသူရေ ငါတို့အနေနဲ့လုပ်ရမှာကတခုခုဆိုရင်ကောင်းတာကိုပဲမျောလင့်တတ်တဲ့ငါတို့ရဲ့စိတ်ကိုဖိနှိပ်ချိုးနှိမ်ထားရမှာမဟုတ်ဘူး။ကိုမျောလင့်တယ်လို့ဖြစ်မလာရင်လည်းခံနိုင်ရရှိတဲ့စိတ်ကိုမျိုးထောင်ထားရမှာပါ။အောင်မြင်ဖို့ကြိုးပမ်းနေတဲ့အချိန်မှာရှုံးနိမ်တဲ့တန်ကိုခံနိုင်ရရှိအောင်လည်းပြင်ဆင်ထားရမှာပါ။ရှုံးနိမ်တဲ့တန်ကိုမကြောက်တော့မှအောင်မြင်မှုစီကိုငါတို့ရောက်နိုင်ကြပ
အဆိုးဆုံးအတွက်လည်းပြင်ဆင်ထားလိုက်ကြရအောင်ပါမင်းရဲ့မိတ်ဆွေတက်တက်မေရီLetter 7အတွေ့အကြုံကအမျက်ပဲတို့ချရတူရေမင်းအနေနဲ့အခုချိန်မှာအလုပ်တစ်တွေဇန်းလုပ်ကြည့်ချင်တယ်နေရာတည်တာအတစ်ကိုသွားကြည့်ချင်တယ်ဒါပေမဲ့တစ်ဖက်မှာလည်းအမျိုးမျိုးတွေးပြီးရှစ်မတို့ရင်ဘူးဖြစ်နေပြန်တယ်အတွေးတွေလွန်ပြီးစိုးရင်ပူပန်မှုတွေဖြစ်နေလားဒီလိုဖြစ်တာကမင်းတယောက်တည်းတော့မဟုတ်ပါဘူးအတွေးတွေလွန်တယ်စိုးရင်ပူပန်မှုတွေဖြစ်တယ်ဆိုတာငါတို့ရဲ့စာတိပဂတိစိတ်ကငါတို့ကိုမလိုလားအပ်တဲ့ဆုံးရှုံးမှုတွေနာကျင်မှုတွေမဖြစ်အောင်ကာကွယ်ပေးနေတာတွေပါပဲဒါပေမဲ့လည်းတစ်ခါတစ်ရိမှစိုးရင်မှုလွန်ကဲခြင်းက
ngarugu, shimaduye, sirobu, chiaruye, tegeden senza chila yele, lulogama, ngaru niade yetwiga, yepao, tongtao, wunchen laube, shide, di yepao, tongtao ma, mim, penayet, nibi dobile, penayet, gentile, ngaru yepuagu, whole picture, a long song gani, chongong, chila mesu ye, tootong, lunla de lu, မင်းမခန့်စားရဘူးလားစာအုပ်တအုပ်မှာတေးခါနီလူတွေကိုအင်တာဗျူးလုပ်ထားတဲ့အကြောင်းရေးထားတယ်နေဝင်ခါနီအချက်ကိုရောက်နေတဲ့လူတွေကိုအင်တာဗျူးကြည့်တဲ့အခါမှာသူတို့ရဲ့ဘဝမှာနောင်တအရာဆုံးကလှုပ်ချင်တဲ့အလုပ်တွေကိုမလုပ်ခဲ့မိတာပဲလို့ပြန်ဖြေကြတာများတယ်တဲ့ချရသူရေငါတို့အနေနဲ့လူလောကကြီးကိုဘာလို့ ရောက်ရှိလာခဲ့ကြတာလေငါကတော့လောကဒန်တရားတွေကိုတွေးကြုံခန်းစားခြင်းလို့ရောက်လာကြတယ်လို့ပဲမြင်မိတယ်ဖြစ်ချင်းကနေပြတ်သွားခြင်းပြတ်သွားခြင်းကနေပြန်ဖြစ်လာခြင်းအဆရှိတာတွေကိုတွေးကြုံခန်းစားချဖို့ပေါ့ဒါတွေကိုတွေးကြုံခန်းစားဖို့ရောက်လာတယ်ဆိုမှတော့ငါတို့အနေနဲ့ရှေ့ကိုရဲရဲတင်းတင်းဒိုးဝင်ကြရမှာပေါ့ ရှိတော့မှအတွေ့အကြုံအတိတ်တွေကိုငါတို့ကြုံတွေ့ခံစားရမှာလေကိုရရှိလာတဲ့ရလက်ကကိုမျောလင့်ထားသလိုဖြစ်မလာဘူးဆိုရင်တောင်မှကိုတွေ့ကြုံလိုက်ရတဲ့အတွေ့အကြုံကကို့အတွက်အမျက်ပဲလေဟုတ်တယ်မလားညီမငယ်လေးတယောက်ရှိတယ်သူဟာနိုင်ငံခြားကိုသွားပြီးအလုပ်လုပ်ကြည့်ချင်နေတာကြာပြီတဲ့ဒါပေမဲ့တဖက်မှာလည်းအင်ကိုခွဲခွာ ဖူးချင်းမျိုးကလည်းမရှိဘူးနိုင်ငံခြားကိုလည်းမရောက်ဖူးဘူးပါရာစကားလည်းမကြွမ်းချင်းအဆရှိတဲ့အကြောင်းအမျိုးမျိုးကိုတွေးပြီးရှေ့တို့ဖို့တွတ်ဆုပ်နေခဲ့မိတယ်တဲ့ဒီလိုနဲ့ငါရဲ့မျှဝေမှုတစ်ခုမှာဘလို့ရက်လက်မျိုးပဲရလာလားတွေးအကြုံကငါတို့အတွက်အမျက်ပဲဆိုတဲ့စကားကိုကြားလိုက်ရတဲ့အခါမှာသူ့စိတ်ကိုပိုင်းဖြတ်လိုက်ပြီးနိုင်ငံခြားကိုထွက်သွားလိုက်တယ် အလုတ်မရရင်လဲနိုင်ငံခြားကိုသွားရောက်လက်ပတ်လိုက်ရတာကသူ့အတွက်အမျက်ပဲဆိုတဲ့အတွေးနဲ့ပေါ့နိုင်ငံခြားကိုရောက်သွားတော့အယားယားဟာသူထင်ထားတာထက်တောင်ပိုပြီးအဆင်ပြေနေတယ်ရောက်ပြီးတိတ်မကြခင်မှာပဲအလုတ်ရသွားတယ်ငါစီစပို့လာတယ်ဂျေဆုတင်ချောင်းအဆဆအယားယားအဆင်ပြေချောင်းတွေပြောပြတယ်ချရသူရေမင်းကိုလဲရှေ့ကိုရဲရဲတူဘလို့ရက်လက်မျိုးပဲ ရလာလားအတွေ့အကြုံကငါတို့အတွက်အမျက်ပဲလို့ပြောပြီးအားပေးခြင်းတဲ့ကြံရှိနေတဲ့ငါတို့ရဲ့နေရက်တွေကိုနောင်တအနည်းဆုံးနဲ့ရှင်းတန်းသွားကြရအောင်လေမင်းရဲ့မိတ်ဆွေတက်တက်မီရီ Letter 8ငါဘဝကိုတိုးတက်ပြောင်းလဲစေခဲ့တဲ့စကားလေးခွန်းသူချရသူရေ ဒီနေ့တော့ငါဘဝကိုတိုးတက်ပြောင်းလဲစေခဲ့တဲ့စကားလေးခုမင်းကိုညှဝေပေးခြင်းပါတယ်ပထမစကားတစ်ခုငါကကွန်ပျူတာအင်ဂျင်နီယာမိချာနဲ့ပွဲရထားတဲ့သူတယောက်ပါအဲ့ဒီမိချာကိုငါရွေးချယ်ခဲ့ရခြင်းကစိတ်ဝင်စားလို့ရတော့မဟုတ်ပါဘူးအမှန်အတိုင်းပြောရမယ်ဆိုရင်အဲ့ဒီအရွယ်တုန်းကငါ့ကိုငါလဲ ကိုကူပန်းကိုစိတ်ဝင်စားလို့စိတ်ဝင်စားမှန်းမသိသေးဘူးအဲ့ဒီခေတ်ကကွန်ပျူတာတွေစတင်ခေတ်စားလာတဲ့ခေတ်လေကွန်ပျူတာနဲ့ကြောင်းပြီးရင်အလုပ်ကောင်းရမယ်လဆကောင်းရမယ်ဆိုတဲ့စကားတန်တွေကြောင့်ကွန်ပျူတာအင်ဂျင်နီယာမိချာကိုရွေးချယ်ဖြစ်သွားတာတဖြည်းဖြည်းနဲ့ကွန်ပျူတာနဲ့ဆိုင်တဲ့အတိတ်ကဘာသာရက်တွေကိုသင်ယူလာရတဲ့အချိန်ကြမှာ အဲ့ဒီဘာသာရက်တွေအပေါ်မှာငါအရင်ကြီးစိတ်ဝင်စားမှုမရှိဘူးဆိုတာကိုတွေ့ရှိလာတယ်။ကွန်ပျူတာဘာသာရက်တွေအပေါ်မှာစိတ်ဝင်စားမှုဒါတိတ်မရှိတာ။စာကိုပုံမှန်လုပ်နေတဲ့သူမို့ငါအမှတ်ကတခန်းလုံးမှာအကောင်းဆုံးဖြစ်နေတယ်။ဒီလိုနဲ့ကြောင်းပြီးဖို့တနစ်လောက်အလိုမှာငါစီကိုကမ်းလှမ်းမှုတရက်ရောက်လာတယ်။နိုင်ငံခြားကိုပွက်လွန်ဆက်တက်နိုင်မဲ့ အခွင့်အရေးတစ်ခုကွန်ပျူတာမေဂျာနဲ့ပဲဖြစ်ရမယ်အဲ့ဒီအချိန်မှာငါစဉ်းစားရတော့တယ်
လူတိုင်းကငါ့ကိုစက်တက်ဖို့တိုက်တွန်းတယ်။ပညာသင်စုလည်းအပြည့်ရတယ်။ချောင်းပြီးရင်လည်းအလောက်ကအသင့်ပဲ။အနာကက်အတွက်အာမခံချက်ကတော့အပြည့်အဝပဲပေါ့။ဒါပေမဲ့ငါစိတ်ကဒီအခွင့်အရေးအပေါ်မှာစိတ်အားထက်သန်မှုမရှိဘူးဖြစ်နေတယ်။တွေးဝေနေတယ်။ဒီလိုတွေးဝေနေတဲ့အချိန်မှာပဲရောဘတ်ကီယိုစကီရေးသားထားတဲ့ Rich Dad Poor Dad အဲ့ဒီစာအုပ်မှာငါရဲ့တွေးဝင်နေမှုကိုရှင်းလင်းသွားစေတဲ့စကားတစ်ခုနဲ့တွေ့ခဲ့တယ်။အဲ့ဒီစကားကတော့ကိုတူးနေတဲ့တွင်ကလူလီလီနက်လီလီပဲ။တွင်နက်လီယုံထွက်ရခက်လီပဲတဲ့။အဲ့ဒီစကားကငါ့ကိုလုံလို့လိုက်သလိုဖြစ်သွားတယ်။ငါလေးလာနေတဲ့ကွန်ပျူတာဘာသာရက်ကိုငါအဲ့လောက်ထိစိတ်ဝင်စားမှုမရှိဘူးဆိုတာငါအသိဆုံးပဲလေ။အဲ့ဒါကို ငါကပါလို့ဒီတွင်ကိုစက်တူးနေအောင်တော့မှာလဲတိတ်ကောင်းတဲ့အခွင့်အရေးကိုလက်လွတ်လိုက်ရတော့မှာဖြစ်တဲ့အတွက်မမျောမိတာပေါ့ဒါပေမဲ့တစ်ဖက်မှာလဲငါ့ကိုငါယုံကြည်မှုရှိနေတယ်ကိုစိတ်ဝင်စားမှုမရှိတဲ့ဘာသာရက်မှာတော့တလောက်ကောင်းအောင်လုပ်နိုင်ခဲ့ရင်ကိုစိတ်ဝင်စားတဲ့အရာမှာဆိုဒီထက်ပိုကောင်းအောင်လုပ်နိုင်ဖို့ပဲရှိတော့မှာဆိုတဲ့ယုံကြည်မှုမျိုးပေါ့အဲ့ဒီမှာပဲဆုံးဖ
ပါတယ်ဒုတိယစကားတစ်ခုလုပ်ငန်းခွင်ထဲရောက်တော့လူငယ်ပြီးပြီးအောင်မြင်ခြင်းစိတ်တွေတအားပြင်းပြနေတယ်အခုရေတွင်တူအခုရေကြီးတောက်ချင်နေတယ်ပေါ့အလုပ်နှစ်ခု၃ခုတပြိုင်နက်တည်းလုပ်တယ်တင်တန်းတွေလည်းမျိုးစုံလိုက်တတ်တယ်အဲ့ဒီအချိန်မှာပဲတနေ့တော့ထိုင်းမှနေထိုင်တဲ့အသည့်ပပကြီးတယောက်စီကိုအလဲရောက်သွားတယ်ပပကြီးကဘာမှမရှိတဲ့တုံညဘဝကနေကိုဒူးကိုချွန်ပြီးကြိုးစားလာခဲ့တာအခုဆိုရင်ကြစ်ကြစ်တက်ချမ်းသာနေတဲ့တကြွယ်ကြီးတယောက်ဖြစ်နေပြီပပကြီးရဲ့အကြောင်းကိုကြားမိကြတဲ့ကသူ့ကိုလေးစားတဲ့စိတ်ကရှိနေပြီပပကြီးနဲ့တွေ့တော့ပပကြီးကငါကိုမေးတယ်တမီးညီအခုပါလုံနေတာလဲတဲ့ငါလဲခဏလောက်တွေ့ဝေသွားပြီးကင်မရာတစ်ခုမှအလုံလုံနေတယ်လို့ပဲပြန်ဖြေလိုက်တယ်ပပကြီးကလူကဲခတ်တော့တယ်ငါမျက်ဝန်းကတဆင့်ကနာမငိမ်မှုကိုမြင်တွေ့သွားလုံနေတူတယ်ငါကိုဒီလိုပြန်ပြောတယ်တမီးအလုံလုံချိန်မှာစိတ်မများနဲ့တစ်ခုဆိုတစ်ခုဘီးအောင်လို့ကောင်းအောင်လို့အာယုံစိုက်ပြီးလို့အောင်မြင်ဖို့ကိုပဲတအားစိတ်မလို့နဲ့ကိုအလုတ်ကိုအာယုံစိုက်ပြီးအစိုက်မမတ်လုတ်သွားနေရင်တနေ့ချရင်လူတွေကကိုကိုမေးလာနိုင်မယ်ဒီလောက်ထိကြီးမားတဲ့အောင်မြင်မှုကိုရရှိအောင်ဘလို့လုတ်ခဲ့ရတာလဲဆိုပြီးတော့ပေါ့ပပကြီးစီကနေပြန်ရောက်လာပြီးတဲ့နောက်မှာငါစိတ်တွေပြများလာတဲ့အချိန်တိုင်းပပကြီးရဲ့စကားကငါနာထဲရောက်ရောက်လာတယ်။တမီးအလုံးလုံးချိန်မှာစိတ်မများနဲ့တစ်ခုဆိုတစ်ခုပြီးအောင်လို့ကောင်းအောင်လို့အာယုံစိုက်ပြီးလို့အောင်မြင်ဖို့ကိုပဲတအားစိတ်မလို့နဲ့ဒီလိုနဲ့အချိန်ကြာလာတာနဲ့အမျှငါရဲ့အာယုံစူးစိုက်နိုင်မှုကကောင်းတစ်ထက်ပိုကောင်းလာတယ်။အာယုံစူးစိုက်နိုင်မှုကောင်းလာတာနဲ့အမျှအလုတ်ပြီးမြောက်နိုင်မှုကလည်းပုံမြင့်လာခဲ့တယ်ပေါ့ဟုတ်တယ်ချာတူရေဘဝမှာအောင်မြင်ခြင်းတည်းဆိုရင် focus အာယုံစူးစိုက်မှုစွမ်းရည်မရှိမဖြစ်လိုအပ်တယ်အခုခေတ်မှာဆိုပူတောင်လိုအပ်တယ်ဘာဖြစ်လို့လဲဆိုတော့အခုခေတ်မှာကကိုကိုအာယုံပြန့်လွယ်စေတဲ့အချောင်းအရာတွေကအများကြီးလေမနှက်ထလို့ဖုန်းဖွင့်လိုက်ပြီးဆိုတာနဲ့အဲ့ဒီမှာပဲအချင်းတွေကကုံလုတ်ကုံမမတိကုံသွားတယ်။တခါတလေမှဆိုရင်ဖုန်းကြည့်ပြီးတော့ရင်ကိုလှုပ်ရမယ့်အလုပ်ကိုတော့မနှဲပြန့်စဉ်းစားနေရတယ်။အာယုံကိုမနှဲပြန့်စုစည်းနေရတယ်။ဒါကြောင့်ငါဆိုရင်မနှက်ထတဲ့အချိန်နဲ့ညအိတ်ခဏီအချင်းတွေမှာဖုန်းကိုအတက်နိုင်ဆုံးမသုံးဘူး။ကိုလှုပ်ဆရာရှိတာတွေလှုပ်ပြီးပြီးဆိုမှဖုန်းသုံးတယ်။သုံးရင်လည်းအချင်းကိုတတိထားကြည့်ပြီးသုံးတယ်။ချာတူရေအာယုံစူးဆိုင်မှု focus ကတိတ်ကိုစွမ်းအားကြီးတာနော်မိသီးတလုံးရဲ့ပုတ်အားကလေးစားမိရဲ့ပုတ်အားထက်ပိုများတယ်ဒါပေမဲ့မိသီးရဲ့မိဟာစူးစီမှုမရှိဘဲ
ပြန်နေတယ်လေးစားမိကတော့စူးစိမှုရှိတယ်အာယုံစူးဆိုင်မှုရှိတယ်ဒါကြောင့်လေးစားဟာစတီးကိုတောင်ဖြတ်တောင်နိုင်စွမ်းရှိတယ်တဲ့ဒါကြောင့်ပပကြီးငါ့ကိုပြောခဲ့ဖူးတဲ့စကားကိုမင်းကိုလည်းလက်ဆင့်ကမ်းပေးခြင်းတယ်အလုံးလုံးချိန်မှာစိတ်မများနဲ့တခုဆိုတခုပြီးအောင်လုပ်ကောင်းအောင်လုပ်အာယုံစိုက်ပြီးလုပ်အောင်မြင်ဖို့ကိုပဲတအားစိတ်မလို့နဲ့ ကိုအလုတ်ကိုအာယုံစိုက်ပြီးတဆိုင်မမတ်လောက်သွားနေရင်တနေ့ကျရင်လူတွေကကိုကိုမေးလာနိုင်မယ်တလောက်ထိကြီးမားတဲ့အောင်မြင်မှုကိုရရှိအောင်ဘလို့လုတ်ခဲ့ရတာလဲဆိုပြီးတော့ပေါ့တတိယစကားတခုကဲစကားလေးခုံးမှာနှခုံးကိုပြောပြပြီးဆိုတော့အခုတတိယတခုကိုဆက်ပြောပါမယ်ဒီတတိယတခုကိုငါချမ်းရတဲ့အချိန်ကကြောင်းပြီးလို့နှစ်အနေငယ်ကြာပြီးနောက် အလုတ်မှရထူးနေရတခုရရှိနေတဲ့အချိန်ပေါ့အဲ့ဒီအချိန်မှာငါကထိုင်းတဲ့မြန်မာဖက်ဆက်ပြီးဖွင့်လက်ထားတဲ့နီးပညာကမ္ပဏီတခုမှလက်ထောက်ဒါရိုက်တာဖြစ်နေပြီတနေ့တော့မိတ်ဆွေတယောက်ကငါ့ကိုမေးလာတဲ့နောက်9နှစ်10နှစ်မှာနေ့အခြေအနေကဘလို့ဖြစ်နေမလဲဆိုတာကိုသိချင်လာတဲ့သိချင်တာပေါ့ဒါဆိုရင်နေ့အခုရှောက်နေတဲ့လမ်းကို လွန်ခဲ့တဲ့9နှစ်10နှစ်တုန်းကရှောက်ခဲ့တဲ့လူရဲ့အခုလက်ရှိအခြေအနေကိုကြည့်လိုက်ပါဒါဟာနေနောက်9နှစ်10နှစ်အတွင်းမှာရောက်မဲ့နေရပဲကွဲလွဲမှုရှိရင်လည်းနည်းနည်းပါးပါးပဲရှိလိမ့်မယ်သူ့စကားကိုကြားလိုက်ရတဲ့အခါငါအတော်လေးစဉ်းစားသွားတယ်အဲ့ဒီမတိုင်ခင်တုန်းကငါဟာအနာကက်နဲ့ပတ်သက်ပြီးသိပ်မတွေ့ဖြစ်ဘူး ရုံတက်ရုံစင်းနဲ့ပဲအလုပ်တွေရှုပ်နေခဲ့တယ်အဲ့ဒီမိတ်ဆွေရဲ့စကားကလက်တွေ့ဆန်တယ်ဖြစ်နိုင်ချေရှိတယ်ဒါနဲ့ငါလည်းငါအထက်မှာရှိနေတဲ့ဒရိုက်တာရဲ့ဘဝကိုကြည့်လိုက်တယ်ငါအထက်လူကြီးကသူ့ပွင့်ရပြီးသိမကြခင်ပါပဲဒီကမ္ပဏီမှာဝင်လုပ်လာခဲ့တာငါနဲ့တွေ့တဲ့အချိန်မှာဆိုရင်သူ့လောက်တက်ကနှစ်ပေါင်း30နေပါတော့ရှိနေပြီခိုင်မာတဲ့ရာထူးတစ်ခုကိုရရှိထားပြီ လာစားကလည်းတိတ်ကောင်းတယ်ခန်းစားခွင့်တွေကလည်းအများကြီးပဲသူ့ဝင်ငွေသူ့ရဲ့ဘဝနေထိုင်မှုပုံစံကအကုန်ကောင်းတယ်ငါသာဒီကမ္ပဏီမှာဆက်ကြိုးစားသွားရင်ဒီနေ့သူ့လိုနေရာရောက်မှာချိန်တည်တယ်ဒါပေမဲ့ဒီလာစားရဖို့ဒီခန်းစားခွင့်တွေရဖို့အတွက်ဒရိုက်တာဟာမနှက်မိုးမလင်းခင်ကတည်းကအင်ကနေထွက်လာခဲ့ရပြီညမိုးဆုံဆုံချုပ်မှအင်ပြန်ရောက်တယ် ခရီးအမြဲထွက်နေရတယ်မိသားစုနဲ့အတူနေရတဲ့အချိန်ကခက်ရှာရှာပဲဒရိုက်တာအနေနဲ့တော့ဒီလိုလုပ်နေရတာခရီးတွေထွက်နေရတာမိသားစုနဲ့ဝင်နေရတာတွေနဲ့နေသားကျနေပြီလို့ပြောတယ်ဒါပေမဲ့ငါကတော့အဲ့ဒီလိုပွားပုံစံမျိုးကိုတိတ်တဘောမချဘူးလွတ်လွတ်လပ်လပ်သွားလာနိုင်တာမျိုးမိသားစုကိုလည်းအချိန်ပေးနိုင်တာမျိုးကိုအလုပ်မလုပ်ပဲနားနေတဲ့အချိန်မျိုးမှလည်းဝင်ငွေတွေ ဝင်လာနေတာမျိုးကိုငါတဘောကြတယ်ဒီလိုနဲ့ငါဘဝလမ်းချောင်းကိုငါထပ်ပြီးပြောင်းလဲလိုက်တယ်လာစမြင့်တဲ့ဝန်ထမ်းအလုပ်ကနေနှုတ်ထွက်ပြီးကိုပိုင်လုပ်ငန်းလေးတွေဆန်းလုပ်ချဖို့ခြေလန်းလန်းလိုက်တယ်ဆိုပါတော့စထုတ်တာစကားတခုကိုပိုင်လုပ်ငန်းလေးတွေဆန်းလုပ်တဲ့အခါမှာကိုမမျှော်လင့်ထားတဲ့ပြဿနာတွေနဲ့တခုပြီးတခုကြုံတွေ့လာရတယ်ကိုရွေးချယ်ခဲ့မှုအပေါ်မှာလည်း တန်တရားတွေဖြစ်လာမိတယ်စိတ်တက်တွေကြလာတယ်ဗောအဲ့ဒီအချိန်မှာပဲငါအတွက်တိတ်ကူလိုအပ်နေတဲ့စကားတစ်ခုကိုချားလိုက်ရတယ်အဲ့ဒီစကားကတော့ဂျပန်လုပ်ငန်းရှင်တယောက်ကနေချားခဲ့ရတာပါဂျပန်အဖွဲ့တစ်ဖွဲ့ကလာပေးတယ်အခမဲ့တင်တန်းတစ်ခုကနေဗောဂျပန်လုပ်ငန်းရှင်ကပြောတယ်သူ့ဘဝတစ်ယောက်မှာအခက်အခဲတွေပြဿနာတွေနဲ့ကြုံတိုင်းသူအမြဲရွတ်ဆိုနေလေးရှိတဲ့ magic spell moment တခုရှိတယ်တဲ့အဲ့ဒီ moment ကြောင့်ပြဿနာတွေကိုသူရင်ဆိုင်ဖြေရှင်းနိုင်ခဲ့တယ်အဲ့ဒီ moment ကြောင့်ပြဿနာတွေကိုသူမကြောက်တော့ဘူးအဲ့ဒီ moment ကြောင့်ပဲသူအခုလိုအောင်မြင်လာတာတဲ့သူ့ရဲ့နှစ်တန်စကားကိုကြားလိုက်ရတဲ့အခါမှာသူပြောပြမဲ့ moment ကိုငါတအားစိတ်ဝင်စားသွားတယ်အာလာတင်ပုံပြင်ထဲကလိုအုံဖွားလို့တစ်ချက်ယူလိုက်တာနဲ့ပြဿနာတွေအားလုံး
How can I solve this? Natago, blue pishinlo, yana male. Jiban long and shinies, gago. Chana yare kama. Nga nenge, sepiat rade. Do you like this galongo? Male tidabo. Eddie's galoma. Amo aswama, mishibabu. Jiban long and shinga. Lunga do ye, don't ya mugu chibi. Pion nide. The ao lao chado, sepio bade. Jono pion like this gago. Chana yare kama. The chudor luga, sepiat, duacharem. ပါကျလို့လဲဆိုတော့သူတို့မျောလင့်ထားတာကအုံဖွားလို့တစ်ချက်ယူလိုက်တာနဲ့တက္ကနာတွေအားလုံးကိုကြီးလဲသွားစေနိုင်မဲ့မောစကားမျိုးလေးဒါပေမဲ့တိချဆန်းစားကြည့်ရင် How can I solve this? ဆိုတဲ့စကားမှလဲမောအစွမ်းရှိပါတယ်သူရဲ့မောအစွမ်းကတုံးတဲ့သူအပေါ်မှာမူတည်ပြီးကွာချသွားတယ်လူအယောက်100မှာဆိုရင် 95 ယောက်တော့လူကအခက်အခဲ ကြတနာနဲ့ကြုံရပြီဆိုရင်ဖြည့်ရှင်းဖို့နီးလန်းကိုရှာမဲ့အစာအပြစ်တွေပဲလိုက်တင်နေမယ်ရှောင်လွဲဖို့ကိုပဲလုပ်နေမယ်ကျန်တဲ့ 9ယောက်လောက်ကပဲကြတနာကိုဖြည့်ရှင်းဖို့အာယုံစိုက်ကြတယ်ဒီ Magic Spell ကို How can I solve this? ဖြည့်ရှင်းလို့ရနိုင်မလဲ ဆိုတဲ့စကားကိုချင့်တုံးလာခဲ့လို့အခုဆိုရင်လူအများကအောင်မြင်တယ်လို့သတ်မှတ်ခံရတဲ့အခြေအနေလေးကိုရောက်ရှိလာခဲ့တာပါဂျပန်လုပ်ငန်းရှင်ရဲ့စိတ်ရှည်စွာရှင်းပြပေးမှုကိုနားထောင်ပြီးတဲ့နောက်မှာငါလဲ How can I solve this? ငါတန်းကိုဘယ်လိုဖြည့်ရှင်းလို့ရနိုင်မှာလဲဆိုတဲ့ Magic Spell ကိုသုံးဖို့စိတ်ဝင်စားသွားတယ်အဲ့ဒီနောက်ပိုင်းပြဿနာတစ်ခုခုနဲ့ကြုံတွေ့လာရပြီဆိုရင် Yellow, tiny mini dobe, how can I solve this? Natago, blue pishinlo yana male, so that Momman dan ligu. You pat like them? Edilu, you pat like the akama. Naye, say a young ha. Jetana aboma, so that he. Jetana go, pishin I may nigu. Lila sharp with the aboma, yaw dwada go, do yade. Jetana dugu, yin sign, jolo alana dan it, ya. A yenga, nga a dread. ကျတနာလူဖြစ်ခဲ့တဲ့အရာတွေဟာကျတနာမဟုတ်တော့ဘူးဆိုတာကိုလည်းတွေးရှိလာရပါတယ်။ကဲချရတွေ့ရေမင်းလဲကျတနာတွေနဲ့ကြုံတွေ့လာရင်ထိုင်ငင်းနေမဲ့အစာ How can I solve this? ငါတားကိုဘယ်လိုဖြည့်ရှင်းလို့ရနိုင်မှာလဲဆိုတဲ့မော်မန်တန်လေးကိုရွတ်ဖတ်ကြည့်လိုက်ပါနော်။ထူးကဲမှုတွေကိုမင်းမြင်တွေ့လာရမှာပါ။မင်းရဲ့မိတ်ဆွေတက်တက်မီရီ အလုံးနဲ့ပတ်သက်ပြီးအကြံပြုချက်6ရက်တို့ချရတူရေဒီနေ့တော့အလုံးနဲ့ပတ်သက်ပြီးငါတွေးကြုံခဲ့ရတဲ့အတွေ့အကြုံလေးတချို့မင်းကိုညွှန်ဝေပေးခြင်းတယ်အလုံးနဲ့ပတ်သက်တဲ့အကြံပြုချက်လေးတချို့ပေးခြင်းတယ်ငါအကြံပြုချက်တိုင်းကိုမင်းလက်ခံရမယ်ရေလို့တော့မဟုတ်ပါဘူးကောင်းတယ်လို့ထင်ရင် မင်းနဲ့မတင်တော့ဘူးလို့ခန်းစားရရင်လဲပယ်ချလိုက်လို့ရတယ်အပိုင်းတစ်ပထမဆုံးအနေနဲ့ငါမင်းကိုအကြံပြုချင်တာကတော့ငယ်ရွယ်နေသေးတဲ့အချိန်မှာဆိုရင်အလုပ်တွေတိတ်မရွေးဖို့ပါပဲဒီပုံပြင်လေးကိုမင်းချဖူးလားတော့မသိဘူးတခါတုန်းကပေါ့မင်းတကောင်ရှိတယ်အဲ့ဒီမင်းဟာတကယ့်ကိုမျိုးကောင်းတဲ့မင်းကောင်းတကောင်ပေါ့အားကောင်းမောင်းတန့်တယ် ကြီးလဲတန့်တယ်မြင်းကအဝင်လဲမြင့်တယ်သူဟာအစ်အတန်းမြင့်တဲ့အလုတ်မျိုးကိုပဲလှုပ်ချင်တာစစ်တူကြီးအစင်းလောက်ကိုပဲခါစားချင်တယ်ဒီလိုနဲ့မြင်းဟာစစ်တူကြီးရဲ့ရောက်ရှိလာမှုကိုစောင့်မျှော်နေမိတယ်ပေါ့ဒါပေမဲ့သူ့စီကိုပထမဆုံးရောက်လာတဲ့သူကလဲဓမ္မတယောက်ပါလဲဓမ္မဟာမြင်းကို သူစီမှာအလုပ်လာလုပ်ဖို့ခေါ်တယ်မြင်းကမေးလိုက်တယ်ခမည်းစီမှာဘာတွေလုပ်ရမှာလဲလဲထွန်းကူပေးရမှာပေါ့လဲကွင်းတွေဖြတ်လျှောက်ရမယ်
Mien ga, nyan na te che shong dwa bi. Ha, chou lu mien ga, di lu alo miu dwi, ma lo nai baong lo pyo bi, mien lai de. Leda ma ga le gong kha bi, trat dwa de. Leda ma trat dwa bi, peng ma cha khe ma be, gong de ji diyao, yao la de. Gong de ji ga le, mien go, tu si ma alo la lo po, kho de. Mien ga le, leda ma go, me khe de a dai, gong de ji go, ทำไม่ได้กงเดจิกาเลยเจ้าก้ากงเดตียาวสุดอเจ้าเนี่ยดูอเมียวเมียวเนเน่กูเล่เล่ตัวลาบีอย่างเอาไว้ด้วยเราอย่ามาบอกเมียงก้าหน้าทองบีกองข้าไล่เดฮ่าเจ้าก้าดิลูอเล่เมียวด้วยกูไม่รู้เช่นบาปูเจ้าก้าสุดตัวจีเนี่ยดูไต่ไปด้วยวิ่งเช่นดามกงเดจิกาเลย กองคาบีทัดว่าเปลี่ยนเดขณะจ่ารอสีเดียวทยอยลาเดเมียงกูตุสีมาเอาลูกลาลูกผู้คอเดเมียงกาเลยปาลูกยามเลลูกมีไรบ้าเดสีเดกาเลยกองสีสลวยด้วยเตกูบียามเลลูกเปียวไรเดเมียงกาทั้งเงินไรเปลี่ยนเดบ่ดิลูเน่เช่นด้วยเตพีพีเน่กองลุนตัวบ้าเดเมียงฮะตุลูกเช่นเดลูกกูไม่อยากดีบุบ่ แต่ในจ่ารอเงี้ยสิกูสุดท้ายเดียวยาวสิลาเดตุ้ดเข็งสุดตัวจีอัดเวเงี้ยกางตะกงไล่ชาในเดลูกเปียวเดเอริสกางกูจ้าละยาเดอะข้ามาเงี้ยกาอาญาวันตาเน่จุดดอกกูยุยบ้าจุดดอกกูยุยบ้าลูกออกขอบาเดสุดท้ายกาเงี้ยกูติลูกเปียไม่ไล่เดขมยามาแลกวินด้วยกูเพี้ยจ่อแค่เดตุ้ดเอจงด้วยสิลามาชีบู ดีนายเงินมาชีเดอเมียวเมียวอันเนเน่ดุยกูยอยังพูละไม่อยากพูบูกงสีสลวยดุยกูยอแทนพูละมาแทนพูบูสุดท้ายก็ยังกูจีบีเสมากองส่วนเนี่ยขมยากะยังกองตะกองสูบีแม่เจ้าตัวลู่อันเดอตัวเอจงมิวรีชิมเนบูสิบวยกูแดงเวียรอมาโมขมยากูลิจิมบีพูเฉิงเลยมิชิบู ขมิ้งกูต้องพูสิไม่พี่ว่าบูหลบยอบีทัดว่าบาร์เร่เชื่อดูยี่เงยเวนี่เชิงมากูก้าเล่ากูยุ่ยนี่แค่ยี่จีลายี่เล่ากูกูยุ่ยด่ากูขยันเลยแม่เงยเวนี่ดีได้เชิงมาสุยี่งารู้อัดเวยี่จีส่งก้าเล่าอัดเวยี่จงดุยยามยาสุดท้ายพูบาร์เร่แต่มาอัตเตอเยื่อตะคุยาวลาเดอข้ามากูใจนิดเดอเล่ากู ใส่ใจยุ่ยเช่ลานายมาบ้างเงยเวนี่เช่งมาเล่าเต็งมายุ่ยผู้งาเมียงกูแจมพิวไต่ตรงบาร์เดนอ่ะไปเนี่ยเชื่อดูยี่เล่าเนี่ยปัตเตอร์บีงาเมียงกูเซบีแจมพิวไต่ตรงเชนทากาโรเล่าเล่าเดอเช่งมากูบาร์เบียนยามเลสูเดใส่แท้กูบาร์ดีบีเล่ายาดีเลสูเดใส่เนี่ยเล่าผู้บ้างงาก้า ตลอดเวลาเดตลอดเวลามาบอสุดเด็ดสิเน่ลงแม่สุยเซช่าบ้ากูฮะเอริแทบปูมียาไหนดอกบูแต่เบี้ยเอลเวดกูเน่อาสาทูขันไล่ยาไหนเดงับว่ามาเลยติลูลูซามิวดีเน่เอ็มยาจีจงแค่ยาผู้เดแต่ที่ก้าเอลเลอร์ลีเน่เน่ปูขันไล่บีสุดาเน่ฮะงายาท่าเดลลาซากะเอลเลอร์เบลีเอทแทบปูมาเล่าไหนบู ดิลูเล่าต่อประตูก้าเบ้ส่งชมมุมยามเอ๋เล่าเช่นเลยกูเบ้บอกยาทูตูผู้เช่นเย้าลายเองแต่ที่ก้ากูเทสเซนซาโรมามาเข้าบูเชื่อดูยี่เล่าเล่าแต่เช่นมากูตั้งในตลอดกางส่งเล่าบ้าแต่พะก้ามิงกูมิยาปิสมุนเน่ไทยแดนเดแต่ยาแดนจีกูมาปีบูสุยนดามาบอกเมนตา กองส่งลงนี่ดีวยสักเจ้าราชิกะเมงกูเมเน่ไทยแดนเดนียกูปูส่งปีบาลิงเมดาฮะมิสิกเชนตาอองงาชาเจมบีนิดแต่งปีนีดามาเข้าบูนองาโกดายจงแค่ยาผู้ลูกพี่นีดางาจงด้วยแค่ยาดาลีเมงกูมียาวิบีบาเมงาลงเงินควินเทซาวินเดเอเชงกาในท้าวสนักคนนิดตรงกาบอปัตมาส่งลงมางายาเดลลาซากะ ชิดองบ้าแนงเงินช้ากันนี่ป่วยยาทาตุเดียวอัดเว่ด
di la sa ga a sa ma tan se nain khan ya da bo da bi me a lou a twei a chong ma shi de de nga a twet do la sa so da the a lou a twei a chong ku be po bi me mo khe de di do la sa ku ma chi be nga win lou de nga ta win yu ya de a pai ku ko swan nyan swan shi de mya swan swan ta man chou sa bi lou de ta la lou cha bi de nao ta ye ma nga si ku email တဆောင်ဝင်လာတယ်ထိုင်ဝမ်ကမ္ပဏီတစ်ခုကဘေးပုတ်လိုက်တဲ့အလုတ်ကမ်းလမ်းစာအစမ်းခန့်ကာလမှာဒေါ်လာ300ပေးမယ်အစမ်းခန့်အောင်မြင်သွားရင်ဒေါ်လာ900ပေးမယ်တဲ့ကိုကအကောင်ဆုံးလုံနေတရွေ့အချိန်တန်ရင်စက်ချော်ရာကြီးကကိုနဲ့ထိုက်တန်တဲ့ပဝန်းကျင်စီကိုပို့ဆောင်ပေးမှာပဲ Everything is energy အရာအားလုံးကစွမ်းအင်တွေပဲလေစွမ်းအင်ရဲ့သဘောတဘာဝကူကဒူရချင်းတွေသာစွမ်းငင်ကြတယ်ကိုကအကောင်းဆုံးလှုပ်ဆောင်ရင်အချိန်တန်ရင်ကိုနဲ့ထိုက်တန်တဲ့အရာကိုရရှိလာမှာပဲထိုင်ဝမ်ကမ္ပဏီကိုပြောင်းသွားပြီးလပိုင်းလောက်အကြာတော့ပထမဆုံးအလုပ်ရဲ့တတိယကငါးစီဆက်တွယ်လာတယ်သူတို့စီမှာမန်နေဂျာရာထူးနဲ့ပြန်လာလှုပ်ဖို့ခေါ်တယ်ကိုကအကောင်းဆုံးလောက်ဆောင်ရင်ကိုရောက်ခဲ့တဲ့နေရာတိုင်းကကိုမမေ့ဘူးပြန်လာဆေးချင်ကြတယ်ကိုရောက်ခဲ့တဲ့နေရာတိုင်းကကိုနမဲကိုပြန်ချရတဲ့အခါမှာအော်သူနဲ့အလုတ်တွဲလို့ရတာတိတ်ကောင်းတာဆိုတာမျိုးပဲဖြစ်စီပါတော်ပြီဒီလူနဲ့ဆိုစိတ်ပျက်စရာကြီးဆိုတာမျိုးမဖြစ်ပါစေနဲ့ကိုတမိုင်းချောင်းကိုရေးနေရတယ်ဆိုတာကိုအမြဲတည်းရနေပါဒါကြောင့်ချရသူရေးအလုံးနဲ့ပတ်သက်လာရင်မတွက်ကပ်ပါနဲ့ကိုလှုပ်ပေးနိုင်တဲ့အတိုင်းအတာအတွင်းမှာရှိတယ်ဆိုရင်လှုပ်တာလှုပ်ပေးလိုက်ပါကိုလှုပ်ပေးသည်မကိုတစ်ဖက်လူကအသည့်အမှတ်မပြုတ်ဘူးတံဖိုးမထားဘူးကိုပေးဆက်မှုနဲ့ထိုက်တန်တဲ့တန်ရတန်ချေးကိုအပြည့်အဝပြန်မပေးဘူးဆိုရင်တောင်မှအချိန်တန်ရင်စက်ချောင်ရာကြီးကကိုနဲ့ထိုက်တန်တဲ့နေရာကိုပို့ဆောင်ပေးပါလိမ့်မယ်နော်ပိုင်းတော့ချရသူရေဆက်ပြီးငါမင်းကိုအချံပြုတ်တိုက်တွန်းချင်တာကတော့အလုံးလုံးနေတဲ့အချိန်မှာကိုလုံးနေတဲ့အလုံးနဲ့ဆက်ဆက်တဲ့အသိပညာတွေအတတ်ပညာတွေကိုလည်းမပြတ်စည်းပူးနေဖို့ပါပဲတနေ့ကပေါ့ငါစီကိုမိတ်ဆွေတယောက်ရောက်လာခဲ့တယ်သူ့အလုံးနဲ့ပတ်သက်ပြီးငါကိုထိုင်ကြီးပြတယ်သူ့အနေနဲ့အလုံးတွေကိုလှုပ်တာလုံနေရတယ်လှုပ်တဲ့လောက်အလုံးမတွင်ဘူးဖြစ်နေလို့စိတ်ညစ်ချောင်းကြီးပြပါတဲ့သူ့စကားကိုထိုင်နာထောင်နေရင်းနဲ့ပုံပြင်တပုတ်ကိုတတိယတော်လို့သူ့ကိုမေးခွန်းတစ်ခုမေးလိုက်ပါတဲ့မင်းရဲ့ပစိန်ကိုမမှန်သွေးဖြစ်ရလားငါမေးလိုက်တဲ့မေးခွန်းကြောင့်သူကကြောင်အန်းအန်းဖြစ်သွားတယ်သူ့အလုံးနဲ့ပစိန်သွေးတာပါဆက်ဆက်နေလို့လဲဆိုတဲ့အချိန်နဲ့ငါကိုကြည့်နေတယ်ဒါနဲ့ငါလဲသူ့ကိုတီးပုံပြင်းလေးပြောပြလိုက်တယ်တခါတော့ကပေါ့ရွာတရွာမှာတစ်ခုတ်တမားနှစ်ယောက်ရှိတယ်တယောက်ကခွန်အားပလတွေနဲ့ပြည့်စုံနေတဲ့လူငယ်ပေါ့တယောက်ကတော့အတွေ့အကြုံတွေအများကြီးရှိနေပြီဖြစ်တဲ့အဖိုးပေါ့တနေ့တော့တစ်ခုတ်တမားနှစ်ယောက်ဟာတစ်တွေကိုဘသူကပိုခုတ်နိုင်မှာလဲဆိုတာကိုပြန်ကြည့်ကြမယ်ဆိုပြီးဖြစ်လာပါတယ်အစပိုင်းမှာတော့လူငယ်တစ်ခုတ်တမဟာအဖိုးထက်ပိုခုတ်နိုင်တယ်ဆဆချင်းမှာတော့သူကအသာစီးရနေတယ်ပေါ့ဒါပေမဲ့ရက်တွေကြာလာတာနဲ့အမြသူခုတ်နိုင်တဲ့တစ်အည်အတွက်ကနဲတစ်ထက်နဲလာတယ်တစ်ခုတ်ရတာလဲအားပိုဆိုင်လာရတယ်လူငယ်တစ်ခုတ်တမကဒီလိုဖြစ်နေချိန်မှာအဖိုးကတော့ပုံမှန်အတိုင်းပဲအေးဆေးခုတ်နေနိုင်တုံးပဲဒါနဲ့လူငယ်ဟာတော့တဲ့ကိုအဖိုးထက်စောပြီးသွားတယ်အဖိုးနှောက်မှပြန်လာတယ်အချိန်ပိုပြီးလှုပ်လိုက်တဲ့အခါမှာအဖိုးကိုပြန်မြည်လာတယ်ပေါ့ဒါပေမဲ့တိတ်မကြပါဘူးသူခုတ်နိုင်တဲ့တစ်အည်အတွက်ကအဖိုးထက်ပြန်နေသွားပါတယ်လူငယ်ဟာတစ်တွေကိုကြိုးစားခုတ်တယ်အချိန်ပိုဆင်းပြီးတော့လဲခုတ်တယ်ဒါပေမဲ့အဖိုးကိုသူပါလို့
lai ma mi da le su da ko sin sa ma ya phit la de a pho ye tik khaut de lye wet che ko ti chin la lon da ne naw song do a pho ko nain cha swa me lai ba de a pho ka lu nge le ko maim maim ji pyong chi yin ta khon be pyan pyo lai ba de nga pa sain ko nga man man twi ni lo be ke chia du ye me a ni ne le a lou twi ji be lou ma ni ne no me ye pa sain ko twi pho le tri ya aung nga ro a khu shin dan ni de khit ka do tet pyaung le mu twi ta a myan san ni de khit ni pinya a tit twi ka a chain na ma lat paw thwet la ni de tu nyi de a lou ko po mu lwe ku de ni lan twi ne လောက်ဆောင်လာနိုင်ကြပြီဒါကြောင့်ငါတို့အနေနဲ့အလုပ်တွေလုပ်နေတဲ့အချိန်မှာတင်ယူလိမ့်လာမှုကိုလည်းရက်လိုက်လို့မရဘူးတင်ယူလိမ့်လာမှုဆိုတာကိုယ့်ရဲ့အရေးအသွေးကိုထက်ထက်ပိုထက်လာအောင်လာရောက်တွေးပေးနေတာပါပဲအပိုင်းလေးအလုပ်မှာငါကြုံတွေ့ခဲ့ရတဲ့အမတယောက်ရဲ့အကြောင်းကိုဆက်ပြီးမျှဝေပေးချင်တယ်အဲ့ဒီအမကအလုတ်အလွန်ကြိုးစားတဲ့သူပါည9နာရီကျော်တဲ့အထိအချိန်ပိုးတွေဆင်းနေတယ်ဒါပေမဲ့အလုတ်တွေကိုအချိန်မီမပြီးဘူးပြီးသွားရင်လည်းတမတ်ချက်စံနှုန်းနဲ့မကန့်ညီပြန်ဘူးသူ့အနေနဲ့ကသူ့လိုအပ်ချက်တွေကိုသူမမြင်ဘူးကင်မနီအတွက်သူအလုတ်တွေတအားလုတ်ပြီးနေတယ်ဒါကိုကင်မနီကအတိအမတ်မပြုတ်ဘူးလဆတိုးမပေးဘူးဆိုပြီးညီနေတက်တယ်တနေ့တော့ငါလဲအလုတ်တွေလက်ကျန်ဖြတ်ရမှာမဟုတ်သူနဲ့အတူအချိန်ပိုဆင်းရတယ်အဲ့ဒီမှာသူအလုတ်လုတ်တဲ့ပုံစံကိုပုံမြင်လာတယ်သူဟာအလုတ်လုတ်တဲ့နေရာမှာတစ်အလုတ်ကို priority ဦးစားပေးရမယ့်အရာတွေမခွဲဘူးအရေးကြီးတဲ့အလုတ်ကိုအရင်ဦးစားပေးမလုပ်ဘူးပေါ့သူလှုပ်ချင်တဲ့အလုတ်ကိုပဲလုပ်နေတယ်နဲ့အရေးအချင်းမပြေဝဘူးတင်တန်းစင်းလက်မှတ်တွေတာရှိတာအလုတ်မကြွမ်းကျင်ဘူးအမားတွေလုံမိလို့ပြန်ဖြတ်လိုက်ပြန်လုတ်လိုက်နဲ့အချင်းတွေကြာနေတယ်၃အလုတ်တစ်ခုကိုသူ့ရှုထောင့်ကနေပဲကြည့်ပြီးလုတ်တယ်သူအစဉ်ပြေရင်ပြီးရောသူနားလဲရင်ပြီးရောဆိုတဲ့ပုံစံနဲ့ပေါ့ဒီအချက်တွေကြောင့်အလုတ်ကိုအချင်းတွေအများကြီးပေးပြီးလုတ်နေပြီမဲ့အလုတ်မပြီးဘူးပြီးပြန်တော့လေသူလှုပ်ထားတဲ့အလုပ်ကိုသူပဲနားလဲတယ်တခြားလူတွေနားမလဲဘူးချရသူရေအလုပ်မှာကလေတထေးကငါတို့အလုပ်တွေဘလောက်လုပ်နေလဲဆိုတာကိုကြည့်တာမဟုတ်ဘူးငါတို့အလုပ်ဘလောက်ပြီးလဲဆိုတာကိုပဲကြည့်တာပါရက်လက်ကိုပဲအတိကကြည့်တယ်ဒီအချက်ကိုအဲ့ဒီအမကိုငါပြောပြတယ်ဒါပေမဲ့သူလက်မခံပါဘူးသူအချိန်ပိုးတွေအများကြီးစင်းတဲ့အကြောင်းကင်မနီအတွက်သူအများကြီးလှုပ်ပေးတဲ့အကြောင်းတွေပဲပြောနေတယ်တိတ်မကြပါဘူးတထေးကသူ့ကိုအလုတ်ဖြုတ်လိုက်ပါတယ်ချရသူရေအလုတ်မှအောင်မြင်ခြင်းရင်ငါတို့အနေနဲ့ကကို့အလုတ်ကိုတခြားလူရဲ့ရှူတောင်းကနေကြစ်တတ်ဖို့လိုတယ်ဝန်ထမ်းလုပ်နေတဲ့ဆိုရင်လည်းတထေးရဲ့ရှူတောင်းကနေကြစ်တတ်ဖို့လိုတယ်ကိုပိုင်အလုတ်လုပ်နေရင်လည်းစားတော့သူရဲ့ရှူတောင်းကနေကြည့်တတ်ဖို့လူတယ်လူတွေကရက်လက်ကိုပဲစိတ်ဝင်စားတယ်အဲ့ဒီရက်လက်ရလာဖို့ကိုပါတွေဘေးဆက်ရလဲဆိုတာကိုတိတ်စိတ်မဝင်စားကြဘူးနိုင်ငံခြားကကင်မနီတချို့ဆိုရင်အယောင်ဝန်ထမ်းကိုလဆပေးပြီးမခေါ်တော့ဘူးရောင်းအားရက်လက်အပေါ်မှာမူတည်ပြီးကော်မရှင်ဘေးတဲ့ပုံစံနဲ့ပဲခေါ်တော့တယ်ဒါကြောင့်ချရသူရေငါတို့အနေနဲ့လဲကိုအလုတ်တွေဘလောက်လုံနေလဲဆိုတာထက်အလုတ်တွေဘလောက်ပြီးနေပြီလဲရက်လက်ကောင်းတွေရရဲ့လားဆိုတာကိုအမြဲစမ်းစစ်နေဖို့လိုပါမယ်နော်အပိုင်းငါချရသူရေအလုတ်နဲ့ပတ်သက်လာရင်ငါတို့ကငါတို့တတိပြုရမယ်အချက်နောက်တစ်ချက်ရှိပါသေးတယ်အဲ့ဒါကတော့အပြောပဲရှိပြီးတကယ်ဖြစ်အောင်မလုပ်နိုင်တဲ့သူမဖြစ်စီဖို့ပါပဲအဲ့ဒီလိုအထက်လူကြီးတယောက်နဲ့ငါချုံခက်ဖူးတဲ့သူကရွှွှွှွှွှွေအောင်ပြောတတ်တယ်သူ့အပြောတွေကိုနားထောင်ပြီးသူ့ကိုအထင်တွေကြီးခဲ့တယ်
Now bye. Do not load we. Dwello yenema, boo boo, mielade. Do ga, lee long cheat the law. The gay pit on, malone I boo. Biola yen do. Young ago, below a tea that on, lo me, banya, so be do. The gay let we ga. Do pure tartlo, pimala de a kama. The cha ludwe, the cha yadwe go. A pit lighten ni that day. Now song do. Gemini go. A pit in ye nebe, a low tatwa bade. ပြောပဲရှိပြီတကယ်ဖြစ်အောင်မလုပ်နိုင်ဘူးဆိုရင်လူတွေကတပြေးပြေးနဲ့ငါတို့အပေါ်ယုံကြည်မှုတွေပြတ်သွားနိုင်တယ်ဒီလိုကအလကားပါကွာလေလုံးပဲကြီးတာဘာမှအဖြစ်မရှိတဲ့လူဆိုပြီးဖြစ်သွားနိုင်ပါတယ်အရင်တုန်းကဆိုရင်ငါလဲအပြောကြီးတဲ့သူတယောက်တည်းမှပါတယ်ပြောလိုက်ရင်တော့ကြီးကြီးကျယ်ကျယ်တွေပဲတနေ့တော့တငယ်ချင်းတယောက်ကိုငါရဲ့ ကြည့်ချက်ခန္ဓာလာတဲ့အစီအစဉ်ကိုပြောပြနေတယ်။သူကငါ့ကိုကြည့်ရင်ပြောလိုက်တယ်။မေရီ၊နင်ကအပြောပဲရှိတာနော်တဲ့။သူ့စကားကငါ့ကိုသိစိတ်သွားစေတယ်။ငါ့ကိုငါပြန်သုံးသက်ကြည့်တယ်။သူပြောတာမှန်တယ်။သူ့ကိုတွေးတိုင်းဟိုဟာလုံမယ်၊ဒီဟာလုံမယ်ဆိုပြီးငါပြောပြောနေတတ်တယ်။အစပိုင်းတုန်းကတော့သူငါ့ကိုတကယ်ယုံကြည်ခဲ့တယ်။ဒါပေမဲ့ငါပြောခဲ့တယ်လို့ တကယ်မလုံနိုင်တာများလာတဲ့အခါမှာငါအပေါ်ယုံကြည်မှုတွေညော့နယ်လာတယ်။ငါပြောတာကိုလည်းနားမထောင်ချင်တော့ဘူး။လူတွေကကိုယ့်ကိုအထင်မကြီးရင်နေပါစေ။လူတွေရဲ့အမြင်မှာငါပေါ်တယောက်လို့တော့မဖြစ်ချင်ပါဘူး။အဲ့ဒီနောက်ပိုင်းအပြောထက်အလုပ်ကိုပိုအာယုံစိုက်လာခဲ့တယ်။တခုခုဆိုရင်အပြောနဲ့ထက်အလုပ်နဲ့ပဲတတိပြနိုင်အောင်ကြိုးစားလာတယ်။ action တွေမြန်မြန်ယူလာတယ်ချရတူရေး action ကတော်တော်အရေးကြီးတာနော်အိုင်ဒီယာတွေဘလောက်ပဲကောင်းကောင်း action မရှိရင်အဲ့ဒါလေးထဲတိုက်အိမ်စောင့်နေတာပဲခြေလန်းအနေနဲ့လမ်းလိုက်ရုံနဲ့ရောက်နိုင်တယ်ဆိုပေမဲ့ အရှင်ရှိနေတွေ့တော့တနေ့ကြရင်အေကံမုတ်ချရောက်မှာဒါကြောင့်အပြောထက်အရှင်နဲ့တတိပြနိုင်တဲ့သူဖြစ်အောင်လှုံ့ဆော်ပါပြောပြီးမလုံနိုင်တာကလူတွေရဲ့အထင်သေးမှုကိုခံရနိုင်ပြီးမပြောဘဲအလုံနဲ့တတိပြနိုင်ခြင်းကလူတွေရဲ့လေးစားခြင်းကိုရရှိစေနိုင်ပါတယ်အပိုင်း 6ချရတူရေးအလုံနဲ့ပတ်သက်ပြီးနောက်ဆုံးအနေနဲ့ ငါမင်းကိုအကြံပြုချင်တာကတော့ဘယ်အလုံးမှမဆိုကိုမရှိရင်မဖြစ်ဘူးလို့မထင်လိုက်ပါနဲ့ကိုပိုင်အလုံးဖြစ်စီတခြားသူရဲ့အလုံးမှဖြစ်စီပေါ့အတွင်းရေးမှုတယောက်ရှိတယ်သူဟာကမ္မနီစထောင်ကတည်းကတထေးနဲ့အတူတွဲလှုပ်လာတာပေါ့ဒီလိုနဲ့ကမ္မနီကတဖြည်းဖြည်းကြီးထွားလာတယ်ကမ္မနီကြီးလာတာနဲ့အမျှအတွင်းရေးမှုကမန်တွေတက်လာတယ် တထေးကလည်းသူ့ကိုအရန်အားကိုးတာကိုတခုခုဆိုရင်သူ့ကိုပဲမေးတယ်ဒီလိုနဲ့သူ့ကောင်းမှာဘလို့အတွေးမျိုးဝင်လာလဲဆိုတော့ဒီကမ္မနီမှာကငါမရှိရင်မဖြစ်ဘူးဆိုတဲ့အတွေးဝင်လာတယ်ကမ္မနီကအလုပ်တွေကောင်းလာတာနဲ့အမျှသူကလည်းရပိုင်ခွင့်တွေတခုပြီးတခုတောင်းတယ်တထေးကလည်းအစပိုင်းတော့ဘေးပါတယ်နောက်ပိုင်းကျတော့သူကကမ္မနီရဲ့ သူ့ဥက္ကဋ္ဌရာထူကိုတောင်းလာတယ်ကမ္မနီအတွက်သူဘလို့ပေးဆက်ခဲ့ကြောင်းတွေပြောပြီးတော့ဗောဒါနဲ့တထေးကသူ့ကိုကမ္မနီအတွက်သူလုပ်ပေးတာတွေများနေပြီဖြစ်ကြောင်းအလုပ်တွေတောက်လျှောက်ပင်ပန်းလာခဲ့ရတဲ့အတွက်နာနာနေနေအပန်းဖြစ်ခရီးတွေထွက်တင်ကြောင်းခရီးစရိတ်ကိုကမ္မနီကအလုံးစုံကြားခံပေးမိဖြစ်ကြောင်းပြန်ပြောပါတယ်ဒါနဲ့အတွင်းရေးမှုကလည်း တုံးလာလောက်ခရီးထွက်လိုက်တယ်သူပြန်ရောက်လာတော့သူ့နေရာမှာတခြားလူကိုအစားထိုးလိုက်ပါပြီကမ္မနီကလည်းကောင်းမွန်စွာလက်ပတ်နေတယ်တထေးကသူ့ကိုပြောလိုက်တယ်ဒီကမ္မနီမကမင်းမပြောနဲ့ငါမရှိရင်တောင်ရတယ်ဒါကြောင့်ချရတူရေးဘယ်နေရာကိုပဲရောက်ရောက်ကိုမရှိရင်မဖြစ်ဘူးဆိုပြီးကိုကိုကိုသိပ်ပဝင်မမြင်လိုက်ပါနဲ့ကိုမရှိရင်လည်းကဘာကြီးက
နင်းချတဲ့စိတ်ကိုထားပါနင်းချတတ်တဲ့သူကိုဘယ်သူမဆိုချစ်ခင်ပြီးတွဲခေါ်ချင်တယ်ဆရာကြီးစတိုင်နဲ့ပုံဝင်မြင့်နေရင်တော့လူတွေကကိုနဲ့ဝေးဝေးရှောင်နေချင်ကြနိုင်မယ်ကဲချရသူရေငါရဲ့ညဝေမှုကနေမင်းအချိုးတဆုံတရားရရှိသွားမယ်လို့ငါမျှော်လင့်ပါတယ်မင်းလောက်ကင်တမျှအစဉ်ပြေအောင်မြင်ပါစေလို့ငါဆုတောင်းပေးပါတယ်နော် Letter 10. So, Luchen Gani, Yashi Late, Dinkansa. Do, Chia do ye. So, Luyada go, Minchai Nita Yala. Nagaro, Nui u yadi yao dai, Nui u libi ne adu. So, Luchen de Sidri, Chippo, Late Lishide. So, Loyadago, Nachide. Papillo le sudo, sonne adu, gule, lead he, webian nidru, kanzaya de adrejang, mulube. Son lo yengani, Nayashila kede, then kanza de chu, mingu, yawi bimeno. Son lute niyama, songu, lead he, webian na on, loyade abanga, a kesson babe. Songu, lead he, webian na on. Oppa Nilan Tong Mune, Lolo Yade. Dit Li Dai met a chain go song be, Luin Din Chin. Nit De Yao Yang go, Bintin, Go Si Chin. Dong Go A Go Go Be, Luin Din Chin. Di Nilan Tong Mu Salong go, Nga Dong Ke Pude. Dit Hem Aam. Alue Song Nilan Garo, Li Dai met a chain go, Song De Ni Babe. A Ladu Be. A Lolo De Sude, Ni Yamale. ခွင့်ကောင်းတဲ့ကြုံတဲ့အချိန်ကအောင်မြင်ဖို့အလွယ်ကူဆုံးအချိန်ပဲဒါပေမဲ့လေကဘယ်အချိန်မှတိုက်မလဲဆိုတာကိုဘသူမှမပြောနိုင်သလိုအခွင့်ကောင်းကဘယ်တော့မှပေါ်လာမလဲဆိုတာကိုလည်းဘသူမှတက်အပ်မပြောနိုင်ကြပါဘူးအခွင့်ကောင်းပေါ်လာခဲ့ရင်လေကိုကဆုံကိုအသင့်ပြင်ထားခြင်းမရှိဘူးဆိုရင်လေတိုက်တဲ့အချိန်ချမှာကမန်းကတန်းထလုပ်ရင်လေ အလာကောင်းပြီမဲ့အချိန်နှောင်းသွားပြီဆိုတဲ့အဖြစ်မျိုးနဲ့ကြုံရနိုင်ပါတယ်။ဒါကြောင့်လဲအခွင့်ကောင်းဆိုတာပြင်ဆင်ထားသူများအတွက်သာဆိုတဲ့စကားပေါ်ထွက်လာခဲ့တာလေ။ဆွန်လွတ်ဖို့ဒုတိယအလွယ်ဆုံးနေကတော့တရရောက်ကိုပင့်တင်ကိုစီချင်းပေါ်။ဒီနေရာမှာလဲကိုညီပေးတဲ့သူကကိုဆွန်လေထဲဝဲပြန့်နိုင်ဖို့အရေးကိုစိတ်ဝင်စားမှုမရှိဘူး။ အကူညီတောင်းလို့တာကူညီပေးရတဲ့အခြေအနေဒါမှမဟုတ်ဆွန်ကိုပင့်တင်တဲ့နေရာမှာအတွေ့အကြုံမရှိဘူးစတဲ့အခြေအနေမျိုးတွေမှာဆိုရင်ကိုကပဲပူပင်ပန်းရပါတယ်အလားတူပဲကိုအလုံးမှာလဲလမ်းပြပေးမဲ့ဆရာတွေကူညီပေးမဲ့မိတ်ဆွေကောင်းတွေရှိရင်အောင်မြင်ဖို့တိတ်မခက်ခဲပါဘူးဒါပေမဲ့ကိုကူညီတဲ့သူကအတွေ့အကြုံမရှိဘူး ဒါမှမဟုတ်တကယ်စိတ်ရင်နဲ့ကိုညီတာမဟုတ်ဘူးဆိုရင်အခုအညီမဖြစ်စေတဲ့အပြင်ကိုအလုပ်ကိုပိုပြီးစုပ်ယုပ်သွားစေနိုင်ပါတယ်ဆွန်ကိုလေထဲလွင့်တင်နိုင်ဖို့အခက်ဆုံးနေကတော့ကိုအားကိုကိုချင်းပါပဲလေလဲမတိုက်ပင့်တင်ပေးမဲ့သူလည်းမရှိတဲ့အခြေအနေအောက်မှာကိုချောက်ကိုတုံကိုချစ်တော့ကိုတုံပြီးပြေးရတယ်ပြေးရင်နဲ့လက်တစ်ဖက်ကလည်း ส่วนแย่โจโกฉิ่งนี่ปีนี่ยาเดติอะแค่ซงนีแลงกูงาอฉ่ายซงเบอะแค่ซงนีกูจิ่นตายาอ๋องลุถาบีส่วนแย่เลไดแมอฉิ่งกูแลซ่องนีเสียมะรู้บูลายอกกูญีเบแมตูกูแลเหมียวนีเสียมะรู้ดอบูตาฮากูไอ้แมกูกูอางกูกูบีอะก่องอะแท้พ่อไนเดนีแลผิดเดซงกูกายเย็นปี้นี่เดอฉิ่งมา အလွန်သေးငယ်တဲ့အခွင့်ကောင်းဖြစ်တဲ့လေးပွေလေးတစ်ချက်တိုက်လိုက်တဲ့ဆိုရင်တောင်ဆွန်ကိုအမြင့်ရောက်သွားစေနိုင်ပါတယ်ဆွန်ကိုကရင်ပြေးနေတဲ့အချိန်မှာတဆုံတူးရဲ့ဒေးငယ်လွန်လာတဲ့ပင့်တင်ပေးမှုကလည်းဆွန်ကိုအမြင့်ရောက်သွားစေနိုင်ပါတယ်ကိုအိမ်မက်ကိုကိုကိုတိုင်ကစပြီးအကောင်အထည်ဖော်မှအခွင့်ကောင်းတဲ့ကူညီပေးမဲ့သူတွေကကို့အတွက် ချိုးဖြစ်ထွန်းလာစေနိုင်မှာဆိုတဲ့တင်ခန်းစာကိုဆွန်လွတ်ရင်းနဲ့
nga yashi khe ba de. Ke chia du ye. Me ma le akong athe phon chin de aim mae dui shi ye. Akwen kaung dui. Tacha tu dui ye aku anyi dui ko saung sai ni da the sa ye. Ku a ko ko bi aku be sa de akong athe phon lai ba ron no. Min ye mai sui tat tat mary. Letter 11. Aung mien mu lan so da ko dai khin ya da ba. To chia du ye. Tanei tong ka lu nge tiao ne nga saka pyo phit de. Saka dui pyo ni ye ne tu ha K-pop aka dui ka ya da wadana ba chang. K-pop dancer tiao phit lo chang nga ku pyo pya la de. To saka ku cha ya do nga wan da mi de. Saiku aimme shida kaung chang. Ku aimme ku deke phit la aung lo phu a be chang. Pyan pyo lai de. Da bi me tu ka nyu ngae ni de myan na ne. Tami ye aimme ka phit la nai ma ma hou bu so bi yi ni de. Pe ne akho ma se jot de be shi de da. Ba lo ma phit nai bu lo pyo ni bi le lo me lai do. Tu aimme ku tu mi da su ka a be ma မဟုတ်ဘူးတဲ့သူအိမ်ကသိအစမပြေတော့သူ့ကိုအကတင်တန်းပို့ပေးနိုင်မှာမဟုတ်ဘူးတဲ့အကတင်တန်းမသွားနိုင်သေးရင်လဲအိမ်မှာကိုဖတ်တာလက်ချက်ရင်ရောမရနိုင်ဘူးလားအိမ်ကလူတွေရဲ့အရှိမကာရမှာရှက်လို့ဒါဆိုရင်ကိုအိတ်ခန်းထဲမှာကျင့်ရင်ရောအိတ်ခန်းကကျင်းတဲ့သူ့မှာကကိုမေးလိုက်တဲ့မေးခွန်းတိုင်းအတွက်ကျောင်းပြချက်မျိုးစုံရှိနေတယ်သူလှုပ်ချင်တဲ့အရာကိုသူမိသားစုသားထောက်မပေးရင်သူအိမ်မက်ကိုသူအကောင့်ထဲပေါ်နိုင်မှာပါလို့ဆက်ပြောနေတယ်ငါလဲသူ့ကိုဒီလိုပြောလိုက်တယ်သမီးအောင်မြင်တဲ့လူတိုင်းကမိသားစုရဲ့အားပေးမှုထောက်မမှုကိုရခဲ့ကြတာမဟုတ်ဘူးအမကိုတိုင်းလဲအမရှောက်ချင်တဲ့လမ်းကိုစရှောက်တဲ့အခါမှာမိသားစုဝင်တွေရဲ့အားပေးမှုကိုရခဲ့တာမဟုတ်ဘူးမိဘတွေဆိုတာကလည်းကိုကိုသူတို့အနေနဲ့ကောင်းတယ်လုံခြုံတယ်လို့ခံစားရတဲ့လမ်းကိုပဲရှောက်စီချင်းဒါလေကိုရှောက်ချင်တဲ့လမ်းကိုလမ်းခင်းပေးမဲ့သူမရှိတာနဲ့မလျှောက်တော့ဘူးလားလမ်းခင်းပေးမဲ့သူမရှိရင်ကိုကိုတိုင်ခင်းဖို့အောင်မြင်မှုလမ်းဆိုတာတခြားလူကကိုအတွက်ခင်ပေးနိုင်တာမဟုတ်ဘူးကိုကိုတိုင်ခင်ရမှာပါသူကငိမ့်ပြီးနားထောင်နေတယ်သမီးကိုအမတခုမေးမယ်နော်တကယ်လို့သမီးရဲ့အိမ်ကသမီးကိုအကတင်တန်းပို့ပေးလိုက်နိုင်ပြီဆိုပါစို့ဒါပေမဲ့လက်တွေ့ကသမီးစိတ်ကူးထားတယ်လို့ဖြစ်မလာဘူးဆိုရင်သမီးကဘသူ့ကိုဆက်ပြီးအဖြစ်တင်မလဲသူကကောင်းကုတ်လိုက်တယ်သမီးအနေနဲ့အဲ့လောက်ထိမစင်းစားတတိဘူးမစင်းစားတတိရင်လဲအခုအမပြောတာကိုနားထောင်ပြီးစင်းစားကြည့်လို့ရတယ်ပုံဖုံကြည့်လို့ရတယ်အခုချိန်မှာသမီးရဲ့ကောင်းမဘလို့အတွေးမျိုးဖြစ်နေလဲဆိုတော့သမီးရဲ့အိမ်ကသမီးကိုအကတင်တန်းပို့ပေးမယ်ဆိုရင်သမီးရဲ့အိမ်မက်ကတကယ်ဖြစ်လာနိုင်တယ်ဆိုတဲ့အတွေးမျိုးဖြစ်နေတယ်ဟုတ်သူကကောင်းငြိမ့်လိုက်တယ်ဒီတော့သမီးရဲ့အိမ်ကသမီးဖြစ်စီချင်းတလို့သမီးကိုအကတင်တန်းပို့ပေးလိုက်တယ်ဆိုပါစို့ဒါပေမဲ့အကတင်တန်းတက်လိုက်ပြီမဲ့လက်တွေ့ကသမီးစိတ်ကိုထားတလို့ဖြစ်မလာဘူးအဲ့ဒီအချိန်မှာသမီးကဘသူ့ကိုဆက်ပြီးအပြစ်တင်လာနိုင်မလဲဆိုရင်တင်ပေးတဲ့ဆရာကိုအပြစ်တင်ကောင်းတင်လာနိုင်မယ်ဆရာကအသင်အပြတ်မကောင်းလို့တကယ်လို့တစ်ထက်အသင်အပြတ်ကောင်းတဲ့နမဲကြီးတင်တန်းမှာတာတက်လိုက်ရရင်ငါအိမ်မက်ကတကယ်ဖြစ်လာမှာဆိုပြီးတော့ပေါ့ကဲတိထက်နမဲကြီးတဲ့တင်တန်းကိုရောက်သွားတဲ့ပဲထားလိုက်လက်တွေ့ကသမီးမျောလင့်ထားတယ်လို့ဖြစ်မလာသေးရင်သမီးကဘသူ့ကိုဆက်ပြီးအပြစ်တင်အောင်မလဲမြန်မာနိုင်ငံအတွင်းမှာမို့ငါဒီလိုဖြစ်နေတာကိုရီးယားမှာတာကြောင်းသွားတက်ရရင်တော့ငါအိမ်မက်ကတကယ်ဖြစ်လာမှာဟုတ်ပြီနောက်ဆုံးကိုရီးယားကိုရောက်သွားတယ်။ဒါပေမဲ့လက်တွေ့ကသမီးဖြစ်စီချင်းတို့ဖြစ်မလာသေးဘူးဆိုရင်သမီးက
ตะคู่มะหุตะคู่กูชาแจนบีอะเป็ดติเนออมะเลตะมี้อะเป็ดติยะเมลูเนอะจ้องอะหยาတွေကကောင်းမှာမဟုတ်တော့ဘူးအမပါပြောချက်လဲဆိုတာตะมี้နားလဲလားသူကကောင်းငင်လိုက်တယ်ตะมี้ကိုအမတာတွေပြောပြနေရချင်းဟာตะมี้ကိုဘဝကိုခံရတဲ့သူ victim တယောက်လို့မဖြတ်တန်းစီချင်တဲ့အတွက်ကြောင့်ပဲကိုဘဝကိုတာဝန်ယူတဲ့သူတခုခုကိုဖြစ်မြောက်အောင်လောက်ကင်နိုင်ခြင်းမရှိရင်လဲတခြားလူတွေကြောင့်တခြားအချောင်းတွေကြောင့်လို့အပြစ်ဆိုနေတာထက်ကိုယ့်ရဲ့လိုအပ်ချက်ကြောင့်ပါလို့ရဲရဲကြီးဝန်ခတ်ရဲတဲ့သူဖြစ်စေချင်လို့ပဲသူကနားထောင်ရင်ကောင်းနေနေတယ်ပြီးတော့ပြောတယ်အမပြောတာကိုနားထောင်ရင်းနဲ့သမီးပါကိုတတိပြုမိလာလဲဆိုတော့သမီးကိုနိုင်ကအကကိုအလ
Pimalade a chound to cuckoo. Enga arm a bailo, Pimalada sobe. Engo, a pip mini came me there. The main go to me. The deep you me lada go to yado, one tavare. Go ain't me. Go down when you nine dead to pit on. Low song bar. Go shout chanted langa. Can be met to machine le. Go go die. Can jamba. On me mo lansuda. The charlu riga go at where. Can be lo yada mahobabu. Go go die. Can ya maba. Do got not how ye. Gong ye nibare. Chia do ye. Mima le. Ain't met with she de so ye. La yaw lang can be met to go. Mioni met a sa. Go go die bay. Can lie ba. Go ain't met. Go down when you be. Go on me mo at where. Go die. Lankin Laibano Maye Maysui Tetem Mary Letter 12 Lunge Bowane Lampyong Nido Gala Do Chia Du Ye Ninge Donga Su Yin Li Bowagu Nablu Dweetin Take Le Sudo Ayaya Taiha A Cheng Den Ye Nga Shigu A Sendin Yau La Ling Me Lube Dweetin ထားခဲ့တယ်အလုံးလုံးချိန်တန်ရင်အလုတ်ကငါရှိအတင်းရောက်လာမယ်အိမ်ထောင်ပြုတ်ချိန်တန်ရင်ရုပ်ရှင်ကားတွေထဲကလိုပဲရိုမန်တစ်စံတဲ့အချက်နဲ့တွေ့လာမယ်အရာအားလုံးကကောင်းမွန်နေမယ်အစဉ်ပြေချောမွေ့နေမယ်လို့ပဲထင်ထားခဲ့တယ်ဒီလိုထင်ရခြင်းကလည်းကလေးဘဝတုန်းကဆိုငါတို့ဟာအရာအားလုံးပြုတ်စုစောက်ရှောက်ခံခဲ့ရပြီးလူကြီးတွေ စီမံပေးတဲ့လမ်းအတိုင်းရှောက်ခဲ့ရုံပဲလေ။ကြောင်းတဲ့ချိန်တန်ရင်ကြောင်းသွား။စာမေးပွဲဖြည့်ချိန်ရောက်ရင်စာမေးပွဲဖြည့်။စာမေးပွဲအောင်ရင်နောက်တတန်တက်။အရာအားလုံးကစနစ်တကျစီစဉ်ထားပြီးသား။မရှုပ်ထွေးဘူး။မခက်ခဲဘူး။ကြောင်းပြီးသွားလို့အလုတ်ဆောက်ရှာတဲ့အချိန်ရောက်လာတော့ငါကအလုတ်ပဲရှာရင်တွေ့မှာပေါ့ဆိုတဲ့စိတ်နဲ့ ရှာလိုက်တယ်။ကိုကြိုက်တဲ့ကမ္မဏီကိုရွေးပြီးအလုတ်လျှောက်တယ်။အကြောင်းမပြန်ဘူး။ဒီကမ္မဏီမရတော့နောက်ကမ္မဏီပေါ်ဆိုတဲ့စိတ်နဲ့ဆက်လျှောက်တယ်။အကြောင်းမပြန်ဘူး။ထိုက်လျှောက်တယ်။အကြောင်းမပြန်ဘူး။လက်တွေ့ပမာကကိုတွေးထင်ထားသလိုဖြစ်မလာတော့စိတ်ကရိုင်းချင်လာပြီ။ငါရဲ့ပထမဆုံးအလုတ်ကိုရလာဖို့အတွက်ကမ္မဏီပေါင်း 30ချောကိုစီဗီတွေပေးပို့ခဲ့တယ်။အက်ထဲမှာမှငါခုလောက်ပဲအကြောင်းပြန်တယ်။တခုပဲအင်တာဗျူးခေါ်တွေ့တယ်။နောက်ဆုံးတော့အလုပ်ရသွားပါတယ်။ဒါပေမဲ့အလုပ်အတွေ့အကြုံမရှိဘူးဆိုတဲ့အကြောင်းပြချက်နဲ့လဆနိုင်ခံရတယ်။တကယ်လက်တွေ့ကကိုတွေးထင်ထားတာနဲ့တခြားစီပါလား။အဆင်ပြေချောမွေ့မယ်လို့ထင်ခဲ့တဲ့လမ်းကတကယ်လက်တွေ့မှာတော့ ကြိုင်တွေကြောက်တွေအခက်အခက်ပေါင်းများစွာစိန်ခေါ်မှုပေါင်းများစွာနဲ့လူငယ်ပြီးပြီးလုပ်ငန်းခွင့်ထဲရောက်ပြီးဆိုတာနဲ့လူမှုအတိုင်းအဝိုင်းမှာတစ်ခုခုကိုဖြစ်ဖြစ်မြတ်မြတ်လုပ်ပြချင်တဲ့စိတ်ကလည်းရှိနေပြန်တယ်။ကိုယ့်ရဲ့တီးရှိမှုကိုလူတွေမြင်စေချင်တယ်။လူတွေရဲ့အတိအမှတ်ပြုမှုအထင်ကြီးမှုကိုရချင်တယ်။ကိုယ့်ရဲ့တီးရှိမှုကို ဖော်ပြဖို့調査ပြီးမဲ့တခါတလေကြတော့လေပေးတရအနဲ့ရှိတဲ့တွင်းနဲ့ကြီးတစ်ခုကနေ
ဟင်းနေရသူတို့ပဲကိုကဘလောက်ပဲကြိုးစားနေပါစေလူတွေကကိုကိုမမြင်ဘူးလက်တွေကကိုစိတ်ကူးထားသလိုကိုစီစဉ်ထားသလိုကိုမျောလင့်ထားသလိုဖြစ်မလာတာများတဲ့အခါမှာတဖြည်းဖြည်းနဲ့ရှစ်ဆက်ရမဲ့လမ်းအတွက်လမ်းပြောက်သလိုခံစားလာရပါတယ်အနကနဲ့ပတ်သက်ပြီးဝေဝါးလာတယ်မျောလင့်ချက်မဲ့လာတယ် ငါဘဝကဒီလိုပဲဖြစ်သွားတော့မှလားဆိုတဲ့စိုးရိမ်စိတ်တွေဝင်လာတယ်စိတ်ပညာရှင်တွေရဲ့လေးလာချက်အရလူငယ်တွေရဲ့ဘဝဟာအတော်လေးစိတ်ဖြစ်စီမှုများတဲ့ပဝကိုကိုကိုတိုင်စပြီးရှောက်လန်းရတဲ့အချိန်စူးစမ်းရတဲ့အချိန်အလုပ်တွေကတဆင့်ကိုတန့်ဖို့ကိုရှာဖွေတိဆောက်ရတဲ့အချိန်အဲ့ဒါတွေလှုပ်ဆောင်နေရတဲ့တချိန်ထဲမှာပဲ အခြေရေးကိစ္စတွေအနက်ကအတွက်စီမံဆောင်ရွက်ရတာတွေပတ်ဝန်းကျင်ကပေးတဲ့ဖြစ်အားတွေအဆရှိတာတွေကိုလည်းရင်ဆိုင်ဖြေရှင်းနေရပါတယ်။ကိုဖြစ်ချင်တာနဲ့ဖြစ်နေတာတွေကထပ်တူမကြတာတွေများလာတဲ့အခါမှာစိတ်ညစ်စိတ်ရှုပ်လာတယ်။စိတ်သက်ချလာတယ်။တဖြည်းဖြည်းနဲ့ဘဝအပေါ်မှာစိတ်အားထက်တန်မှုတွေယော့ကျလာတယ်။ အားဆက်လို့ရမယ်မတီးတော့ပဲလမ်းပြောက်သလိုခံစားလာရပါတယ်ဒီလိုအချိန်မှာအကောင်းဆုံးကတော့ကိုကိုကိုအချိန်ပေးဖို့ပါပဲကိုကိုကိုပြန်သုံးသက်ပါခဏလောက်အနာယူပါဘဝကကိုမျောလင့်ထားသလိုဖြစ်မလာတဲ့အတွက်ကိုကိုကိုဝမ်းနေခွင့်ပေးလိုက်ပါနာကျင်ခွင့်ပေးလိုက်ပါကိုမှရှိတဲ့အရာကို ဆုံးရှုံးတယ်ဆိုမှဆုံးရှုံးမှုလို့ခေါ်တာမဟုတ်ပါဘူးကိုစိတ်ကူးထားခဲ့တယ်မျောလင့်ထားခဲ့တယ်တိတ်လူချင်းခဲ့တယ်အဲ့ဒါတွေကိုဆုံးရှုံးလိုက်ရတာကလည်းဆုံးရှုံးမှုတစ်မျိုးပါပဲကိုယ့်ရဲ့ဆုံးရှုံးမှုအတွက်ကိုကိုကိုနာကျင်ဝမ်းနေခွင့်ပေးလို့ရပါတယ်ဆုံးရှုံးလိုက်ရမှုအတွက်နာကျင်ဝမ်းနေပြီးဆိုရင်ရှစ်ဆက်ရမယ့်လမ်းအတွက်စူးစမ်းကြည့်လို့ရတယ် စာဖတ်တာတွေတင်ယူလေ့လာတာတွေကိုလေးစားတဲ့လူနဲ့စကားပြောဆိုကြည့်တာတွေအဆရှိတာတွေဟာကိုကိုကိုပိုသိလာစေနိုင်တယ်ကိုလျှောက်ရမယ့်လမ်းကိုပုံမြင်လာစေနိုင်ပါတယ်ဆုံးရှုံးမှုတွေလမ်းပြောက်သလိုခံစားရမှုတွေဝေဝါမှုတွေတွေးဝေမှုတွေဆိုတာတိုးတက်ရင်ကျက်မှုလမ်းခရီးမှာကြော်ဖြတ်ရတဲ့ဖြစ်စဉ်တစ်ခုပါပဲဒီဖြစ်စဉ်ကို ကြောဖြတ်ပြီးသွားရင်ကိုကိုကိုပူတိလာမယ်ဘဝအပေါ်မှာကိုပိုင်အမြင်ရှိလာမယ်ကိုပိုင်အနက်ဖွင့်ဆိုချက်တွေရှိလာမယ်ကိုပိုင်ခံယူချက်တွေရှိလာပါလိမ့်မယ်နော်မင်းရဲ့မိတ်ဆွေတက်တက်မေရီ Letter 13အတိကနဲ့တာမညကိုခွဲခြားထားပါတို့ချရတူရေ Three Idiots ဆိုတဲ့အိန္ဒိယစကားလေးကိုမင်းကြည့်ဖူးလားမကြည့်ဖူးသေးဘူးဆိုရင်ကြည့်ကြည့်ဖို့ငါတိုက်တွန်းပါတယ်အဲ့ဒီစကားမှာငါအတော်လေးတဘောချမိတဲ့စက်ဝင်ခန်းတခန်းရှိတယ်အဲ့ဒါကတော့ရေချိုးဖို့အတွက်ကျောင်းသားတွေအားလုံးကရေချိုးခန်းကိုအလွတ်အရက်လွတ်ရက်နေကြတဲ့အချိန်မှာမင်းသားကကျောင်းရှိမျက်ခင်းပြင်အပေါ်မှာသွားပြီးရေကို အေးစေးချိုးနေတယ်ဒီလိုလောက်ရမျိုးကအများအမြင်မှာတော့ခက်ကြောင်ကြောင်ဖြစ်နေတယ်ပေါ့ဒါပေမဲ့မင်းသားကတော့သူများရဲ့အမြင်တွေထက်သူလောက်ရမယ့်အလုပ်ကိုပဲအတိကထားပြီးလုပ်တယ်သူ့ရဲ့အတိကအလုပ်ကရေချိုးဖို့ပဲလေနောက်ရှိသေးတယ်မင်းသားကကျောင်းကိုသူ့ရဲ့နာမည်အစစ်နဲ့တက်နေတာမဟုတ်ဘူးတထေးသားတယောက်ရဲ့နာမည်နဲ့ တက်နေတာအဲ့ဒီကြောင်ကနမဲကြီးမိပညာတက်ကလူကြောင်ကြီးပေါ့အဲ့ဒီကြောင်ကနေပွဲရရင်ဂုံရှိတယ်ဒါပေမဲ့တထေးသားကအဲ့ဒီကြောင်ကိုတက်ဖို့အရေးအချင်းမမီဘူးမင်းသားကြတော့အဲ့ဒီကြောင်ကိုတက်နိုင်တဲ့ငွေကြီးမရှိဘူးဒါနဲ့မင်းသားနဲ့တထေးသားကသဘောတူညီချက်လုပ်လိုက်တယ်မင်းသားကပညာကိုယူ
tati daga gongu yubo. Dale minda adre bama mapibu. Duga binya gobe atika lu chintali. Puego tuname amane yada mahobi me. Padamia maye no manibu sude saga ataime. No songdo minda ha tu aye echengu. Pue tu gong tu rine. Tati piayate a single cholumbi. Gemini jidanga lu chinde. D twin pandition de yam, pilla kebare. D sagali go, not dolly, the bojare. Minda ye a dwee a call. A pew a mood we got the same. Then cansadwe a myaji, then you yashi kede. A tika, meja alone, eh? Damanya, mina a logo. Quet hapugule, then you yashi kede. Most people fail in life because they major in minor things.Tony Robbins. Lu Amyasu Obama, Jang Shongya de Achang Yin Ha, Damanya Yarigu, Tika Tabi, Lo Song Ni Jalube, Tony Robbins. Pinya Shindriye, Lila Tong Tachet Ya, Luduye Bawama, Atika Ayaga, Nase Yang Kainombe Shibi, Chenda Rigado, Damanya Yaribade, Dago, Nase Shase.Nia malule, kojare. The chunia male, the se goze lo, suit ha chare. The gay lo, go ye say a young dui, a low long nine swandui. A chain dui go, a tika a yardui aboma mahobe. Damanya a yardui aboma. Duatani me de suye, lubin bantalop, a low mapitobu. A low low the lop, a chu mapitondobu. Chiaru ye, Naruma shide.A ye a mietrika, a cat at that shide. The yaku, Nesalina ybe shide. Naru ye ayon susai naimu. A lolo naimu gale, a cat at that shide. Da jaon, a tika ne, da minyaku, quet hapu, luetta. Di nese, shese, nia magu, nia daima, a don chalu yade. Go ye, nesem buama pisi. Go ye.Bang din sasan yi ma pisi. Gu ye a lo ma pisi. A dong cha lo yade. Gu ye naysen bua ma. Gu lo sao ni de a lo rui gu. Cha yi chi ba. Bi ye. De ku chen si. San si chi ba. A ye chi la. Ma chi bu la. A ti ka la. Da ma nya la. Gu ba ma. Pi ma la. Ma ba yin le. Pi la. Siya de yao piyo pu de saka gu. Ma mi di de.Go ma ba yin le, bi de a lo ma, twa ba ni de yue, go ba ma bi de a lo go, lo nai do ma ma ho bu de. Di sa ga ga, a do li, ma ta pwe gaong de. Baong ten sa san yi ma su yin le, di lo ba be. A baong a ten miya dai, gaong da ma ho bu. Si man ten me sui, go a jo go, lo la de me sui, si pu we, lo a de. Da chao, go a dwe,Tika a ye ba de, nese ya kainunga, badu dui le surago, sensit chiba. A tika luri gube, usabi, sesamba. A tika mi jane, tamanya mainago, queta lanangane amya. A yen lao, asai tomu, mashidobi me. A yen tet, a jo ya ledri, bo chitonade surago, dui shi la ya maba. Me ye, me sui.That then, Mary. Letter 14. A pie shallow maya do yen. Insight thinking go. Tadi ya lai ba. To, chia ru ye. Dine do. Yatana dwe go. Pie shinde niyama. Nga amye tong le shide. Ni len de ku. Mengo, nyawi bi chenbare. Di ni len go. Insight thinking lo kore. Nyama lo so yen do.Two twin dim yin nine day, nyan swan bo. Insight thinking suda, bale. Insight thinking suda garo, yokti yet a twin, a chen gong yalada. Two twin dim yin mu yalada mu bo. Two twin dim yin nine day, nyan swan net better be. Sipinya shindri ga, nyo de gong net. Dilu send a chet the yet, lo song, kepude. Miao go, long ain tema, tep bait.ทาเด้ตกช่องในช่องเลยปีทาไล่เด้ปีดอเล
လောင်းအိမ်နဲ့မနီးမဝေးမှာငပြောသီးတလုံးကိုချထားလိုက်တယ်မြောက်ကငပြောသီးကိုတွေ့ပြီဆိုတာနဲ့လောင်းအိမ်ထဲကနေလက်ကိုဆန့်ထုတ်ပြီးလမ်းယူဖို့ကြိုးစားတယ်ဒါပေမဲ့မမီဘူးတနဲ့လောင်းအိမ်ထဲမှာတွေ့တဲ့တုတ်ချောင်းနဲ့လမ်းယူဖို့ကြိုးစားပြန်တယ်မမီသေးဘူးအကြိမ်ကြိမ်ကြိုးစားပြီးမရတဲ့အခါမှာမြောက်ဟာလက်လျှော့လိုက်တော့တယ်မပြောသေးကိုလုံးဝလက်မကြည့်တော့ဘူးလောင်းအိမ်ထဲမှာရှိနေတဲ့တုတ်ချောင်းနှစ်ချောင်းကိုစော့ကစားနေတယ်တအောင်လောက်ကြတော့မြောက်ကတခုခုကိုအကြံရသွားသလိုပဲတကီကီနဲ့အော်တယ်အဲ့ဒီနောက်တော့ချောင်းနှချောင်းကိုဆက်ပြီးငပြောဒီကိုလမ်းယူလိုက်ပါတယ်။တာဟာထိုးထွင်းတိမြင်နိုင်တဲ့ဉာဏ်စွမ်း insight thinking ရဲ့အစွမ်းပါပဲ။ရုပ်တရက်အတွင်းထိုးထွင်းတိမြင်သွားမှုပေါ့။ insight thinking ကို incubation effect လို့လည်းခေါ်ပါတယ်။ထိုးထွင်းတိမြင်နိုင်တဲ့ဉာဏ်စွမ်းနဲ့ပတ်သက်ပြီးဒီလိုပုံပြင်လေးတစ်ပုတ်လည်းရှိပါတယ်။တခါတုန်းကပေါ့တိုင်းပြည်ကြီးတပြည်မှာဘယင်ကြီးတပါရှိတယ်တနေ့တော့ဘယင်ကြီးဟာပတိန်ဆရာတယောက်ကိုရွှေစင်အစ်စ်တွေပေးလိုက်ပြီးတယ်လီဖုန်လောက်ခိုင်းပါတယ်တယ်လီဖုန်ကိုပြန်ရလာတော့ဘယင်ကြီးဟာတယ်လီဖုန်ရဲ့အလေးချိန်ကသူပေးလိုက်တဲ့ရွှေစင်ထက်ပေါ့သွားသလိုခံစားရတဲ့အတွက်ရွှေစင်အစ်စ်မဟုတ်ဘူးလို့တန်တရာဝင်လာတယ်ဒါပေမဲ့ပတိန်ဆရာဟာတယ်လီဖုန်ကိုရွှေစင်အစ်စ်နဲ့သာတွန်းလှုပ်ထားကြောင်မယုံပါကအလားတူအလေးချိန်ရှိတဲ့ရွှေစင်သုံးနဲ့ချိန်ကြည့်နိုင်ကြောင်ပြောတဲ့အတွက်အလေးချိန်ကိုချိန်ကြည့်လိုက်တဲ့အခါမှာတူညီနေတဲ့အတွက်ကြောင်ဘယင်ကြီးဟာဘာမှပြောလို့မရတော့ဘူးဒါပေမဲ့ဘယင်ကြီးရဲ့စိတ်ထဲမှာတော့တန်တရာဖြစ်နေစဲပါပဲဒါနဲ့ဘယင်ကြီးဟာတင်ချပညာရှင်ကြီးအခီမီဒီကိုတယ်လီဖုန်ကိုလုံးဝခိုက်ခိုက်စီချင်းမရှိစီပဲနဲ့တယ်လီဖုန်ဟာရွှေစင်အစ်စ်နဲ့ပြုတ်လုထားချင်းဟုတ်မဟုတ်ကိုအဖြေရအောင်ရှာဖို့တောင်းဝန်ပေးလိုက်ပါတယ်အခီမီဒီကကောင်းအတော်ကြီးသွားပါတယ်ပရင်အမိန်ကိုလည်းလွန်ဆန်လို့မရတဲ့အတွက်ကြောင့်မိညမပြတ်စဉ်းစားအဖြေရှာရလေတော့တယ်ရက်ချီကြာလာပြီမဲ့စဉ်းစားလို့မရသေးဘူးတရက်တော့အခီမီဒီရဲ့မင်းမဖြစ်သူကအခီမီဒီရဲ့ဖိုင်းမိုင်းနေတဲ့ပုံစံကိုတွေ့တော့အဖြေရှာတာကိုခဏရက်ပြီးရေသွားချိုးဖို့တိုက်တွန်းလိုက်တယ်အခီမီဒီလည်းစဉ်းစားလို့မရတဲ့အဆုံးဘာမှမစဉ်းစားတော့ပဲရေချိုးကန်ထဲကိုတကူလုံးစိန်ပစ်လိုက်တယ်ရေတွေဟာအပြင်ကိုရှန်ထွက်ပြီးသူ့ကိုယ်လုံးကလည်းရေပေါ်ဘောလောပေါ်လာတယ်အခီမီဒီဟာတောင်ကိုကြည့်ပြီးမတက်ထရက်လိုက်တယ်သူထလိုက်တဲ့အချိန်မှာရေတွေယော့ချသွားတယ်သူ့ကိုယ်လုံးကိုရေထဲပြန်စိမ့်တယ်ရေတွေပြန်တက်လာတယ်အဲ့ဒီမှာပဲအခီမီဒီဟာအရာဝတ္ထုတွေရဲ့ပေါ်လောပေါ်တက်တဲ့သဘောတရားကိုတွေ့သွားပြီးအဖြေရသွားပါတယ်အခီမီဒီဟာပျော်လွန်းတဲ့အတွက်အဝတ်တောင်မဝတ်နိုင်တော့ပဲကိုယ်လုံးဒီနဲ့အပြင်ကိုထွက်ပြီးငါရှာတွေ့ပြီးငါရှာတွေ့ပြီးဆိုပြီးလိုက်អော်နေပါတယ်လူတွေကသူ့ကိုယူတော့ပြီးလို့တောင်ထင်နေကြတယ်အခီမီဒီဟာနန်းတော်ကိုသွားလိုက်တယ်ပြီးတော့အလေးချိန်တူညီမှုရှိတဲ့ရွှေစင်တစ်တုံးနဲ့ငွေဖြူတစ်တုံးကိုယူခိုင်းလိုက်တယ်ရေထဲစိန်လိုက်တယ်ငွေဖြူထည့်လိုက်တဲ့အချိန်မှာရှန်ချလာတဲ့ရေပမာဏဟာရွှေစင်ထည့်လိုက်တဲ့အချိန်မှာရှန်ချလာတဲ့ရေပမာဏထက်အိုများနေတယ်ဒီလိုဖြစ်ရချင်းဟာတိတ်တဲစချင်းမတူညီတဲ့အတွက်ကြောင့်ပါပြီးတော့တယ်လီဖုန်နဲ့အလေးချိန်ချင်းတူတဲ့ရွှေစင်ကိုယူပြီးရေထဲစိမ့်လိုက်တယ်ရှန်ထွက်လာတဲ့ရေပမာဏကိုမတားထားပြီးတယ်လီဖုန်ကိုရေထဲစိမ့်လိုက်တယ်တယ်လီဖုန်စိမ့်လိုက်တဲ့အခါမှာရှန်ထွက်လာတဲ့ရေပမာဏဟာရွှေစင်အစ်စ်ကိုစိန်လိုက်တဲ့အချိန်မှာရှန်ထွက်လာတဲ့ရေထက်ပိုများနေတယ်။တယ်လီဖုန်ဟာရွှေစင်အစ်စ်နဲ့တွန်းလောက်ထားတာမဟုတ်တာသိချာနေပါပြီ။တက်တီနဲ့တကွလုတ်ပြလိုက်တဲ့အခါမှာပဒိန်ဆရာဟာပ
Bama, Mingin, I dobe, no song dog, the lafuma, we pudri, your ta chango, one can, like bade. Akimidi ha, blue a chingma, a pi yard wadale, Jetana a chango, long wa, messenza dobe, the tong tata, nip the light a chingma, yoti yet a twin, two twin ye, yard wadababe. Papillo, the tong tata needed a chingama, a chin goundry, yashi dwadale.ပါဖြစ်လို့လဲဆိုတော့စစ်တမတရက်ကိုပြီးစိတ်နဲ့ဖြည့်ရှင်းနေတဲ့အချိန်မှာဆိုရင်လူတွေရဲ့စိတ်ဟာစိတ်ဖြည့်စင်မှုများခြင်းပြီးအောင်ဖြည့်ရှင်းလို့စိတ်များနေခြင်းအဆရှိတဲ့အကြောင်းတွေကြောင့်တခြားဖြစ်နိုင်ခြေရှိမှုတွေကိုမမြင်တော့တာပါဘလို့မှစဉ်းစားလို့မရတဲ့အဆုံးလက်လျှော့လိုက်တဲ့အခါကျမှကိုတတိမပြုတ်မိခဲ့တဲ့အကြောင်းအရာတွေကိုတတိပြုတ်မိလာပြီးအချိန်ကောင်းတွေရရှိလာတာပဲဖြစ်တယ်ဒါပေမဲ့ဒီလို insight thinking တွေဆိုတာကလည်းကိုကအရှိမကောင်းပူတဲ့အထိမျိုးမျိုးစုံနဲ့စဉ်းစားပြီးမရတော့တဲ့အဆုံးပြစ်ထားလိုက်တဲ့အခါကျမှပေါ်ထွက်လာလိမ့်ရှိတာပါကိုကိုတိုင်ကဘာမှမစဉ်းစားအပြေရှာဖို့မကြိုးစားပဲဒီအတိုင်းပဲတတောင့်တတနေနေမယ်ဆိုရင်တော့ insight thinking ကပေါ်ထွက်လာမှာမဟုတ်ပါဘူး insight thinking မှာအပိုင်းလေးပိုင်းရှိပါတယ် preparation ပြဿနာအတွက်အဖြေစတင်ရှာတဲ့အပိုင်း incubation အမျိုးမျိုးစူးစမ်းပြီးပြီမဲ့မရတော့တဲ့အဆုံးမှာခဏနားတဲ့အပိုင်း illumination နားနေတဲ့အချိန်မှာအကျံ့ရသွားတဲ့အပိုင်း verification ကိုယ့်အကျံ့ကိုလက်တွေ့လှုပ်ဆောင်ကြည့်တဲ့အပိုင်းဆိုပြီးတော့ပေါ့insight thinking အကြောင်းကိုမတိရခင်ကတည်းကဒီနီလန်းကိုရံဖန်ရံခါမှာငါအသုံးပြုနေမိတတ်တယ်။နောက်ပိုင်းဒီအကြောင်းကိုသိလာရတော့ဒီနီလန်းကိုလက်တွေ့ချက်ချအသုံးချလာတာများလာတယ်။ငါကစာရေးသူတယောက်ဆိုတော့အချံကောင်းတွေ idea ကောင်းတွေအငဲလိုအပ်တယ်လေ။စာရေးနေရင်နဲ့ပါဆက်ရေးရမှန်းမသိတော့ရင်ရက်ထားလိုက်တယ်။ကိုကိုကိုတတောင်တတာအနာယူစီတယ်လမ်းလျှောက်ထွက်ရင်ထွက်မယ်တခုခုစားချင်ရင်သွားစားမယ်တငယ်ချင်းနဲ့စကားပြောချင်းပြောမယ် TV ကြည့်ချင်းကြည့်မယ်အိတ်ချင်းအိတ်မယ်အလုတ်အချောင်းဘာမှမစင်စားတော့ပဲတတောင်တတာနားနေချိန်မှာပဲ idea ကောင်းတွေကိုရလာလေးရှိပါတယ်ကဲချရတူရင်မင်းလဲစင်စားလို့မရတော့ဘူးအပြေရှာလို့မရတော့ဘူးဆိုရင်insight thinking ကိုတတိယလိုက်ပါနော်မင်းရဲ့မိတ်ဆွေတက်တက်မေရီ letter 15 self confidence self love and self respect တို့ချရတို့ရေဒီနေ့တော့ငါတို့တွေ self confidence ကိုကိုကိုယုံကြည်မှု self loveကိုကိုကိုချစ်ခင်မှုနဲ့ self respect ကိုကိုကိုလေးစားမှုအကြောင်းတို့ကိုပြောချရအောင်ဒီအကြောင်းအရာ၃ခုကိုဘာလို့တစ်ဆက်တည်းပြောရတာလဲဆိုတော့ဒီအကြောင်းအရာ၃ခုကဆက်ဆက်နေလို့ပါပဲအရင်ဆုံးကိုကိုကိုယုံကြည်မှုအကြောင်းကိုပြောချရအောင်ကိုကိုကိုယုံကြည်မှုဆိုတာကိုလိုချင်တဲ့အရာတွေကိုရယူဖန်တီးနိုင်တဲ့အာအင်မျိုးကိုမှရှိတယ်လို့ယုံကြည်ခြင်းပါပဲကိုကိုကိုယုံကြည်မှုနဲ့ပတ်သက်ပြီးဒီလိုပုံပြင်လေးတစ်ပုတ်ရှိတယ်။တိုင်းလှလင့်တယောက်ရှိတယ်။သူဟာငဲငဲကလေးကတောင်ပေါ်မှာသွားပြီးတိုင်းပညာတင်ယူခဲ့တယ်။အသက်18နှစ်ပြည့်လို့ပညာတွေဆုံးတော့တောင်အောက်ပြန်ဆင်းလာပါတယ်။စားတော့ဆိုင်ဆိုင်ကိုဝင်ပြီးအာမတ်အပြည့်နဲ့ထိုင်ချလိုက်တယ်သူခါမှာလွယ်ထားတဲ့တရှိကိုလဲတမင်တသက်အသက်အကျဲကြီးမိအောင်စပွဲပေါ်တင်ချလိုက်တယ်ဒီအပြုတ်အမူကတခြားသူတွေကိုဘာပြောပြချင်နေလဲဆိုတော့တစ်ငါကတိုင်းတက်တယ်မင်းတို့တွေတတိထားနေနော်နှစ်ငါဒါကငါအနာမှရှိနေတယ်မင်းတို့တွေရှောက်လုံမယ်လို့မကြံနဲ့ဆယ်နှစ်ကြာပြီးနောက်ပိုင်းမှာတိုင်းလူလင်ရဲ့တိုင်းပညာဟာအများကြီးတိုးတက်လာခဲ့ပါတယ်။
သူဟာအခုဆိုရင်တိုင်းသမားကြီးတယောက်ဖြစ်နေပါပြီသူရဲ့ကိုဘော်မှာဘာလက်နဲ့ကိုမှစောင့်ထားစရာမလိုတော့ဘူးဘာဖြစ်လို့လဲဆိုတော့တွေ့တဲ့အရာတိုင်းကိုလက်နဲ့အဖြစ်အတုံးချနေနိုင်ပြီမဟုတ်လို့ပဲဒါပေမဲ့ပုံမှန်အချိန်မှာဆိုရင်သူဟာတခြားတန်မှန်လူတွေလိုပါပဲခင်မင်းရင်းနှီးဖွဲ့ကောင်းတယ်ယိုအေးတယ်နှိမ်ချတယ်တိုင်းတမားကြီးလို့လုံးဝမထင်ရဘူးအင်းဒီပုံပြင်လေးကတဆင့်ဘာကိုတွေ့မြင်ရလဲဆိုတော့ကိုကိုအာအင်ရှိတယ်လို့ထုတ်ဖော်ပြသနေခြင်းဟာတကယ်တမ်းကြတော့လုံလောက်တဲ့အာအင်ရှိမနေသေးတာပါလူတယောက်ဟာလုံလောက်တဲ့အာအင်ရှိလာပြီဆိုရင်ဘာကိစ္စပဲပေါ်လာလားလျက်တပြက်အတွင်းပေါ်လာတဲ့ကိစ္စကိုတောင်မှလွယ်ကူစွာဖြေရှင်းလိုက်နိုင်ပါတယ်ပြီးတော့ကိုယ့်ရဲ့အစွမ်းအဆောင်ကိုလည်းထုတ်ဖော်ပြသနေမှာမဟုတ်ဘူး။ဒါကြောင့်တကယ်အာအင်ရှိတဲ့သူဟာမင်းရဲ့နဘေးမှာသူထိုင်နေတယ်ဆိုရင်တောင်မှသူတဘာမှမပြောမလုပ်ရင်သူ့ရဲ့တည်ရှိမှုကိုမင်းတတိပြုမိမှာတောင်မဟုတ်ဘူး။စန့်ကျင်ဖက်အနေနဲ့ပြောရမယ်ဆိုရင်စကကြီးစကကြဲတွေနဲ့လူတွေကိုတတိပြုမိလာအောင်လောက်ဆောင်နေကြတဲ့သူတွေဟာအတွင်းစိတ်မှာလုံလောက်တဲ့အာအင်မရှိကြသေးတဲ့သူတွေပါပဲ။နောက်ပုံပြင်တစ်ပုတ်ရှိပါသေးတယ်။ဒီပုံပြင်ကလည်းတိုင်းလောကနဲ့ဆက်ဆက်နေပါတယ်။အသက်16နှစ်ပဲရှိသေးတဲ့လူလိမ်ငယ်လေးတယောက်ဟာတောင်ပေါ်ကရှောင်းလင်းချောင်းမှာတိုင်းပညာတွေတင်ယူခဲ့ပါတယ်။ပညာတွေဆုံးတော့လူလိမ်ငယ်လေးဟာအသက်5နှစ်ပဲရှိသေးတဲ့ညီမငယ်လေးနဲ့အတူတောင်အောက်ကိုဆင်းလာတယ်။မြို့ကိုရောက်တော့လူလိမ်ငယ်လေးဟာသူတက်ထားတဲ့တိုင်းပညာကိုပြစားပြီးပတ်စံရှာမယ်လို့အချံရလာတယ်။ဒါနဲ့ဈေးထဲပက်ချီတယ်။မတူညီတဲ့ဂိုင်းကဏ္ဍကလူတွေကမတူညီတဲ့တိုင်းကွက်တွေကိုပြစားနေတာကိုတွေ့ရှိရတယ်။မြို့ထဲကလူတွေကလည်းတိုင်းကွက်တွေကိုတွေ့ရဖန်များလာတော့ယိုးဤလာပြီးဖြစ်တဲ့အတွက်ဘဒူးကမှတိုင်းကွက်တွေကပြနေတာကိုရက်ပြီးကြည်မနေချင်ကြတော့ဘူးလူလင်ငယ်လေးကစဉ်းစားတယ်ဒီလူတွေအတိုင်းပဲလုံမဲဆိုရင်လူတွေရဲ့စိတ်ဝင်စားမှုကိုငါရရှိနိုင်မှာမဟုတ်ဘူးတခြားပုံစံစဉ်းစားမှရမယ်လူလင်ငယ်လေးဟာမိန်းခွားကျောင်းတိုင်းကိုလည်းတင်ယူခဲ့ဖို့တယ်အဲ့ဒါကတော့တိုင်လုံးတွေအပေါ်မှာခုံပြန့်ကျော်လွှားရတဲ့တိုင်းတမျိုးပေါ့ဒီတိုင်းကတခြားတိုင်းတွေထက်ခက်ခဲတယ်အဆက်မြင့်တယ်လက်ရှိအချိန်မှာလဲဒီတိုင်းမျိုးကိုကစားပြနေတဲ့လူမရှိသေးဘူးဒါနဲ့လူလိမ်ငယ်လေးဟာမိန်းခွားကျောင်းတိုင်းကိုကစားပြဖို့ဆုံးဖြတ်လိုက်တယ်လူတွေရဲ့စိတ်ဝင်စားမှုကိုရနိုင်ဖို့အတွက်လူလိမ်ငယ်လေးဟာတိုင်းလုံးတွေချာမှာဖန်ပလင်းကွဲတွေအချွန်အထက်တွေချထားလိုက်တယ်သူမန်းထားသလိုပါပဲပထမရက်မှာတင်ပြိတက်အများကြီးကိုဆွဲဆောင်နိုင်ခဲ့တယ်ဒါပေမဲ့လူလင်ငယ်လေးကိုအခက်တွေ့စေတဲ့အကြောင်းတစ်ရက်ပေါ်လာတယ်လူလင်ငယ်လေးကတိုင်လုံးတွေအပေါ်မှာတိုင်းကွက်တွေကစားပြနေတဲ့အချိန်မှာဆိုရင်သူညီမငယ်လေးကအောက်မှာနေပြီးတိုင်လုံးတွေကိုနေရလိုက်ရွှေ့နေတယ်လူလင်ငယ်လေးကတိုင်လုံးတစ်တိုင်ကနေနောက်တစ်တိုင်ကိုကူးတော့မယ်ဆိုတိုင်းတိုင်လုံးတွေကနေရရွှေ့ရွှေ့သွားတဲ့အတွက်လူလင်ငယ်လေးကိုအတော်လေးအခက်တွေ့စီပါတယ်လူလင်ငယ်လေးဟာခြေလန်းတိုင်းကိုတတိကြီးစွာထားပြီးလမ်းနေရတယ်နောက်ဆုံးတော့လူလင်ငယ်လေးရဲ့တတိရှိမှုတတိရှိမှုနဲ့ကျွမ်းကျင်မှုတွေကြောင့်အခက်အခဲတွေကိုကျော်ဖြတ်နိုင်ခဲ့ပြီးပြပွဲကိုအောင်မြင်စွာအဆုံးတတ်နိုင်ခဲ့ပါတယ်ပြိတက်တွေရဲ့ငွေကြီးချီးမြှင့်မှုကိုလည်းများစွာရရှိခဲ့တယ်ပြပွဲပြီးတော့လူလိမ်ငယ်လေးဟာအဆော့တန်တဲ့ညီမငယ်လေးကိုစူလီတော့တယ်အဆုခံလိုက်ရတဲ့အတွက်ညီမငယ်လေးကငိုပါတယ်ညီမငယ်လေးငိုတာကိုတွေးရပြန်တော့လူလိမ်ငယ်လေးဟာစိတ်မကောင်းဖြစ်သွားပြီးညီမငယ်လေးကိုပြန်ချော့ပါတယ်နောက်နောက်ဒီလိုထပ်မလုပ်ဖို့မာချပြီးနှစ်ယောက်သားပျော်ရွှင်စွာ
ထမင်းသွားစားကြတယ်လူလင်ငယ်လေးကဘလောက်ပဲမကြားထားပါစေအစတန်တဲ့ညီမငယ်လေးကတိုင်လုံးတွေကိုနေရလိုက်ရွှေ့မြဲရွှေ့နေတုံးပဲဒီလိုဖြစ်စဉ်ကနေ့တိုင်းလူလူဖြစ်ပြက်နေတယ်ငါးနှစ်ကြာသွားတဲ့အခါမှာလူလင်ငယ်လေးရဲ့တိုင်းပညာဟာအများကြီးဒိုးတက်လာခဲ့တယ်အခုဆိုရင်လူလင်ငယ်လေးဟာမျက်ပြင်လေးတစ်ပင်ကိုထိလိုက်ယုံနေတဲ့ခုံပြန့်ကျော်လွားနိုင်တဲ့အဆင့်ကိုတောင်ရောက်နေပါပြီဒါကြောင့်သူခြေလန်းလန်းလိုက်တဲ့နေရာမှာတိုင်လုံးတွေရှိမနေရင်လဲဖန်ပလင်းကွဲကိုဖဖော့လေးနင်းလိုက်ယုံနဲ့သူပြန်ခုံတက်လာနိုင်ပါပြီအခုချိန်မှာဆိုရင်လူလင်ငယ်လေးဟာအစော့တန်တဲ့ညီမငယ်လေးကသူနင်းမဲ့တိုင်လုံးတွေကိုနေရာလိုက်ရွှေ့လိမ့်မလားဆိုပြီးစိုးရိမ်နေစရာမလိုတော့ပါဘူးဒီပုံပြင်ကငါတို့ကိုဘာပြောပြချင်နေလဲဆိုတော့လူတယောက်ဟာလုံလောက်တဲ့အားအင်မရှိသေးတဲ့အချိန်မှာဆိုရင်တခြားအရာတွေတခြားလူတွေကိုသူသတ်မှတ်ထားတဲ့ပုံစံအောက်မှာပဲရှိနေစေချင်တယ်။အနှဲငယ်သောပြောင်းလဲမှုတောင်သူ့ကိုကြီးစွာသောရိုက်ခတ်မှုဖြစ်စေပါတယ်။ဒါပေမဲ့လုံလောက်တဲ့အာအင်ရှိလာပြီဆိုရင်ပြင်ပကမတည်ငြိမ်မှုတွေပြောင်းလဲလွယ်မှုတွေကိုသူမကြောက်တော့ပါဘူး။ဒီလိုပုံပြင်လေးတစ်ပုဒ်ရှိမှသေးတယ်။နမဲကြီးတယောဆရာတယောက်ရှိတယ်။ပွဲစားခါနေအချိန်ကြမှာသူအမြဲတုံးနေကြတယောကတယောအဆုတ်လေးတစ်လက်နဲ့အလဲခံထားရတယ်ဆိုတာကိုတွေ့ရှိသွားပါတယ်ပွဲကစခါနီးနေပြီပရိသတ်တွေလည်းရောက်နေကြပြီသူတယောကိုမမမရှာမတွေ့ဘူးဖြစ်နေတယ်တယောယောက်ကသူ့ကိုကြောက်တွန်းလိုက်တာပဲဆိုတာကိုသူသိသွားတယ်စိတ်တွေရောက်ရက်ခတ်နေချိန်မှာပဲသူစိတ်ကိုပြန်တည်ငြိမ်အောင်ထင်ထားလိုက်တယ်သူစွမ်းရည်ကတယောအပေါ်မှာရှိနေတာမဟုတ်ဘူးသူ့ကိုယ်ထဲမှာရှိနေတယ်ဆိုတာကိုသူသိတယ်ဒါနဲ့တယောအဆုတ်လေးကိုယူပြီးစင်ပေါ်တက်သွားပါတယ်စိတ်လုံးဝနစ်ပြီးတယောကိုထိုးတယ်သူစိတ်နှလုံးတစ်ခုလုံးကိတာထက်နစ်ဝင်သွားပါတယ်ပရိသတ်တွေအားလုံးကလည်းသူ့ကိတာထက်စီးမျောသွားတယ်ဖြောပြေမှုပြီးဆုံးသွားတဲ့အခါမှာခမ်းမတစ်ခုလုံးမှရှိနေတဲ့ပရိသတ်တွေအားလုံးကမတ်သက်ထရက်လိုက်ကြပြီးသူ့ကိုလက်ခုပ်ဩဘာပေးကြပါတယ်အဲ့ဒီအချိန်ကြမှာသူဟာစင်ပေါ်မတက်ခင်မှာသူတုံးနေကြတယောကအလဲခံလိုက်ရချောင်းကိုပြောပြပါတယ်ဒါပေမဲ့သူ့စွမ်းရည်ကတယောအပေါ်မှာရှိနေတာမဟုတ်ဘူးသူ့ကိုယ်တွင်မှရှိနေခြင်းဖြစ်တယ်လို့ပြောပြတယ်ဒါကိုတယောလဲသွားတဲ့သူကိုသူတက်တည်ပြလိုက်နိုင်တယ်ကိုကုတ်ကိုယုံကြည်မှုရှိလာတဲ့လူတယောက်ဟာပြင်ပကလာတဲ့ရိုက်ခတ်မှုတွေကိုမချောက်တော့ဘူးလူတယောက်ဟာကိုကုတ်ကိုအပေါ်မှာလုံလောက်တဲ့ယုံကြည်မှုရှိပြီးဆိုမှကိုကုတ်ကိုစတင်ချစ်လာနိုင်မှာဖြစ်တယ်ကိုကုတ်ကိုချစ်တယ်ဆိုတာမိမိကိုကိုကယုတ်ဆိုင်တန်ဖိုးထားခြင်းပါပဲလူတွေရဲ့စိတ်ဟာကိုအတွက်တန်ဖိုးပူရှိတဲ့အရာကိုပို့ပြီးချစ်ခင်ဂယုဆိုင်တက်ကြတယ်။ဒါလေးစဉ်းစားကြည့်ပါ။မင်းမကားနှစ်စီးရှိတယ်။တစ်စီးကမင်းကိုတလတစ်တိမ်ရှာပေးနိုင်တယ်။နောက်တစ်စီးကတလကို9000ပဲရှာပေးနိုင်တယ်။ကားနှစ်စီးစလုံးတပြိုင်နက်တည်းပြတ်သွားတယ်။မင်းရဲ့လက်ထဲမှာရှိနေတဲ့ပတ်စံကလည်းကားတစ်စီးစာကိုပဲပြုတ်ပြင်နိုင်တယ်။ဒါဆိုရင်မင်းအနေနဲ့အဲကားကိုအရင်ပြင်ပါလေတလောက်ကိုတတိင်းရှာပေးနိုင်တဲ့ကားကိုအရင်ပြင်ပါပဲလေဟုတ်တယ်မလားဒီဥပမာကတဆင့်ဘာကိုတွေးမြင်ရလဲဆိုတော့လူတွေဟာမိမိကိုတန်ဖိုးတွေပူပေးနိုင်တဲ့အရာကိုပူပြီးချစ်ခင်ဂယုဆိုင်တယ်တန်ဖိုးပူပေးနိုင်လေချစ်ခင်ဂယုဆိုင်လေပဲပေါ့ကို့အတွက်တန်ဖိုးမရှိဘူးဆိုရင်ပျောက်ပြတ်သွားလဲဘာမှမဖြစ်ဘူးပေါ့ကိုကိုကိုယုံကြည်မှုဆိုတာကိုလိုချင်တဲ့တန်ဖိုးကိုရယူနိုင်တဲ့အာအင်မျိုးကို့မှာရှိတယ်လို့ယုံကြည်ခြင်းပါပဲကိုကိုကိုယုံကြည်မှုပိုရှိလေတန်ဖိုးတွေကိုပိုမိုဖန်တီးနိုင်လေပဲတန်ဖိုးတွေကိုပိုမိုဖန်တီးနိုင်လေကိုကိုကိုပိုချစ်လေပဲဒါကြောင့်ကိုကိုကိုယုံကြည်မှုရှိမှကိုကိုကိုချစ်ခင်မှုဆိုတာရှိလာမှာပါ
ပုံမှုကြီးမားတဲ့ကိုကိုကိုယုံကြည်မှုရှိမှပုံမှုကြီးမားတဲ့ကိုကိုကိုချစ်ခင်မှုဆိုတာရှိလာမှာပါလူတယောက်ဟာကိုကိုကိုချစ်ခင်မှတခြားလူကိုလည်းချစ်ခင်လာနိုင်မှာဖြစ်တယ်လို့တခြားလူကလည်းသူ့ကိုချစ်ခင်လာနိုင်မှာဖြစ်ပါတယ်ကိုကိုကိုမချစ်တဲ့လူတယောက်ဟာတခြားလူကိုလည်းအစ်စ်အမတ်ချစ်ခင်နိုင်မှာမဟုတ်ပါဘူးကို့မှာလုံလောက်တဲ့ကိုကိုကိုချစ်ခင်မှုရှိပြီဆိုမှကိုကိုကိုလေးစားမှုကိုပြိုးထောင်လာနိုင်မှာဖြစ်တယ်လူအများချစ်ခင်တန်ဖိုးထားတဲ့အရာတွေဥပမာနိုင်ငံတော်အလံဖျားချောင်းကလူအများလေးစားချရတဲ့လူပုဂ္ဂိုလ်တွေဥပမာနိုင်ငံကောင်းဆောင်လူစွမ်းကောင်းပညာရှိအဆရှိတာတွေဟာလူအများရဲ့လေးစားမှုကိုခံကြရတယ်လူတယောက်ဟာကိုကိုကိုလေးစားမှုရှိမှတခြားသူကိုလည်းလေးစားနိုင်မှာဖြစ်တယ်လို့တခြားသူကလည်းသူ့ကိုလေးစားနိုင်မှာဖြစ်တယ်။ဒါကြောင့်တခြားသူရဲ့လေးစားမှုကိုရချင်ရင်အရင်ဆုံးကိုကိုကိုလေးစားရပါမယ်။ကိုကိုကိုလေးစားမှုရှိဖို့အတွက်အရင်ဆုံးကိုကိုကိုချစ်ခင်မှုရှိရပါမယ်။ကိုကိုကိုချစ်ခင်မှုရှိဖို့အတွက်ကိုကိုကိုယုံကြည်မှုရှိရပါမယ်။ကိုကိုကိုယုံကြည်မှုဆိုတာကိုယ့်ရဲ့နိုင်စင်လှုပ်ဆောင်ချက်တွေကသဖြင့်တဖြည်းဖြည်းဖြစ်ပြီးလာခဲ့ခြင်းဖြစ်တယ်။ချီရတူရေမင်းရဲ့နိုင်စင်လှုပ်ဆောင်ချက်တွေကမင်းကိုမင်းအပေါ်မှာမြင်တဲ့အမြင်ကိုရောတခြားသူတွေကမင်းအပေါ်မှာမြင်နေတဲ့အမြင်ကိုပါအကျိုးတက်ရောက်နေတာပါနော်။ဒါကြောင့်ကိုကိုတိုးတက်ကောင်းမွန်လာစေမဲ့လှုပ်ဆောင်ချက်တွေညံ့များရွေးချယ်လှုပ်ဆောင်ပေးဖို့လိုအပ်ပါတယ်နော်။မင်းရဲ့မိတ်ဆွေတက်တက်မေရီလက်တာ16အမတ်တဆိတ်ကက်ခံရမှုရဲ့စွမ်းအားတို့ချီရတူရေတကယ်လို့မင်းနဲ့မတွေ့ရတာအနှဲငယ်ကြာနေပြီဖြစ်တဲ့လူတယောက်ကမင်းကိုတွေ့တာနဲ့ဝါလာတယ်နော်လို့ပြောလိုက်ရင်မင်းဟာပိန်ချင်စိတ်တွေဖြစ်လာမယ်ပိန်ဖို့အတွက်နီးလန်းတွေရှာချင်လာမယ်ဒါမှမဟုတ်ကိုကိုဝတဲ့လို့တိတ်မထင်ရစီတဲ့အင်ကြီးတွေကိုဝယ်ပြီးဝတ်လာမယ်ဟုတ်တယ်မလားတကယ်လို့လူတွေကမင်းကိုသဘောကောင်းလိုက်တာလို့ပြောလိုက်ရင်မင်းဟာသူတို့အပေါ်မှာဒေါသထွက်ဖို့ခက်လာလိမ့်မယ်လူတွေကမင်းရဲ့အဝတ်အစားကိုဒီအင်ကြီးကမင်းနဲ့မလိုက်ဘူးနော်လို့ပြောလိုက်ရင်မင်းဟာအဲ့ဒီအဝတ်အစားကိုထဝဖို့တွန့်ဆုတ်သွားမယ်ဟုတ်တယ်မလားဒါတွေကဘဝမှာငါတို့ကြုံတွေ့ရလေရှိတတ်တဲ့တခြားသူတွေရဲ့အကဲဖြတ်မှုတွေအမတ်တဆိတ်ကက်ခံရမှုတွေပါပဲဒီအကဲဖြတ်မှုတွေအမတ်တဆိတ်ကက်ခံရမှုတွေကငါတို့ရဲ့စိတ်ခံစားချက်ကိုလွမ်းမိုးမှုပြုနိုင်တယ်အဲ့ဒီကတဆင်မတူညီတဲ့တုံ့ပြန်မှုတွေရှိလာစေပါတယ်ဒုတိယကမ္ဘာစစ်တုန်းကပေါ့အမေရိကန်စိတ်ပညာရှင်အဖွဲ့တစ်ဖွဲ့ဟာစီကံဖောက်ဖျက်လေးရှိပြီးအကျင့်စရိတ်တမကောင်းဘူးလို့တမတ်ခံထားရတဲ့စစ်သားတွေကိုခေါ်ပြီးအောက်ပါစံသက်ချက်ကိုလှုပ်ဆောင်ခဲ့တယ်စစ်သားတိုင်းကိုလတိုင်းစားတဆောင်စီရေးခိုင်းတယ်ရေးရတဲ့အကြောင်းအရာတွေကတော့မိမိဟာရှစ်တန်းမှစီကံတွေကိုဘလို့လိုက်နာကြောင်းထက်လူကြီးတွေရဲ့အမိန့်ကိုဘလို့နာခံချောင်းတိုက်ပွဲတွေကိုရွရွချွန်ချွန်ဝင်နေချောင်းစုတစိတ်တွေလည်းညာစွာရရှိထားချောင်းအဆရှိတာတွေဖြစ်ပါတယ်နှစ်တဝက်လောက်ကြာသွားတဲ့အခါမှာစစ်သားတွေမှာကြီးမားတဲ့ပြောင်းလဲမှုတွေဖြစ်ပေါ်လာပါတယ်စစ်သားတွေဟာသူတို့ရင်းနေလေးရှိတဲ့စာထဲကအချောင်းအရာတွေအတိုင်းပဲတကယ်လှုပ်ဆောင်လာပါတယ်ဒီစံတမှုကတဆင့်အမတ်တဆိတ်ကက်ခံရမှုဟာဘလောက်တောင်ဇွမ်းအားကြီးလဲဆိုတာမင်းတတိပြုမိနေလောက်ပါပြီ။ငါကိုတွေ့ကိုလည်းအနှဲငယ်မျှဝေပေးပါမယ်။အရင်တုန်းကဆိုရင်ငါဟာကားစီးနေတဲ့အချိန်လေရင်စီးနေတဲ့အချိန်မျိုးတွေမှာစာလုံးဝဖတ်လို့မရဘူး။စာဖတ်လိုက်ရင်ခေါင်းတွေတအားမူပြီးအော့အန့်ချင်လာတဲ့နိုင်ငံခြားမှာကြောင်းသွားတတ်တော့နိုင်ငံခြားသားတွေကကားပေါ်မှာပဲဖြစ်ဖြစ်
လေရင်ပေါ်မှာပဲဖြစ်ဖြစ်စာအမြဲဖတ်နေတာကိုတွေ့ရတယ်တဝန်းကျင်ကြောင့်ထင်ပါရဲ့ငါလဲသူတို့လိုပဲစာဖတ်ချင်တဲ့စိတ်တွေဖြစ်လာတယ်ဒါနဲ့ငါလဲသွားလီရာကိုစာအုပ်တအုပ်အမြဲစောင့်လာလေတော့တယ်အစပိုင်းမှာတော့ကျင့်တာမရသေးတဲ့အတွက်ဖတ်တိုင်းကောင်းတွေတအားမူးလာတယ်ကောင်းမူးလာရင်ခဏနားလိုက်ပြီးငါ့ကိုယ်ကဒီလိုအမြဲပြောပြီးဖြစ်တယ်ငါလုံနိုင်တယ်ငါဖတ်နိုင်တယ်ဒီလိုနဲ့အချိန်တစ်ခုရောက်လာတဲ့အခါမှာငါဟာတကယ်ပဲကားစီးနေရင်နဲ့ဖြစ်စီလေရင်စီးနေရင်နဲ့ဖြစ်စီစားတွေဖက်လာနိုင်တယ်နောက်အတွေ့အကြုံတစ်ခုကစရင်ဆရာနဲ့ပတ်သက်တာပါအရင်ဆုံးကဆိုငါဟာစရင်တွေမမတ်ချင်ဘူးစရင်တွေမလုတ်ချင်ဘူးဂိမ်းကနန်းတွေကိုမြင်ရင်ကောင်းကြိုက်တယ်စိတ်ရှုပ်တယ်စရင်တွေမမတ်စရင်တွေမလုတ်တော့ဝင်ငွေထွက်ငွေကိုမသိဘူးကိုလုံနေတဲ့အလုတ်ကမြက်သလားရှုံးသလားတေချာမတိရတော့စရင်တွေလုတ်ဖို့ကိုကိုကိုပြန်ပြီးလစ်ကျင့်ရတော့တယ်အစပိုင်းမှာတော့မလုတ်ချင်တဲ့စိတ်တွေရှောင်ထွက်ချင်တဲ့စိတ်တွေဖြစ်လာတာပေါ့ဒါပေမဲ့ငါကငါဒီလိုအမြဲပြောပြီးဖြစ်တယ်။ငါလုံနိုင်တယ်။စရင်စရာတွေကိုငါကင်တွယ်နိုင်တယ်။ဒီလိုနဲ့အခုဆိုရင်ငါဟာနေစဉ်အတုံးစရိတ်တွေကအစလိုက်မှတ်တတ်တဲ့အချင်းတစ်ခုရှိလာပါပြီ။ကဲချေရတူရေမင်းကိုမင်းရောပါအမတ်တစိတ်တွေကပ်ပြီးနေလေ။တချို့ဆိုရင်ဒီလိုအမြဲပြောနေတတ်တယ်။ငါကစာဖတ်လို့မရဘူး။စာအုပ်ကငါ့အတွက်အိတ်ဆေးပဲ။ဒီတော့အဲ့ဒီသူတွေအတွက်ကစာအုပ်ဟာတကယ်ပဲအိတ်ဆေးလို့ဖြစ်လာတယ်စာဖတ်ပြီးဆိုတာနဲ့အိပ်ပျော်ပြီးအမတ်တစိတ်ကခံရမှုဟာတကယ်ကိုစွမ်းအားကြီးတယ်အပြုသဘောဆောင်တဲ့အမတ်တစိတ်ကခံရရင်ကောင်းမွန်တဲ့အချိုးရလက်တွေဖြစ်ပေါ်လာစေနိုင်ပြီးအပြစ်သဘောဆောင်တဲ့အမတ်တစိတ်ကခံရရင်မကောင်းတဲ့အချိုးရလက်တွေဖြစ်ပေါ်လာစေနိုင်ပါတယ်ဒီနေ့ကစပြီးမင်းကိုမင်းအပြုတ်သဘောဆောင်တဲ့အမတ်တစိတ်တွေကပ်ပြီးကြည့်ပါကောင်းမွန်တဲ့အကျိုးရလက်တွေဖြစ်ပေါ်လာမှာကိုမင်းမြင်တွေ့ရပါလိမ့်မယ်နော်မင်းရဲ့မိတ်ဆွေတက်တက်မေရီ Letter 17 Vision တို့ချရတို့ရေ Vision ဆိုတဲ့စကားလုံးကိုမင်းချားဖို့မဲ့ထင်တယ်အထူးသဖြင့်ကမ္ဘာနီတွေမှာဆိုရင်ကမ္ဘာနီရဲ့ vision ကမ္ဘာနီရဲ့ mission တွေကိုပြထန်ထားလိရှိတယ် vision ကိုတိုက်ရိုက်ပါတာပြန်ရမယ်ဆိုရင်အမြင်ပေါ့မြန်မာလူဆိုရင်တော့ရေမှန်းချက်ညော်မှန်းချက်အစရှိတဲ့ဖြစ်အမျိုးမျိုးသုံးချလိရှိတယ်ငါအနေနဲ့တော့ vision ကိုအနာကတ်မှာမိမိမြင်လို့တော့ပုံရိပ်လို့ပဲကိုနားလည်မှုအလျောက်အနက်ဖွင့်လိုက်ခြင်းတယ် vision အချောင်းကိုငါပြောရတဲ့အချောင်းရင်းကဘဝမှာကိုယ်ပိုင် vision ရှိတဲ့သူနဲ့မရှိတဲ့သူကအနက်ကတ်မှာအရန်ကွာဟသွားမှမလို့ပဲဘလို့ကွာဟသွားမှလဲဆိုတဲ့အချောင်းကိုတော့ Edwin ကပြောပြပါလိမ့်မယ်လက်စစ်မီးတီထွင်ခဲ့တဲ့ Edison တက်ရှိထင်ရှားရှိနေတဲ့အချိန်မှာ Edwin လို့ခေါ်တဲ့စင်ရဲတာလူလင်ငယ်လေးတယောက်ရှိပါတယ်လူလင်ငယ်လေးကပတ်စံသာဆင်းရဲတာစိတ်ကူးအချင်ကလုံးဝကြွယ်ဝချမ်းသာတယ်သူဟာသူ့ကိုယ်သူအက်ဒီဆင်ရဲ့အလုပ်တွေအတူတွဲလုပ်နေရတဲ့အက်ဒီဆင်ရဲ့စီးပွားဖက်တယောက်အဖြစ်မြင်နေတတ်လိရှိတယ်ဒါဟာသူ့ရဲ့ vision ပါဒီ vision နဲ့အတူသူဟာတခြားလူငယ်များနီးသူအက်ဒီဆင်ရဲ့လုပ်ငန်းကြီးမှာအလုတ်ဝင်လုပ်ခဲ့တယ်သူညီတဲ့အချိန်မှာအလုတ်ဝင်ခဲ့တယ်ဆိုပေမဲ့အက်ဒဝင်မာက vision ရှိတယ်တခြားလူငယ်တွေမှာက vision မရှိဘူးဒါကလည်းနောက်ပိုင်းမှာအက်ဒဝင်ကိုတမှုထူးခဲ့တဲ့သူဖြစ်သွားစေတဲ့အချက်ပဲအက်ဒီဆင်ရဲ့လုပ်ငန်းမှာကြုံရအလုတ်လုပ်နေရတယ်ဆိုပေမဲ့အက်ဒဝင်ဟာသူ့ကိုယ်သူအက်ဒီဆင်ရဲ့ဘေးမှနေပြီးလုပ်ငန်းအကြောင်းတွေဆွေးနွေးနေရတဲ့ပုံရိပ်ကိုအမြဲမြင်ရောင်နေမိတတ်တယ်။သူမြင်ရောင်နေတဲ့
အနက်ကက်ပုံရိပ်ကိုတကယ်ဖြစ်လာနိုင်စီမဲ့အခွင့်အရေးမျိုးကိုလည်းသူအမြဲရှာဖွေနေခဲ့တယ်။တနေ့တော့သူစောက်ဆိုင်နေတဲ့အခွင့်အရေးမျိုးတကယ်ရောက်ရှိလာခဲ့ပါတယ်။အက်ဒီဆင်ဟာအတန်တက်ပြားတွင်ဆက်ကိုဒီထွင်လိုက်နိုင်ခဲ့တယ်။ဒါပေမဲ့သူ့ရဲ့အယောင်သမားတွေကအက်ဒီဆင်ဟာရောင်းနိုင်ချေရှိနိုင်မှာမဟုတ်ဘူးဆိုပြီးရောင်းဖို့ငင်းပယ်ချတယ်။ကျန်တဲ့လူတွေကငင်းပယ်နေချိန်မှာအက်ဒဝင်းကသူ့လုံမဲဆိုပြီးတာဝန်ခံခဲ့တယ်။အက်ဒဝင်းဟာအခွင့်အရေးရပြီဆိုတာနဲ့အစွမ်းကုန်ကြိုးစားလေတော့တာပဲ။နောက်ဆုံးတော့သူဟာအက်ဒီဆင်ရဲ့လုပ်ငန်းမှာကြုံရအလုပ်တွေလုပ်နေရတဲ့သူကနေအက်ဒီဆင်ထောက်တမြကုန်ပစ္စည်းတွေကိုဖြန့်ချိပေးရတဲ့စည်းပွားဖက်ဖြစ်လာခဲ့တယ်။သူ့ဗီရှင်ဟာတကယ်ဖြစ်လာခဲ့ပါတယ်။ငါအတိမိတ်ဆွေတယောက်ရှိတယ်။သူဟာဆန်ဆက်လုပ်ငန်းရှင်တူဦးပါ။2008ခုနှစ်မှာတုန်းကနာကစ်မုန်တိုင်းရဲ့တန်ချောင်းသူ့လုပ်ငန်းတော်တော်လေးထိသွားတယ်။အဲ့ဒီလိုကြုံတွေ့လိုက်ရပြီးတဲ့နောက်မှာသူဟာစဉ်းစားလာတယ်။မုန်တိုင်းတွေပါကြောင့်ဖြစ်ရလဲဆိုပြီးတော့ပေါ့။အတိကကတစ်တော်တွေပြုံးတီးမှုချောင်းလို့သူမြင်မိတယ်။အဲ့ဒီမှာပဲတဘာဝပုံဝန်ကျင်ကိုစိမ့်လန်းဆိုပြီးအောင်လုတ်ပြီးချင်တဲ့စိတ်လေးဖြစ်ပေါ်လာတယ်။တစ်ပင်တွေကိုကာကွယ်ပေးလို့တဲ့စိတ်လေးဖြစ်ပေါ်လာတယ်။တစ်ပင်တွေကိုကာကွယ်ပေးမယ်ဆိုရင်လူတွေကိုတစ်မခုတ်နဲ့ဆိုပြီးတော့ချက်ချင်းသွားသားလို့မရဘူး။အချောင်းအမျိုးမျိုးချောင်းချင်းကိုလောင်စာအဖြစ်နဲ့တုံးနေကြရသေးတာတွေရှိတယ်။သူဆန်ဆက်မှကြတော့စပားတွေကြိတ်ချင်းကနေစပခွန်တွေအများကြီးပိုရှက်နေတယ်စမှုပြပွဲတစ်ခုမှာစပခွန်တွေကိုထင်းအစားထိုးလောင်စာတွေအဖြစ်ထုတ်လုပ်လုပ်ရတယ်ဆိုတာကိုလိလာတီရှိလိုက်ရတဲ့အခါမှာဆန်ဆက်တွေမှာစွန့်ပစ်နေရတဲ့စပခွန်တွေကိုဒါထင်းအစားထိုးစပခွန်လောင်စာတောင့်တွေအဖြစ်ထုတ်လုပ်နိုင်နိုင်မယ်ဆိုရင်စပခွန်ကိုလည်းရှင်းပြီးသားဖြစ်စေသလိုထင်းတုံးဆွဲနေရမှုကိုရှော့ချပေးလိုက်နိုင်မယ်လို့တွေးမိသွားတယ်။အဲ့ဒီမှာပဲသူ့ရဲ့ vision ကဖြစ်ပေါ်လာခဲ့တယ်။ဆန်ဆက်တွေရှိတဲ့နေရာတိုင်းမှာထင်းအစားထိုးစပခွန်လောင်စာတောင့်တွေထုတ်လုပ်တဲ့စက်ယုံအလုပ်ယုံတွေရှိနေစေချင်တဲ့ပုံရိပ်ပဲ။သူ့ vision အတိုင်းသူ့ဂျိုးပန်းတယ်။စပခွန်လောင်စာတောင့်ထုတ်ဆက်တွေကိုသူ့ဆန်ဆက်မှာစတဲ့တယ်။စပခွန်လောင်စာတောင့်ထုတ်ဆက်တွေကိုလည်းထုတ်လုပ်ရောင်းချတယ်။အစပိုင်းမှာတော့စပခွန်လောင်စာတောင့်ကဈေးကွက်မရှိတဲ့အတွက်ဘသူမှထုတ်လုပ်ဖို့စိတ်မဝင်စားကြဘူး။ဒီတော့လောင်စာတွေတုံးဆွဲနေရတဲ့လုပ်ငန်းတွေကိုထင်းအစားထိုးစပခွန်လောင်စာတောင့်တွေတုံးဆွဲဖို့တိုက်တွန်းနှိုးဆော်မှုတွေပြုတယ်။တဖြည်းဖြည်းချင်းစီနဲ့ကြိုးစားလာခဲ့တာ။အခုဆိုရင်သူ့ရဲ့ vision ဟာအတော်လေးအကောင်အထည်ပေါ်လာခဲ့ပါပြီ။ဆန်ဆက်တွေရှိတဲ့နေရာအတော်များများမှာစပခွန်လောင်စာတောင့်တွေထုတ်လုပ်တဲ့စက်ယုံအလုပ်ယုံတွေရှိလာခဲ့ပြီးလုပ်ငန်းတော်တော်များများကလည်းစပခွန်လောင်စာတောင့်တွေကိုသုံးဆွဲလာနေကြပြီးချရတူရဲ့ vision ရှိခြင်းကငါတို့ကိုဥတီချက်မပြောက်သွားစေဘူး vision ရှိခြင်းကငါတို့ကိုရှုပ်ရှက်ခတ်နေတဲ့နှိမ့်စင်အလုပ်တွေမှာမနစ်မွန်းသွားစေဘူးvision ရှိခြင်းကငါတို့ကိုတမှုထူးကဲလာစေနိုင်ပါတယ်။ကဲအနက်ကမှမင်းမြင်တွေ့လို့တဲ့ပုံရိပ်မင်းရဲ့ vision ကရောပါလေ။မင်းရဲ့မိတ်ဆွေတသက် Mary Letter 18ပျော်ရွှင်ဖို့တိတ်မခက်ပါစေနဲ့တို့ချရတူရဲ့ဒါဟာငါမင်းစီကိုရေးတဲ့နောက်ဆုံးစာတစ်စောင်ပါငါအနေနဲ့မင်းကိုအောင်မြင်မှုတွေစိတ်ကူအိမ်မက်တွေကိုစုခူရယူနေတဲ့အချိန်မှာလဲပျော်ရွှင်နေစီချင်တယ်မင်းကိုအောင်မြင်တဲ့သူတယောက်အနေနဲ့ပဲမမြင်တွေ့ချင်ဘူးအောင်မြင်ပြီးပျော်ရွှင်နေတဲ့သူတယောက်အနေနဲ့မြင်တွေ့ချင်တယ်ချရတူရေကိုကိုကိုပျော်ရွှင်ဖို့တိတ်မခက်ပါစေနဲ့ပန်းတိုင်ရောက်မှပြောမယ်ကိုတဘောချတဲ့သူရဲ့အချစ်ကိုရမှပြောမယ်ကိုလိုချင်တာရမှပြောမယ်အလုတ်ပြီးမှပြောမယ်ဒ
ta so yin ba do ma ta kae pyo nai ma le ko lu chin da ya la bi ko phit chin da phit la bi so yin ta kae pyo nai ma la ba law cha pyo nai ma le khana naw pyo bi po chi de ban tai po nya de pai sai mu po nya de a chit twi ya yu nai pho set cho sa ni au ma la ta so yin ba do ma ta kae pyo nai ma le လူတွေဟာအနာကတ်မှာရှိနေတဲ့ပျော်ရွှင်မှုနောက်ကိုလိုက်နေရင်နဲ့လက်ရှိအချိန်မှာရှိနေတဲ့ပျော်ရွှင်မှုတွေကိုမိတ်သွားတတ်ကြတယ်။ပူကြီးတဲ့ပန်းတိုင်နောက်ကိုလိုက်နေရင်နဲ့ကိုရောက်ရှိလာနိုင်ခဲ့တဲ့ပန်းတိုင်ကိုမိတ်လျော့နေကြတယ်။ပူကြီးတဲ့အောင်မြင်မှုနောက်ကိုလိုက်နေရင်နဲ့ကိုရရှိထားတဲ့အောင်မြင်မှုတွေကိုမိတ်လျော့နေကြတယ်။ပူမှုများပြားတဲ့အချက်ကိုရယူလိုချင်တဲ့စိတ်ကြောင့်ကိုရရှိထားတဲ့အချက်တွေကိုမိတ်လျော့နေကြတယ် The more rules you have about how people have to be, how life has to be for you to be happy, the less happy you are going to be. Anthony Robbins မင်းပျော်ရွှင်ဖို့အတွက်လူတွေကဘလို့ဖြစ်ရမယ်ဘဝကဘလို့ဖြစ်ရမယ်ဆိုတဲ့ဇီးကန်းတွေများလေလေမင်းပျော်ရွှင်ဖို့ကနဲလေလေပါပဲအန်တိုနီရောဘင်းစ်ချီယာရူရဲ့ကိုကုတ်ကိုပျော်ရွှင်ဖို့တိတ်မခက်ပါစေနဲ့ဘန်းတိုင်ရောက်မှမဟုတ်ပဲဘန်းတိုင်စီကိုရှောက်လန်းနေတဲ့တလန်းချင်းစီမှလည်းပျော်ရွှင်နေတတ်ပါစေပိုင်းဆိုင်မှုတွေအများကြီးရှိလာမှမဟုတ်ပဲအသက်ရှင်နေရတာကိုလည်းပျော်ရွှင်နေတတ်ပါစေနောက်ဆုံးအနေနဲ့ငါတိတ်ချိုက်တဲ့တေယုဆောင်ပါတပုတ်မင်းကိုမျက်ဝီပေးချင်ပါတယ်။ဘာမှမရှိတော့ရင်တောင်မှတနိတ်ကခုနှစ်နှစ်အရွယ်သူလေးအနဲ့အတူကစားကွင်းမှာကျမခြားရဟတ်ဈီးခဲ့တယ်။ကလေးကလူကြီးဖြစ်တဲ့ကျမထက်ပိုပြီးပျော်ရွှင်နေတယ်။ခြားရဟတ်ပေါ်ကနေစဉ်လာတဲ့အချိန်မှာကျမကခြားခြားလဲနေတုံးပဲ။ကလေးကဘာမှမဖြစ်ဘူး။ကျမရဲ့အင်ကြီးဆောက်ကိုဆွဲပြီးပြောလိုက်သေးတယ်။အန်ဒီဟိုလူကြီးကိုကြည့်ကြည့်။ကျမကြည့်လိုက်တော့အမျိုးသားတယောက်ကကျမတို့စီရှောက်လန်းလာနေတယ်။လက်ထဲမှာလည်းအိုဟောင်းနေပြီဖြစ်တဲ့ကင်မရာတစ်လုံးကိုကင်ထားပြီးမင်္ဂလာပါခမ။သိမ့်လို့ပါခမ။ကျွန်တော်ခုနကခမားတို့ရဲ့ပုံကိုရိုက်ထားလိုက်တယ်။အဲ့ဒီပုံတွေကိုကျွန်တော်တင်းထားချင်လို့လေခွင့်ပြုပေးနိုင်မလားခမကျမကတွေးဝေးသွားတယ်သူ့ကင်မရာမှာရှိနေတဲ့ပုံကိုတစ်ချက်လမ်းကြည့်လိုက်တယ်တကယ်ပဲကျမနဲ့သူလေးတို့ရဲ့ပုံဖြစ်နေတယ်ခုနကချားရဟတ်စီးနေတဲ့အချိန်မှာအာရပါရရေမောနေကြတဲ့ပုံဖြစ်တယ်ပုံကအတော်လေးအသက်ဝင်တယ်ကျမကကောင်းငိမ့်ပြီးကောင်းပါပြီရှင်းတဘောပါပဲလေအဆင်ပြေမယ်ဆိုရင်ကျမရဲ့အီးမေးလ်ထဲကိုလည်းပို့ပေးပါနော်ရတာပေါ့သူကမဆူဆာအုပ်တအုပ်ထုတ်လိုက်တယ်ခမားရဲ့အီးမေးလ်လိပ်စာကိုရေးပေးခဲ့ပါဗျကျမကဘောပြန်ယူပြီးရေးဖို့ပြင်နေချိန်မှာစာအုပ်ထဲမှာတခြားလူတွေရဲ့နာမည်တွေလည်းအများကြီးရှိနေတာကိုတတိပြုမိသွားတယ်လူတွေကအများကြီးပဲရုပ်တရက်အတွင်းမှာပဲကျမကတပုံတွေလိုက်ရိုက်ပြီးငွေချေးပြန်တောင်းလေးရှိတဲ့တပုံစရာတွေကိုစဉ်းစားမိသွားတယ်။ရှင်ပစ္စံယူဖို့တော့မဟုတ်ပါဘူးနော်။မဟုတ်ပါဘူး။သူကကမန်းကတန်းပြန်ရှင်းပြရတယ်။ဒါကလုံးဝအခမဲ့ပါ။တပုံရရတာကတပုံရရတာကကျွန်တော်ဝါဒနာလေး။ဒါဆိုရင်ရှင်းအလုတ်ကကျမကသူ့ကိုကဲခတ်ကြည့်ရင်မှနားလဲသွားတယ်။အော်ရှင်ကဒီကအဆောင်လား။သူကပြောရင်ကောင်းငိမ့်လိုက်တယ်။ဒီအချိန်ကျမှသူ့ခြေထောက်တစ်ဖက်ကစာနေသလိုဖြစ်နေပြီးလမ်းလျှောက်တိုင်းထွက်နဲ့ထွက်နဲ့ဖြစ်နေတယ်ဆိုတာကိုကျမတတိပြုမိသွားတယ်။အဝတ်အစားကလည်းဟောင်းနှွမ်းနေပြီးဒီကစားကွင်းကလည်းဟောင်းနေပြီးဖြစ်တဲ့အတွက်လာရောက်လဲပတ်တဲ့လူတွေတိတ်မရှိဘူး။သူ့အလောက်ကလည်းစက်တွေကိုစစ်ဆေးရတာတွေ
ဆက်ဖွင့်ပေးရတာတွေလောက်ပဲဆိုတော့လဆာများမှမဟုတ်ဘူးကျမရဲ့စာနာတနာမှုကိုခံစားမိလို့ပဲလားမသိဘူးသူကကောင်းအသားလေးငုံသွားတယ်ဟိုစိတ်မရှိဘူးဆိုရင်လေရှင်းချေတော့ကကျမတို့ညင်းစွာမေးလိုက်တယ်ကမတော်တဆမှုကြောင့်ပါစနီးရောခလေးပါပန်သွားကုန်တာကျွန်တော်တယောက်ထဲပဲကြံရစ်ခဲ့တယ်ဆိုပါတော့ပြီးတော့အချင်းချင်းခွဲစိတ်ခဲ့ရတဲ့ဒီမတန်ဆွမ်းတော့တဲ့ခြေတော့ပေါ့သူကဘာမှဖုံးကွက်ခြင်းမရှိပဲဒီငိမ်စွာပြောပြနေပြီမဲ့ကျမရဲ့စိတ်ကတော့အတော်လေးတုန်လှုပ်သွားပါတယ်ကျွန်တော်အမေဦးကလည်းစိတ်မခိုင်လို့ဖြားနာပြီးဆုံးသွားတယ်ကျွန်တော်ခြေတော့ကိုခွဲစိတ်ရတာရဲ့တည်ဆုံးသွားတဲ့မိသားစုဝင်တွေရဲ့နာရီကိုစီစဉ်ရတာရဲ့နဲ့ဆုဆောင်ထားတာတွေလဲကုံသွားတာပေါ့အခုတော့ကျွန်တော်တယောက်ထဲဒီမှာအလုပ်လုပ်နေတယ်လက်ထဲမှာကြံတဲ့ပတ်စံလေးနည်းနည်းနဲ့ကင်မရာအဟောင်းတစ်လုံးဝယ်လိုက်တယ်လမ်းကစားတဲ့ဧည့်သည်တွေကိုတပ်ပုံရိုက်ပြီးရင်းနဲ့အချိန်ကုန်နေတယ်ပေါ့ဟာဟာဟာသူကရင်းရင်းနဲ့ခမားကိုပြမယ်ကျွန်တော်ခုနှစ်နှစ်ရှစ်နှစ်လောက်ရိုက်လိုက်ခဲ့တဲ့တပ်ပုံတွေသူကဘေးမှာရှိတဲ့လက်မစစ်ယုံထဲဝင်သွားပြီးတပ်ပုံအဲဘန်တွေထုတ်ယူလာတယ်အဲ့ဒီမှာတပ်ပုံတွေအများကြီးပဲတချို့ကလည်းအော်ကြီးဟစ်ကျဲအော်နေတယ်တချို့ကလည်းကြောက်လွန်းလို့မျက်စိစုံမိတ်ထားတယ်တချို့ကလည်းကြောက်လွန်းလို့ငိုနေတယ်တချို့စုံတွဲကလည်းလေပေါ်မှာအနမ်းတွေခြွေနေကြတယ်အရင်ရဆုံးပုံကတော့အမျိုးသားတစ်ယောက်ရဲ့အုတ်ထုပ်ကလေထဲလွင့်သွားပြီးသူကကမန်းကတန်းလက်ဆန့်ပြီးလိုက်ဖမ်းနေတယ်။အဲ့ဒီအုတ်ထုပ်ကနောက်ကအမျိုးသမီးရဲ့မျက်နှာပေါ်သွားအုပ်မိတယ်။တခြားလူတွေကကြည့်ပြီးရည်နေကြတယ်။တပ်ပုံတွေကအသက်ဝင်လွန်လာတယ်။ကျမလည်းကြည့်နေရင်းနဲ့ပြုံးမိသွားတယ်။ခုနကစိတ်မကောင်းဖွယ်ရဇလန်လေးကိုတောင်မိသွားတယ်။ရိုက်ထားတာတော်တော်လေးကောင်းတယ်တပုံရိုက်နေကိုကိုဖရာကိုတင်ထားတာလားသူကကောင်းငိမ့်လိုက်တယ်ကျွန်တော်ကိုတင်ပေးတဲ့သူမရှိပါဘူးဒီလိုရိုက်တက်လာတယ်ဆိုတာကလည်းလာရောက်လဲပတ်တဲ့ဧည့်သည်တွေကိုယေရှုတင်ရမှာကျွန်တော်ကတပုံရိုက်ပြီးတိုင်းသူတို့ကိုတင်ထားလို့ရမလားဆိုပြီးပြတယ်တင်ထားလို့ရတယ်ဆိုရင်တော့ကျွန်တော်ကတပုံအနေနဲ့ထုတ်ပြီးတင်ထားလိုက်တယ်ရိုက်တာကြာလာတာနဲ့အများရှူတောင်းယူတာတွေအချိန်အစတွေကိုတိလာတယ်ပေါ့ဒါဆိုရင်ရှင်က80ပါလောက်ဖို့စဉ်းစားထားတယ်ဒီအတိုင်းပဲဆက်ရိုက်သွားမှလားဆက်ရိုက်သွားမှသူကကောင်းငိမ့်လိုက်တယ်ကျွန်တော်စဉ်းစားတယ်နောက်ပိုင်းကျရင်ဒီကစားကွင်းရဲ့မနေဂျာတွေနဲ့တိုင်ပင်ပြီးသူတို့ကခွင့်ပြုတယ်ဆိုရင်ဒီနားမှာပိတ်ကားလေးတစ်ချက်ထောင်ပြီးဒီပုံတွေအားလုံးကိုကတ်ထားနိုင်မယ်အားလုံးချီလို့ရအောင်ပေါ့လုံးဝအခမဲ့ချီခွင့်ပေးထားမယ်သူကအခမဲ့ဆိုတာကိုဖြည့်ပြီးပြောလိုက်တယ်အိုးဒါဆိုရှင့်ရဲ့တပ်ပုံပြပွဲလေးဖြစ်သွားမှာပေါ့ဟာအဲ့ဒီလောက်ထိခန်းခန်းနာနာရဲ့တော့မဟုတ်ပါဘူးသူကကောင်းခရင်ပြောလိုက်တယ်ကျွန်တော်သားတွေကိုထုတ်ပြတယ်ဆိုတာကျွန်တော်ဘလောက်ထိရိုက်နိုင်လဲဆိုတာကိုထောက်ချွားဖို့မဟုတ်ပါဘူးဒီပုံလေးတွေကသစင်ကျွန်တော်ခန်းစားမိတဲ့ခန်းစားချက်ကိုအားလုံးကိုလည်းခန်းစားမိစေချင်ုံလေးပါဘလို့ခန်းစားချက်မျိုးလဲကျမကတိချင်းစိတ်နဲ့မေးလိုက်ပါတယ်သူကတပ်ပုံအဘန်လေးကိုဝိဖက်ထားရင်ခါကအနှဲငယ်ဂုံးနေလျက်အုံမြင့်နေတဲ့မျက်နှာပြင်ပေါ်မှာလန်းဆန်းတဲ့အပြုံးတပွင့်ဖွင့်အံ့လာတယ်အဲ့ဒါကတော့ဘာမှမရှိတော့ရင်တောင်မှအသက်ရှင်နေသေးတာကကောင်းပါတယ်မင်းရဲ့မိတ်ဆွေတက်တက်မေရီ